အလဝဲမင်္ဂလာပါရှင် The Audio Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးသူမေချိုခန်းခန်းအောင်ရေးသားထားတယ်ချစ်ပီးရင်ချစ်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဇာတ်လမ်းလေးမစားတင်မီကျမတို့ရဲ့ Channel လေးကိုလိုက်ရဲ Subscribe လင်းနှိပ်သွားဖို့နဲ့ဇာတ်လမ်းတွေများစွာကိုမလွတ်တမ်းနားဆင်နိုင်ဖို့ဗိနာကအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်သွားပေးဖို့မမီပါနဲ့ရှင်ဟုတ်ကဲ့ဒါဆိုရင်ဇာတ်လမ်းလေးကိုစတင်လိုက်ပါပြီရှင်ငါမေးရလက်ထပ်မယ်အစ်စ်နော်အိုးမဖြစ်နိုင်တာအကူကျော်စွာလေအကူကျော်စွာမှာလက်ထရမယ်စောကလေးရရှိနေတာလေအကျဉ်းနာကိုခလေးကစားစီရအယုတ်လေးတယုတ်လို့တတ်မှတ်ပြီးမကြည့်စေပါနဲ့လားအကူသူမစကားကိုနားထောင်ပြီးစွန်နာကခက်မြူးမြူးဖြစ်နေတဲ့အကူကျော်စွာပုံစံကပကတိငြိမ့်သက်သွားပြီးမရည်ချင်ရည်ချင်နဲ့ခြောက်ကက်ကက်ရည်သက်တစ်ခုပဲ့တယ်တက်ကထွက်ပေါ်လာပါတယ်မင်းကသဘောကျနေရမဟုတ်ဘူးလားအကျဉ်းနာမင်းတတ်မှတ်တဲ့အချက်ဆိုတဲ့အဓိပ္ပာယ်ကရောဘယ်လိုလဲမင်းတည်တယ်လို့ပြောပြပါလားအကူကတော့နောက်ပြီးအစ်ကျင်နာမရီးစားမထဘူးတောင်ဘလို့လုပ်ပြီးအချက်ကြောင့်နားလည်မလဲနောက်ပြီးဘာသဘောနဲ့အကူကိုအစ်ကျင်နာသဘောကျနေတယ်လို့အကူဆွဆွဲရတာလဲအစ်ကျင်နာအကူယူဆတယ်လို့အကူအမြင်မှာအနေရထိုင်ပေါ့သွန်းနေတယ်မိမပေါ့ဒီလိုမိမပုံစံပေါက်နေရလားအကူအစ်ကျင်နာထံကတုတ်ပြန်စကားတွေကိုကြားလိုက်ရပြန်တော့လဲသူ့စကားတွေလွန်သွားပြီလားလို့တွေးကအစ်ကျင်နာကိုအတုတ်အာနာဟန်နဲ့ပချိပြုံးလေးနဲ့ပြုံးကြည့်လိုက်ပြီး sorry အကျဉ်းနာမစင်မကြင်ပြောလိုက်တဲ့အခုစကားအကျဉ်းနာရဲ့တိတ်ခါကိုထိပါသွားရဲဆိုရင်အခုတောင်းပန်နေခုတလောအခုစိတ်တွေရှုပ်ထွေးနေလို့ဘသူ့မှာအကောင်းမမြင်နိုင်ဘူးဖြစ်နေတာခုနကအခုပြောခဲ့တဲ့စကားအလုံးကိုအကုန်ပြန်ယူသိမ့်တဲ့အကျဉ်းနာမိုးချုပ်တော့မေအခုပြန်ပြီဟုတ်ကဲ့ရပါတယ်တောင်းပန်ရမယ့်သူတွေမှမဟုတ်တာအခုကလေပြောပြောဆိုဆိုအိမ်ပြန်ဖို့မတည့်ရထားနေတဲ့အခုကျော်စွာကိုအိမ်တကားဝါနာထိအကျဉ်းနာလိုက်ပို့ပေးဖြစ်ပါတယ်။ပြောခဲ့တဲ့စကားတွေကိုအကုန်ယုံသိမ့်ခဲ့တယ်လို့ပြောခဲ့ပေမဲ့ရင်ထဲတနေရာထိနေရာယူသွားတဲ့အကူကျော်စွာရဲ့စကားတွေကိုနွားရိုက်ချိန်လုံးနဲ့ရှိုင်မောင်းထုတ်တယ်လို့နှင်ထုတ်လို့လည်းမရခဲ့ပါဘူး။အကျဉ်းနာရင်ထဲစုနှစ်ဝင်ရောက်စေခဲ့တဲ့စကားနှစ်ခုကမင်းငါ့ကိုသဘောကျနေရလားဆိုတဲ့စကားနဲ့လက်ထပ်မယ်ဆိုတဲ့စကားဒီစကားနှစ်ခုမှာဒီနှစ်ချက်ကိုအကြောင်းပြုပြီးဒူလောဒူလောစဉ်းစားစရာတွေအကျဉ်းနာရင်ထဲကြင်အောင်ကနေရာယူလာပါတယ်ဟုတ်ပါတယ်အကူကျော်စွာအကူဆွဆွဲခဲ့တယ်လို့ပဲအကျဉ်းနာအကူကျော်စွာကိုသဘောကျတယ်တိကျတိချတဲ့အဖြေကိုပေးရရင်အကူကျော်စွာကိုအကျဉ်းနာအရန်ချစ်တယ်ဒါပေမဲ့သစိမ်းယောက်ျားတယောက်ကိုသဘောကျပါတယ်ချစ်ပါတယ်စိတ်ဝင်စားပါတယ်ဆိုတော့ပွင့်လင်းရင်းနှီးတဲ့ရင်နှွေးစကားကိုဖွင့်ဆိုဖို့အကျဉ်းနာတို့မြမမိန်းကလေးတွေမှာထိမ့်သိမ့်ရတဲ့လူကျင့်ဝတ်တွေရှိနေတဲ့အကူဒါကိုလေမြမအမျိုးသမီးတိုင်းကထိမ့်သိမ့်နေကြတာမဟုတ်တယ်လို့ဘယ်သူတရားပြက်ပြက်အဲ့ဒီပြက်နေတဲ့ထဲမှာကိုမပါသေးဘူးပဲအထူးဂရုပြုနေထိုင်မှတဲ့အကူအကူကျော်စွာမြစ်ကိုခြံတကားဝါနာထိပို့ဝေးခဲ့ပြီးတာနဲ့အကျဉ်းနာကသူ့မအခန်းရှိရာအိမ်ပေါ်ရစီကိုတက်လာခင်းလိုက်ပါတယ်တွေးစရာတွေတလေကြီးနေမှုအဲ့ရထက်ပက်လက်လေးလဲဆန်းလိုက်ရပေမဲ့အတော်နဲ့အိမ်မရနိုင်ခဲ့ပါဘူးဒီနေ့တညလုံးအကူကျော်စွာအကြောင်းမတွေ့ပြီးအချိန်ကုန်မှာတော့မေအကူကျော်စွာမြစ်ဆိုတာအကျဉ်းနာသဘောကျမယ်ဆိုလေကြားလောက်စရာကောင်းတဲ့လူသားကြီးပဲအရက်ထောင်တော်မောင်မောင်နဲ့အကူကျော်စွာမြည့်ရဲ့ပုံစံကအပြုံးအရေကြီးပြီးအမြဲမျက်မှောက်ကုတ်ကြီးနဲ့နေနေတက်ပေမဲ့တစ်ချက်တစ်ချက်စိတ်ပါလက်ပါပြုံးလိုက်တဲ့အပြုံးတစ်ပွင့်ရအယံကိုဆွဲဆောင်မှုရှိပါတယ်အသားအနှဲငယ်ညိုပြီးမျက်ခုံးမျက်ဖန်ညိုညိုကြီးနဲ့အကူရဲ့ပုံစံကအကျဉ်းနာတို့ရွာမှာဆိုရင်အကူကပြူတိုင်းကြိုက်တဲ့နှင်းစီခံကြီးပါရဝေးတနေရာပြောင်းရွှေ့လာတဲ့အကူကျော်စွာတို့မိသားစုကငွေကျင်းပေါက်ဖို့တပြုံတမကြီးနဲ့ဖြစ်တယ်လို့ငွေရေးကြီးမှလည်းအစဉ်ပြေလာတဲ့အတိုင်းဝန်တွေကတော့မဟုတ်ပါဘူးငွေကျင်းထဲမှာအကူကျော်စွာအကြီးဆုံးသားဖြစ်ပြီးသူ့အောက်မှာတော့ညီမလေးနှစ်ယောက်ကတနစ်ခွဲစီအသက်ကွာစားပါတယ်အကူကျော်စွာတယောက်သာတားယောက်ကြလေးပါပြီးတယောက်ဆိုဆိုသလောက်ငွေပေါက်ဖို့ရင်းမှာအချောဆုံးအခန့်ဆုံးနဲ့အလိမ္မာဆုံးတားကျော်ကြီးဖြစ်ပါတယ်အကျဉ်းနာနဲ့အကူကျော်စွာခင်မင်ရင်းနှီးကြတယ်ဆိုတာလည်းအကြောင်းရင်းရှိပါတယ်အကျဉ်းနာတို့ပိုင်ဆိုင်နဲ့ခြံကျဲယူအကူကျော်စွာတို့မိသားစုကနှစ်ပြည့်စားကြုံနဲ့ငှားရဲနေထိုင်ပြီးဝကမုတ်ဝါထရံကတစ်ထက်အင်လီဆောက်ပြီးနေကြပါရယ်ဒီတော့အကူကျော်စွာနဲ့အကျဉ်းနာတို့ခေမင်းတိကျွမ်းမှုအကြောင်းဖန်လာခဲ့ပါရယ်နောက်နေ့မနေ့မှာပဲအကူညီမတီရီကိုအကူနဲ့စောကလေးအားကြောင်းတို့တို့ကြိတ်ကြိတ်မေးဖြစ်ပါရယ်အပြည့်စုံတော့မသိဘူးအကျဉ်းနာရဲ့မက်ကလေးအားအကောင်လေးတွေကိုအင်ကိုညဲ့ညက်နေလဲပတ်နေလို့တဲ့ပြောရမယ်ဆိုရင်တော့အနေထိုင်သိမ့်မတက်ဘူးဆိုပါတော့အေးအဲ့လိုနေထိုင်တာသဘောမကျရင်ဘာလို့မက်စောကလေးအောင်လက်ထပ်ဖို့စဉ်းစားခဲ့တာလဲတီရီရဲ့အဖြေစကားကိုမျက်မှောင်လေးကောက်ကအ
အစင်နာကပြန်လည်မိကိုထုတ်လိုက်ပါတယ်။ဟုတ်တယ်။ပိုပြီးတီးကြရဖြစ်။အကိုပေးမယ်ကျင်နာ။အကိုသီရိနဲ့မိဖို့ဆောင်လိတဲ့အမေးဖြေလုံနေရမှဘယ်ချိန်တည်းကမိဖို့ခံဝါရောက်နေလဲမသိရတဲ့အကိုကဘွားကနေပေါ်လာပြီးအစင်နာလက်ကိုဆွဲခေါ်ကခြံကြီးနောက်ဖေးစီကိုခေါ်လာခဲ့ပါတယ်။အစင်နာလက်ကိုဆွဲကခြံနောက်ဖေးစီကိုခေါ်လာပါတယ်။ခြံနောက်ဖေးမှာရှိတဲ့ပိန်းတဲ့ပင်ကြီးအောင်အယောက်အကိုကအစင်နာလက်လေးကိုဖြေလွတ်ပေးလိုက်ပြီးမှအကူကကလေးအပေါ်မှာတာဝန်မေးတာမဟုတ်ဘူးအကျင်နာ။သူကသာအကူပေါ်ကိုတာဝန်ပြက်ကွက်ခဲ့တာပါ။သူနဲ့လက်ထပ်ဖို့ဆိုတာပါဇက်ကလေးပဲထားခဲ့ကြတာ။သူ့ဘာပြင်ကိုနှဲရှိုက်ဖို့မဆိုနဲ့။သူ့ရဲ့အသားတော်လက်ဖျားနဲ့မတွေ့ဘူးမထိဘူးအကျင်နာ။မတွေ့မထိဘူးတာနဲ့တာဝန်မယူလို့ဖြစ်တယ်လို့အကူအတွေးဝင်နေရလား။အသားကိုတိုးထိတာထက်မိန်းကလေးတယောက်ရဲ့မာနသိက္ခာမကြဘူးကအဓိကကြရဲကူ။ Sorry တောင်းပန်ပါတယ်။အကူတို့ရဲ့ကိုရေးကူတာတဲ့အကျင်နာဝင်စွတ်ဖက်မိတယ်။ရတယ်မလို့မင်းပြောတာမှန်နေကျင်နာဒါပေမဲ့ဘဝရဲ့ခရီးအရှည်ကြီးကိုရှောက်လန်းတဲ့အခါမှာဘဝလက်တွဲဘဝအကိုစိတ်တိုင်းကြတဲ့သူသဘောကြတဲ့သူဖြစ်ဖို့တော့လိုတယ်လေစက်ကိစ္စကြောင့်အိမ်အောင်မပြုတ်ကျင်တယ်လို့အထီးကျန်နေဆိုပြီးတော့လဲအဖော်ရရင်ပြီးရောဆိုပြီးလဲလက်မတွဲကျင်ဘူးအကျင်နာဒါဆိုပါလို့မဆောကလေးအောင်လက်ထပ်ဖို့ထိဂရိပီးစော့ခဲ့တာလေနောက်ပြီးဘာလို့အကျင်နာကိုလဲလက်ထပ်ချင်တယ်လို့ပြောရတာလဲအကိုအကျင်နာကိုမချစ်ဘူးဆိုတာအကျင်နာအကဲခတ်မိပါတယ်ထိုင်မဲ့မဆောကလေးအပေါ်မှာတော့အကိုချင်းချစ်ခဲ့မိမှာပေါ့အကျင်နာဟာဒီစကားကိုအကိုမျက်ဝန်းနေစေတက်တဲဆိုင်ကြည့်ပြီးမေးမိပါတယ်အဲ့လိုမဟုတ်ဘူးကျင်နာဘယ်လိုပြောရမလဲမသိဘူးဇောကလေးအပေါ်မှာတငယ်ချင်းတယောက်ထက်ခံစားချက်မပိုခဲ့တာအမှန်ပဲမင်းကိုလည်းမချစ်သေးဘူးဆိုတာမှန်တယ်ထိုင်မဲ့မင်းပုံစံလေးနဲ့မင်းနေထိုင်ရမင်းမကောင်တယောက်ရဲ့ကြယ်ရင်လက္ခဏာမှုအကိုရွေးချယ်မှုကလုံးဝအမှားယွင်းကင်းတယ်လို့မှတ်ယူမိတယ်အကျင်နာဖြေလို့ပြီးသားသူမလက်လေးတစ်ဖက်စီကိုပြန်လဲကဆုပ်ကိုင်းလာတာကြောင့်အကျင်နာဟာကြောက်လန့်တကြနဲ့သူမလက်လေးကိုအကိုလက်ထဲကနေစောင့်ယုံထွက်မိပါရယ်အကိုကဖဲမပေးပါပဲပို့လို့တင်းကျပ်စွာထွေးဆုံလာပါရယ်သူမလက်ဖျားလေးမှသည်ခန္ဓာကိုယ်တစ်ခုလုံးကဓာတ်လိုက်ခံရသူလိုတုံ့ဆက်ရင်ခါလာကအကိုအကြည့်တွေကြောင့်စပယ်ကြီးမွေတကောင်ရဲ့ရစ်ပတ်ညှို့ယူခံထားရသူလိုမျက်လုံးပြူးကြောင်လေးနဲ့ကြောင်အံ့လေးဖြစ်လို့နေပါရယ်တပန်ဆင်ကဲလာတဲ့အကိုရဲ့ပြုမှုတွေကအကျင်နာရဲ့မေးပြလေးကိုကြံလက်တဖန်နဲ့ဆွဲပင်မလာပြီးအကျင်နာရဲ့မျက်ဝန်းလေးတွေထက်အကိုရဲ့အကြည့်တို့စူးရှစွာကြာရောက်လာပါတယ်။အဲ့ဒီညှို့မျက်ဝန်းကြီးတွေကြောင့်အကျင်နာခမမွေးလမ်းမဲဆရာရဲ့ညှို့ချက်တွေရောက်အငိုက်မိနေတဲ့မွေးဟောင်းမလေးပမာရေပါ။လောကမှာတိမ်မွေးရင်ကြီးတဲ့မိမကောင်မိမမြတ်လေးတွေအများကြီးပါ။အကျင်နာနဲ့မဆုံတွေ့ရခင်သူတို့နဲ့ကနအူဆုံတွေ့ခဲ့ရရင်လေအခုလိုပဲသဘောကျကြောင်းအကိုပြောမှပဲမဟုတ်လား။တောင်းပန်ပါတယ်အကိုအကျင်နာအကိုရဲ့ကမ်းလှမ်းမှုလက်မခံမရစေနဲ့ဒါလည်းအကိုသဘောမကျလို့မဟုတ်ပါဘူးမိမကျင်ကိုချင်းစာရဲစိတ်ကိုရှည်တန်းတယ်လို့အခုလိုငင်းဆန်ရတာပါအကျင်နာပြန်တော့မင်းနော်ဟိုမှာជីជីမေကအကျင်နာတို့ကိုလှမ်းကြည့်နေပြီជីជីမေကအကျင်နာကိုသဘောမကျဘူးအကိုတောင်းရင်နေတဲ့အတန်ကိုမနှဲထဲချုပ်ပြီးအကိုလက်တွေကြောင့်သူ့မလက်လေးကိုစောင့်ငါယုံထွက်မိပါတယ်အကိုကလွတ်မပေးပဲမချိပြုံပြုံပြီးကြည်လာပါတယ်ကြည်ပါစေပေါ့အကူကအရွယ်ရောက်နေတဲ့လူကြီးတယောက်ဖြစ်နေပြီလေအကူရဲ့အိမ်တော်ကြီးကိုကိုယ်တိုင်ပဲစိတ်ကြိုက်ရွေးချယ်မယ်ကျင်နာမိဘတွေဆိုတာကတော့သားသမီးတွေကိုရွေးချယ်မှုမှတ်ကန်တာပဲတွေ့မြင်ကြတာပေါ့အကူရွေးချယ်ပြမယ်ကျင်နာကရောဘာဖြစ်ချက်တွေရှိနေလို့အမေကသဘောမကျအောင်မလဲဒါပေမဲ့အကျင်နာရဲ့စကားကဒီလောက်နေတာရက်တန်သွားပြီအကျင်နာရဲ့အကြည့်တို့ကမိဖို့ခံဝါကသမားတို့စီမတ်တက်ရက်ကခါထောက်ပြီးရက်ကြည့်နေတဲ့ជីជីမေစီကိုကြားရောက်နေပါတယ်ခက်ကြမ်းညက်ထွေးဆုပ်ထားတဲ့အကိုလက်တွေကြားတဲ့ကနေသူမလက်ကိုစောက်ယုံကထွက်ခဲ့ပြီးအိမ်ဘက်စီကိုအပြင်လေတောက်ချေတင်ခဲ့တော့တယ်ညို့မြတ်ဝင်းကြီးရဲ့အကျိတ်ဆူဆူတွေနဲ့ထွေးဆုပ်ခြင်းခံခဲ့ရတဲ့အကိုလက်တွေရဲ့အထီတွေတွေကတော့အကျင်နာရဲ့နှလုံးအိမ်ကိုစွဲညီတွေ့ကက်နေစေပါဟဲ့အကျင်နာမအီပြန်လာတော့ညီရအိမ်မှာမရှိဘူးအိမ်ပြစ်ပြီးဘယ်ကိုရှောက်လဲနေတာတော့အေးရှောက်လဲတာမဟုတ်ပါဘူးအမေတီတိစီကိုခဏသွားလဲတာပါခဏတိုင်းအဲ့ဒီအိမ်ဘက်ကိုသွားမနေနဲ့တော်ကြနေမောင်ကျော်စွာမြင့်နဲ့ညီနဲ့ညားနေုံမသိလား။ဟာအမေကလေဘလို့ပြောလိုက်တာလဲ။ဘာကြီးဖိုးတွေးရှေ့ပေမရှောင်းစိတ်ထဲရှိရှိတဲ့အတိုင်းပြောထွက်လာတဲ့အမေဖြစ်သူရဲ့စကားကြောင့်အကျင်နာရဲ့မျက်နှာလေးပန်းစီအောင်ထသွားရပြီးအထုပ်တွေပွင့်ရင်းနဲ့အိမ်ကြီးစီကိုပြေးဝင်ခဲ့ရပါတယ်။အမေဆိုတာဒီလိုလူစားမျိုးပါ။အကျင်နာကအညံ့ညံ့နဲ့မတုံမလုံတလောက်အမေကတော့တွက်လက်ချက်ချလုံးပြီးရင်းနဲ့စိတ်ထဲရှိတဲ့အတိုင်းဒုက္ခနဲ့တောက်ခနဲ့ပြောထွက်တတ်တဲ့လူစားမျိုးပါ။အကျင်နာကတော့ပြောတဲ့မပြောတဲ့ချင်းငိမ့်နေ
Cô biểu lại để sạc được không mà? Tập hai lưu ý công tác khác thì gái mua xem xem. Sao nào tùy đồ bị mà biểu tập bài này. Chỉ mới em mà mua về, thì tâm lý lúc đó tâm mày à bà mày. Tập khác đây là, từ mà gặp mấy tâm lý mà học bài từ lá lụ, thấy ao thấy má say ha, ở trên này say thấy má quên nhớ mi bài này. Tại vì mày, dù ở trên mà ấy xem mà thôi nhà mình ta tự xin lúc đó, mấy tâm lý sẽ xin lúc mấy u pi ai thì, mấy này ở trên này say ai tùy ha, ở đâu cũng qua ha bài này. Hê, ở đây thâu tùy à? Bây giờ này tới trên nhau thâu tùy nó. Nhi ưu chí lấy sao thay bì lại ta. Thì cái này mình đã bài hình cho xa ra lê. Bài hình mà bài nhi ưu chí bì lại để bài giá của tập hữu lạ. Ý giả này ông biểu xem mà ý. Sì xem mì chất tổ nhi thu đuôi linh này tốt xa chân lụ. Thì này mình đã xa. Khi em đi ô gây chân ấy. Ngập dài chú chú lý cho thả lại lý mì. Bài hình nó mà bảo. Thả xung lẽ khu chờ chân mẹ biểu lại đó ý. Nhi ưu này biểu mà trú dây nè. Học kê mì. À cô cho xa nè. Em yên xa mù trang à yô bá tất tà tòa bà xe rô lụ trùy gà. Em yên lưu chà. Em yên chì lên xe bộ. Chắc mẹ thô bà bè tập hù gô, thà biểu lại à bà rè. Bè mẹ biểu kì ưu chì bì lại trẻ bè ý chì gà, em nhìn nè trọt xà chì mì yì, em nè sâu, cháu bì xì bì lạc xì bà mè. Đi rè à mà nà bì lạc gô, à gô cho xòm dít đồ mì tà xù xà bù bì à bà mè. Em mẹ sâu ạ chân nà sâu rè tù mà, ngá bà tì lạc gô, khá vui bà sâu lùm nhém nhàng thanh thay trẻ mì mì xà mì bà. Tài mẹ tù mà nà lâu ảnh nè, à gô cho xòm Đã là ở cha cây xa, chị chị mà mà rộm hợp bảo. Mì ta xù mẹ vì xe hết chất đen luôn nè. Cô rô mì ta xù nè. Tập hợp đàn lãng mạc biên lệ tất tà bà xì rô xù rê xì rà nà xanh nè. Mì bộ cháu nè ạ cháu chèn huy gô. Tì rì gô bê kèm dì kè bà rè. Lưu giá kà ngọc bù xèn lô. Lê sàng bì hè lưu tà kè mô tay à rè. Em mẹ ngạ, ạ cô cho xoá mì tù mì ta xù xa yê tạo trà biên lệ cháu chì bộ. Chèn sàng nhì tất tà phía bà rè. Tì ạ thì rò, ạ cô cho xoá mì ạ bò yu phê mì ạ trên à yê. Xì rà Tại trẻ truy sâu nhìn mà về, vì ta giữ khuẩn này áo chí ạ xa huy nì yì nè, ạ tớ ngùi lao ngà mù xì mì xì, ạ chân ạ trọt chân nì mì bà rè. Ả cô rút ị mạng huy xa tù ạ, ạ cô nè, ạ cô phì phì bè xì bà rè. Ạ cô yè ạ phì gà, tớ yè chân xào lâu, dù ạ tớ chí ưu mì xào yè tớ yè chân ngô, tớ lạ tớ tình nè, nhá ị xào bì à bà rè. Nào bì ạ cô yè lâu gà, ị xì mà sàng gè vãi xô sàng lì phuẩn à bì, sàng gè ạ bò bì xì lì rì hù mà bì bì sâu nè, khá chê chê khá bà bà tà tê mì, sàng nè vãi xô sàng lì, trò xà phuẩn à rè ạ lông lì phì bà rè. A cô quên người gặp bông mẹ mà xì bảo. Tần này ta tăng quen quên anh ấy xì tới luôn. Tông lý đạo quên anh ấy lấy xì bà rồi. Biết nhau quên người áp nhiệt độ. Tần này ta tăng lâu xì đến luôn. Tì đi à biểu biểu u bà rồi. Thì ta phản này ao ấy. Tần này quên người ta tăng tông lý đạo này. Mì ta dù sai ý tao ta. Phải lưu mà xì mà bì này màu. Mì vô cháu quên người lão ngà rì thao. A biểu dì phá bà yuê nhà mà lì tì ao ấy. A huyết xa bố. Mấy kẻ nà khán đi bố. Ta rì thuê tuệ. Phải lưu mà. A cô rút ta phá yê lực xa nè huyên người ha. Mà lâu ngàn này mà ưu. Nhà mà lý yào xù ra lê. Đó mình giảm yếu mất giả yết thì ta biểu suy là rõ. Tân đặc hạ chân thật. Skin kê ra ưu bố bí nha tài trả rê. Mấy kẻ lý bà bà bố bí. Đã khá nì xô xê xù yà ra gô. Bố bí nha tài trả bà rê. Dê ná rõ trò tù bí bí. Bà biển thật. Xì mà tăng tân đặc hạ chê chê bà bà lý lên chân yà mà. Chê nè nha tài trả mưu. Thì lùa nhì mà rùi yê. Lá chân bà chân nè xây đuôi nè. A cô rù yê huyên người nè. Mà lâu mà lâu ngàn này mà ưu. Ta giao khu lô. A mì mà tì yàng tâm yêu. Tuy ông tập hồ, xa dây ạ cháu chân rưu lất sẵn bí mì bà rè. Đà rè mà kà tì bè, chân nào phì mà ạ mì xài biểu thà rè. Ngày yêu tì, chân hình ngà tì nè, khá huê tì yông bà rè tì, xa rè tì nè mì nguy gô lè. A cô mì tà sư trọt, ưu bàn xây chạy khu yu xa tạo phụ, lãng phuyên bí thà bà rè. Nào bí xa xì rì nè bí bò nì tà tè, a cô mẹ nà cho cho chì trọt, nè nà tè bù rì nè, bò sno bù lì rì gô lè, a cô trọt lất sẵn bí kè bù bà rè. À, mì yu dì mạo ạ chân à yê. A cô ấy đi thảo luận về sự việc mình đã vụ. Giờ trả lời số về mẹ, tân đã khai trang lấy ra về cô nhận tất cả. Hè, mẹ nhớ bảo chú về mẹ. Khi lô bị đào chú mà chỉ nhận trả cô. Tông gì bà? Thì mình đã tiền lấy ra xoay tông gì? Thì tất cả đã phiêu rồi cô. Ta Snow, thì đám nhân đã biểu nhìn ra thế. Snow lấy bộ lại đó, bộ bị chỉ cần nói là bộ. A cô à, tân đã khai trang mẹ chạy trả lời. Mẹ nhớ bảo, tân đã khai trang này cho lấy. Thì Snow lấy lấy. Cái lấy theo lối số trên mẹ, a cô nhận lại thế. A lạp dì xì rì gù thù bì gì rì, dì ạ khá gù gà, tà mà dì chà bì, ạ tàu ạ nà hà nè, mì yu chì yu chì yu bà rì. Nào nì rì mà rò, ạ gù ạ ạ chì nà xà gà tài, nhìn nè tì nè snow rì gù tông xè bà rì. Đà lì ạ gù mà, bà xì mì ngà lì xì mè mà tì lù, ạ chì nà ạ tà nà bù, ạ chì nà bù gà mì chì yè bà. Nào bà tì rì thè mà, ạ gù mà mè xò kì lì ạ xì mè tì gà yà rà chào, ạ chì nà bà gà xì nhì ngà, ạ gù bò xà xà yì gù, khà tà nà nì bì gà lì dì. Dì mà vè ạ gù bà gà. Tụi má bỏ chị đơn lên đồ gà, sắc sẵn là dễ phía bà rè. Hê, ạ chân á, nghĩ lại đuôi lại đá lê lô mà yô là.
ပေပြုတ်ကဒီနေ့စားမှစားရပါမလားအေးညီးကြည့်ရတာမယုံဟာအမေကလည်းမဟုတ်ပါဘူးအကျင်နာမြေဦးရှာနေလို့ပါအခုအကြောင်းအတွင်းလွန်နေရမှအမေစကားတွေကြောင့်တုတ်တီးတုတ်ပြနဲ့ပေပြုတ်ဖို့ဦးရှာတဲ့အောင်ပြုတ်လိုက်ရတယ်သူမကိုမျက်စိတောက်ထောက်ကြည့်နေတဲ့အမေရဲ့အကြည့်တွေကတရက်ခန့်ရှာနေတဲ့ရှေ့နေတဲ့ဖွဲပါဒါပေမဲ့ကနာမငိမ့်တဲ့လှုပ်ရှားမှုတို့နဲ့ပဲတအိုးကိုတော့အောင်မြင်စွာပြုတ်ပီးနိုင်ခဲ့ပါတယ်နေ့လယ်စားစားတောက်ပြီးတာနဲ့အမေအလက်ကိုချောင်းကပဲချောင်းနဲ့တရက်သီးချောက်တွေကိုယူပြီးအကိုတို့မိသားစုစားဖို့လက်ဆောင်ပေးပြပါတယ်နေကင်းစုံဝက်ရှော့ဆိုင်လေးတဲ့တကုတ်ကုံနဲ့အကိုကျော်စွာမြင့်အလုံးရှုံနေတတ်တာမို့သူမရှိချိန်ကိုရွေးပြီးလာရချိန်လည်းဖြစ်ပါတယ်ဒါပေမဲ့ဖြစ်ချင်တော့အကိုကျော်စွာမြင့်ကနောက်ပြီးမှရေးအိမ်လာတက်ဟန်တွေ့ပါတယ်အိမ်နောက်ဘေးရေးစီမှသူမရှိရာစီတန်းတန်းမတ်မတ်ရှောက်လာပြီအကျဉ်းနာအလေလာတာလားမဟုတ်ဘူးအကိုပဲကြောင့်နဲ့တရသီးချောက်တွေလက်ဆောင်ရလို့အကိုတို့စားဖို့လာပို့ပေးတာဩအလုရှုပ်ခံလို့အကျဉ်းနာရေမရှုပ်ပါဘူးအကိုကလည်းမဟုတ်လေတားမိနှစ်ယောက်တည်းဆိုတော့ပဲကြောက်တွေရများနေလို့လေဩအကျဉ်းနာပြန်တော့မယ်ကိုပြန်တော့မှာလားစကားခဏပြောရအောင်လေမပြောချင်ဘူးပြန်ပြီနော်ဟာဟဲ့နေအောင်လေပြပြဆဆိုပဲအကျဉ်းနာအပြေးကလေးအခုနာကနေထွက်လာခဲ့လိုက်တော့တယ်။ဒါရဲ့စိတ်ကိုမပြောင်းလဲနိုင်တော့ဘူးလားသား။ဟုတ်တယ်မေ။အမေသဘောတိုင်ဇောကလေးရောလက်ထပ်ကျင်ပါတယ်။ဒါပေမဲ့အမေလည်းသိပါတယ်။ဇောကလေးရဲ့အကြောင်းကို။အမေကတော့အကျဉ်းနာထက်ဇောကလေးရောပိုပြီးသဘောကျတယ်သား။တရွာထဲနေတရေထဲတော့အတွင်းတည်အစင်းတည်ရေ။နောက်ပြီးလိမ္မာကြီးကြလည်းအယမ်းရှိတယ်။လိမ္မာတာလည်းမှန်ပါတယ်။အတွင်းတည်အစင်းတည်ဆိုတာကတော့အရင်ကပဲဖြစ်မယ်ထင်တယ်။အခုနောက်ပိုင်းတယောက်တနေရာစီဝေးကွာသွားတဲ့ချိန်မှာတော့အတွင်းတိအစင်းတိဆိုတာတော့ဒီစကားမှမှန်နိုင်တော့ဘူးအမေ။ဆိုင်းထက်နဲ့သူ့ကိစ္စတော့ဆိုင်းထက်ပြောပြလို့ကျွန်တော်သိရတာ။မဟုတ်ရင်တော့ကျွန်တော်ကပဲဗီလင်ကြီးဖြစ်ပြီးသူတစ်ပါးချစ်ချင်းကိုခွဲသလိုဖြစ်သွားမှာမေ။ဆိုင်းထက်နဲ့ကိစ္စကိုတော့အကျဉ်းနာကိုပင်ပြောမပြမိရဲ့မပြောလဲဖြစ်တဲ့ကိစ္စလို့သူမှတ်ယူထားတာမဟုတ်လား။အိုးသားရေချစ်သူကြီးသားဆိုတာလွတ်လပ်တဲ့အပြုလူပြူတိုင်းထားနေကြတာပဲ။တရက်ကိုတရက်လက်ထပ်ပါမယ်ဆိုပြီးတွဲနေကြတာမှမဟုတ်ပဲဒီတိုင်းသမီးကြီးစားဖြစ်ပြီးမယူပြကြတဲ့အတွဲတွေလည်းလောကမှာတပုံကြီးပဲလေဒါတော့အပြစ်တစ်ခုလို့ပြောလို့မရအောင်သားကျွန်တော်တော့စောကလေးကဘွားကြီးမဟုတ်ဘူးအမေသူနဲ့လည်းမထက်ရလဲကျွန်တော်ဘွားပြက်မသွားဘူးအဓိကကျွန်တော်လက်ထပ်တဲ့သူကကျွန်တော်သဘောကျတဲ့မိန်းကလေးဖြစ်ရပြီအမေအမေကသူ့ရဲ့စကားကိုအေးမလို့အေးမလို့ပဲတတ်မှသာတွင်တွင်ခြနေပါတယ်အမန်ကစောကလေးရမှာသူနဲ့လက်ထပ်ဖို့မစီမံခင်ကတည်းကစိုက်တက်ဆိုတဲ့ချစ်သူရှိနေနေပါတယ်။ဒါတော့သူမကလှုပ်ဝက်ခဲ့ပြီးရီးစားမရှိဟန်နဲ့အမေနဲ့သူ့ရဲ့သဘောထားကိုကြည်ကြည်နက်နက်လက်ခံခဲ့ခြင်းဖြစ်ပါတယ်။အခုလိုတည်သွားချိန်မှာတော့သူမနဲ့ရှေ့ဆက်လို့ဘလို့မှမဖြစ်တော့နောက်ပြီးကလေးရနဲ့ကိစ္စပြပြသားသားကင်းဝေးသွားစေဖို့ရင်သူ့ကိုကြိတ်ကြွေးနေတဲ့အကျဉ်းသားဆိုတဲ့မင်းမလာလေးနဲ့လက်ထပ်ဖို့ကိစ္စစဉ်းစားရခြင်းဖြစ်ပါတယ်။သဘောပါ။ဒါကမိသားစုကိုရှာဖွေကြွေးမွေးနေတာပဲ။ဒါစိတ်တန်းညာသာလောက်ပါ။အဲ့လိုသဘောမျိုးမဟုတ်ပါဘူးအမေရေအမေကမျက်စိပြက်မျက်နှာပြက်လဲနဲ့သူ့အနာကထထွက်သွားပါတယ်တပြင်းရွှေကြီးကိုချပြင်းရင်အရှိတန်လျာကုန်းမှသူကြံရိတ်ခဲပါတယ်ညအိယာမဝင်ခင်လေးအမေနဲ့သူစကားစမြည်ပြောနေကြတာပါအမေကစောကလျာကိုပို့ပြီးသဘောချနေပြီသူကတော့အကျဉ်းနာကိုပို့ပြီးသဘောချမိပါတယ်အကျဉ်းနာနဲ့စောကလျာရဲ့ဤထိုင်ပုံကစီနဲ့ရေလိုအပြတ်သက်ကွာဟနေပါတယ်အမေကစောကလျာကိုသဘောချတာကစောကလျာကငွေရှာတော်လုံးလို့သဘောကျခြင်းဖြစ်ပြီးရွာကိုစွန့်ခွာပြီးမြို့ကြီးပြကြီးမှာစွန့်စွန့်စားစားစီးပွားရှာပါတယ်။ကြားတာကတော့ဆိုင်ကန်းကားပြီးအထည်ဆိုင်ဖွင့်တယ်လို့ကြားရတယ်။အလုတ်အကင်တော်တက်သလောက်အဝတ်စားဝယ်ရာမှာလည်းလျှက်ပေါ်လော်လီလာသူကစောကလျာပါ။ငကုလုံးလုံးကြုံအဝတ်စားဝယ်ရာမှာတင်ပေါ်ရင်ပေါ်အဝတ်စားတွေစည်ရင်လာတဲ့ပြင်ရမကောင်ပါမမိုးစွာစားတောက်တက်လာတယ်။ဒါလည်းတဆင့်စကားတဆင့်နာနဲ့ကြားရတဲ့သတင်းစကားတွေရဲ့ပါစောကလျာရဲ့လောက်ရက်တွေကမိမကောင်းတွေရဲ့အပြုမူတွေနဲ့လုံးဝဖိလာဆန့်ကျင်နေကြတာကြောင့်သူမပေါ်သဘောမကျတဲ့ချက်တွေကတဆင့်မီတဆင့်အဆင့်ဆင့်တိုးလာတော့အခုလိုလက်ထပ်ဖို့ရင်ရက်ဆိုင်ဖြစ်ဖို့စီစဉ်ခဲ့ရတာဖြစ်ပါတယ်။ညနေလာပြီမို့ကလေးရအကြောင်းတွေးနေရမှရှက်လိုက်ပြီးအကျဉ်းသာရှိရာအခန်းလေးစီကိုမျှော်ကြည့်မိလိုက်ပါတယ်။ရက်စင်မီအောင်မှိန်ဖြော့ဖြော့လေးလင်းလက်နေရကြောင့်သူမလီမအိတ်သေးမှသူတက်အသိလိုက်ပါတယ်။အကျဉ်းသာအခန်းလေးစီကမျက်နှာလွှဲလိုက်ပြီးအိတ်ဆက်ဖို့အတွက်သူအခန်းရှိရာကိုဝင်လာခဲ့လိုက်တော့တယ်။အကျဉ်းနာဘာလုပ်နေရလဲ။ဟဲအကူဘာလာလုပ်တာလဲ။မိုးချုပ်နေပြီနိ။အချိန်ကည9နာရီကျော်နေပါပြီ။ညနေခင်းကအိမ်နောက်ဘေးရေချိုးကန်နာမှာရေချုံရင်းအကျဉ်းနာရွှေဆွဲချိုးကလော်ကက်တီလေးပြုတ်ကျသွားခဲ့တယ်။ဒါကိုပြုတ်ကျကြခြင်းမသိခဲ့။ညအိမ်ရဝင်ငယ်နီးမှအမတ်မထေစမ်းကြည့်မိတော့မှ
လောကတိမရှိတာသိလိုက်ရတယ်။ဒီတော့ပြပြတလဲနဲ့အမေမသိအောင်တမီးယူပြီးအိမ်နောက်ဖေးရေကန်စီကိုအပြေးလွှာတကုတ်ကုတ်နဲ့ရှောင်းလာပြီးရှာဖွေရပါတယ်။ဒါအောင်မြင်ပြီးအကိုကျော်စွာဟာသူမစီကိုရောက်လာဟန်တူပါတယ်။မဟုတ်ဘူး။ညမအိတ်ခင်ရေအိတ်တိုင်နဲ့ဒီဘက်ကိုလှမ်းကြည့်မိတာ။တမီးတစ်ချောင်းနဲ့တကုတ်ကုတ်ဘာတွေလုံးနေလဲလို့သိချင်လို့ရောက်လာတာ။ဟုတ်ကဲ့။စွဲတင်လေးရေချိုးရင်ပြုတ်ကြလို့လာရှာရပါကူ။ညနေရမသိဘူး။အခုညအိယာဝင်မှတရိယာလို့ကြည့်မိမှပြုတ်ကြတာကိုသိတာကို။ဩဒါဆိုအခုလဲကူရှာပေးမယ်လေမတွေ့သေးဘူးမလား။ဟုတ်မတွေ့သေးဘူးအခုအမေသိရင်တော့စူတော့မှာပဲ။ဒီနေရာမှာကြတာမှန်ရင်တော့တွေ့ရမှာပေါ့။မတွေ့တွေ့အောင်အခုကူရှာပေးမယ်။ပေးတမီး။ဟုတ်ပေးလို့ပြောပေးမယ်။တကယ်တမ်းသူမလက်ထဲကတမီးကိုဆွဲယူလိုက်သူကအခုပါ။တမီးကတက်တန်းကြာနေပြီမို့။မိကမလင်းစင်လင်းစင်ရဲ့ပါ။အဲ့ဒီမိအလင်းရနဲ့လူနှစ်ယောက်ဆွဲသီးရှာဖွေဖို့မဖြစ်နိုင်ပါဒါပေမဲ့အကူတယောက်တည်းတကုတ်ကုံနဲ့ဆွဲသီးရှာနေတာကိုအမောင်တို့ကြားမှကြည်ကောင်းကောင်းနဲ့မတ်တရက်ကကြည်နေမိပါရဲ့။ဟောတွေ့ပြီအကျဉ်းသားဒါလေးလားဟုတ်တယ်ကိုနေယုံအကူသေးချာပြန်တက်ပြီးမယ်ထပ်ပြီးပြုတ်မကြအောင်လို့ရပါရဲ့မရနဲ့ရော့တမီးကိုခိုင်းတာအကူကသူမလက်ထဲတမီးထည့်ပြီးအကျဉ်းသားလေးပင်ကဆွဲချိုးလေးကိုလက်နဲ့ဆွဲယူကလောက်ကတီးကိုအသေးချာပြန်တက်ပေးပါရဲ့အကူရဲ့လက်ဆောင်ကသူမရင်ညို့နဲ့မထိတထိနီးကဲ့လွန်နေတာကြောင့်တက်ရှူဖို့မေ့နေရတဲ့အထိအကျဉ်းသားရှင်တွေခုန်နေကြရတယ်။အကိုရဲ့အပြုမူကရိုးရိုးသားသားပုံစံမှုအကိုရဲ့လောက်ရက်ကိုအပြစ်မတင်ရပါဘူး။ရပြီအကျဉ်းသား။ဟုတ်ကျေးဇူးပါကိုအကျဉ်းသားသွားတော့မယ်။မူချုပ်ပြီးသွားရတော့ဟုတ်ဟဲ့တော်အကျဉ်းသားလက်ထဲကဓမ္မီကလက်မပြုတ်ချသွားပြီးအကိုရဲ့ခြေထောက်ပေါ်ကိုပုတ်ခနဲ့ပြုတ်ချသွားတယ်။ဒါအောင်အကိုကဓမ္မီထံမြေကသူမလည်းဓမ္မီငုတ်ကနှစ်ယောက်သားနှစ်ဖူးချင်းတိုက်မိမလို့ဖြစ်သွားတယ်တမီးလေးကတော့အကူနဲ့သူမလက်ထဲရောက်မလာသေးပဲပြင်းပြင်းမှပြုတ်ကျရသလဲလက်နေရှာပါတယ် sorry နာသွားလားအကျဉ်းသားဟုတ်မနာပါဘူးကိုအကူရောနာသွားလားမနာပါဘူးအကျဉ်းသားအကျဉ်းသားရှင်းအကူနှစ်ယောက်သားထိုင်ရနဲ့မတက်ထားမရကြပါပဲမမောင်မမေစားတယောက်မျက်နှာတယောက်ရောင်ရံငီးမောလျက်နဲ့ဟိုလေအကူမင်းကိုလက်ထက်ချင်တယ်လက်ခံပေးပါလားအကျဉ်းသားဟိုမဖြစ်နိုင်ပါဘူးအကူရေကိုမမစောကလေးရတော်တိတ်သူ့ရဲ့ကြောင့်နေမပြောချင်ဘူးအကျဉ်းသားမင်းရဲ့ကြောင့်ပဲအကူကြားချင်တယ်မင်းကိုပဲစိတ်ဝင်စားတယ်လက်ထက်ချင်တယ်ကျော်စွာမြစ်ကအမှောင်တူကြားမှမင်းမလာလေးရဲ့မျက်နှာလက်လာလေးကိုဆွဲယူပြီးမမတ်မောမောနဲ့ရှိုက်လိုက်မိပါတယ်အကူအမတ်မတင်နဲ့ရှိုက်ခြင်းခံလိုက်ရတဲ့အကူရဲ့လောက်ရဲ့ကြောင့်အကျဉ်းသားခမားထိတ်လန့်ကစက်တီတီးသွားရတယ်တစ်ဖက်မှာသူကလည်းအမှောင်တူကြားမှမင်းကလေးရဲ့ရှက်တန်တဲ့တဲ့ကိုလှည့်လျူရှုပ်ထားလိုက်ပြီးပထမဆုံးသောအထိအတွေ့နုနုလေးကိုရင်ခုန်လိုက်မောစွာခန်းစားရင်စိတ်ကိုလှုပ်ချပြက်လိုက်ပြီးတော့ဒီအထိအတွေ့နုနုလေးကပဲသူ့ရင်ကိုစူနာမီလိုင်းတစ်ခုလုံးရင်ခုန်တန်တွေကညိတ်ကနေလိုက်ခနဲ့စူပွက်ရိုက်ခတ်နေပါတယ်အမန်တူကိုအခွင့်ရင်းယူရင်မိမလာလေးတန်ကခွင့်ပြုချက်မရပဲအနမ်းမိုးတွေရွာချနေခဲ့မိတယ်ကနေဦးအကြောက်ကန်ကြီးဆန်နေတဲ့အကျဉ်းသားကနောက်ပိုင်းမှာတော့သူ့ရဲ့ဆန္ဒတိုင်းငြိမ်သက်စွာနဲ့သူ့အနမ်းတွေကိုခံယူနေခဲ့ပါတယ်ဒါဝသူမလေးကသူ့ကိုချင်နေကြတာအမှန်မှုကလှုပ်ပါကိုအကျဉ်းသားအိတ်ချင်ပြီမလှုပ်ဘူးအကျဉ်းသားလက်ထက်မဲလို့အဖြေပြီးမှလှုပ်မယ်အဲ့လိုကြီးကြအရန်ကြီးမတွေ့ဝေပါနဲ့အကျဉ်းသားရဲ့အကူကမင်းဘဝကိုရွှေတဲလဲငွေတွဲလဲနဲ့ပြည့်စုံအောင်မထားနိုင်မိမဲ့မင်းမျက်နှာလေးတစ်ချက်မညှိုးစေအောင်တော့အကူထားနိုင်ပါတယ်အနည်းဆုံးကို့အချစ်တွေနဲ့မင်းဘဝလေးကိုလုံခြုံနှွေးထွေးအောင်အကူထားနိုင်ပါတယ်နော်အကျဉ်းသားအကျဉ်းနာကုံလေးကိုခက်တင်နဲ့ထွေးပွေထားရင်အကျဉ်းနာပခုံးလေးနှစ်ဖက်ကိုဆောက်ကန်ရမ်းပြီးအကူကမေးလာပါတယ်။ဘလို့ဖြေရမှာလဲအကူရဲ့။အကျဉ်းနာမပွင့်တပွင့်အတန်လေးနဲ့ရေရွတ်လိုက်ပါတယ်။မဖြေရရင်မဖြေနဲ့လေ။ခေါင်းလေးညှိပ်ပြီးတော့သာအဖြေပေးလိုက်။ဒါဆိုမင်းနဲ့အကူအကျဉ်းလင်မယားဖြစ်သွားပြီ။ဟင်ဘလို့စကားကြီးပါလဲ။ဘလို့စကားကြီးပဲဖြစ်ဖြစ်ကွာ။ခေါင်းသာမြဲမြဲညှိပ်ပြပါတော့အကျဉ်းနာ။စိတ်မရှိရင်ပေါက်နေတဲ့အကူရဲ့စကားကြောင့်အကျဉ်းနာရောင်ရမ်းကကောင်းလေးကိုမညှိချင်ညှိချင်ညှိပြလိုက်မိပါရဲ့ဟာပျော်လိုက်တာအစ်နာရဲ့တကူကပြင်ရော့ကျင်နေတဲ့အကိုရဲ့အပွေဖတ်တူဟာပြန်လေတင်းကျက်လာရပြီးအကိုရဲ့အနမ်းကျန်းကျန်းတွေကြာတဖန်ပြန်လေကရင်မူမိန်မောသွားရပြန်ပါရဲ့ရင်ခုန်တော့အချစ်လို့ခေါ်ရင်အစ်နာကို့ပေါ်အယန်းကိုချစ်နေခဲ့မိတာအကိုကျွန်တော်အစ်နာကိုလက်ထပ်ပြရစေတော့ဟမ်ဘလူဘလူအကိုစကားကိုကြားတာနဲ့အမေခင်မျောင်းမျက်လုံးပြူမျက်စံပြူနဲ့မှင်သက်နေပါရဲ့အေကန်းလေးကိုဝင်မှုခြေလန်းပြင်နေတဲ့အကျဉ်းသားခမားလေးအကိုရဲ့စကားတန်ကြောင့်အံ့ဩထိတ်လန့်ကအေကန်းဝမှာတုန်ကနေခြေလန်းရက်သွားရတယ်။အကိုရဲ့စကားတွေကြောင့်အမေဘလို့တုတ်ပြန်မလဲလို့တွေးကရင်တွေထိတ်နေရပါတယ်။
အကိုကျော်စွာအခုလိုမြင်မြန်ကြီးလှူဆောင်လိမ့်မယ်လို့အကျဉ်းနာတွေးမထားမိရဲ့။ဟုတ်ပါရဲ့တော့ကျွန်တော်မှအကျဉ်းနာကိုတင်တောင်းနိုင်မှုညီအေကတွေတိုက်တာတွေမရှိပေမဲ့စိတ်ချမ်းသာအောင်ထားနိုင်တဲ့အရေးချင်းတွေတော့ရှိပါရဲ့။လူရန်စီနေနိုင်အောင်ကျွန်တော်ကြိုးစားနိုင်ပါရဲ့တော့။မောင်ကျော်စွာနဲ့တမီးကချစ်သူတွေဖြစ်နေကြတာလား။ဟုတ်ကဲ့မြတ်တာရှိနေကြတာပါတော့။အတော်ကျွန်တော်ရဲ့အရေးချင်းတွေကိုယုံကြည်တယ်သဘောကျတယ်ဆိုရင်ကျွန်တော်ရဲ့တောင်းဆိုမှုလက်ခံပေးပါလားတော့ဒူမောင်ကိုအတော်ကသဘောကျပါတယ်ဒီကိစ္စကိုတမီးရောသိပြီလားသူကတောင်းခိုင်းတာလားဒူမောင်သူမသိသေးပါဘူးတော့သူ့မပြောပဲကျွန်တော်ကသာစီစဉ်လိုက်တာပါအေးပါကွယ်ယွာကတောက်တောက်ဆာဆာလူရဲငါးတွေနဲ့တွေ့ရထက်မောင်ကျော်စွာလို့မတောက်မဆားနဲ့ရိုးသားကြိုးစားတဲ့လူငယ်နဲ့စုံစည်းရကံအများကြီးကောင်းတာပေါ့ကွယ်ဟုတ်ဒါဆိုအတော်ကကျွန်တော်နဲ့အကျဉ်းနာကိစ္စကိုလက်ခံသဘောတူတယ်ပေါ့နော်တူလာပေါ့တူမောင်ရဲ့ဟုတ်ကျေးဇူးအရင်တင်ပါတယ်တော့အေကန်ဝမှာရန်နေမိတဲ့အကျဉ်းသားရဲ့ခြေလန်းတို့ကမီးဖို့ဆောင်လေးတဲ့စီအပြေးကလေးအတော်နှင်လာခဲ့မိတယ်အကိုနဲ့တူမောင်ကိုအမေကသဘောတူတယ်ဆိုတာကြောင့်အကျဉ်းသားရင်မှာတက်လက်လက်နဲ့အသေးရွေပင်ပြုတ်ကြမတဲ့ရင်တွေတုန်နေခဲ့ပါတယ်တူမနဲ့အမေကတချို့သောကိစ္စတွေမှာဗရာတလန်တန်တလန်အသွင်မတူညီကြပေမဲ့အခုကြိုးစွာမြို့ကိုသဘောကျရမှာတော့အမေနဲ့တူမအသွင်တူလို့နေပါတယ်အမေသဘောကျမယ်ဆိုလဲကြားချင်စီရပါ။ရွာရဲကကာလာသားတွေကလက်ကြဒူရာလေးတညံ့ညံ့နဲ့ဒူးနဲ့နေချိန်မှာတော့အကိုကျော်စွာမြက်ကအလုံးနဲ့လက်နဲ့မပြတ်အားကျုံးမတဲ့အလုပ်တွေစူးစမ်းနေကြတာပါ။အတောက်စားအပြော်ပါဆိုတာလဲအကိုကျော်စွာမြက်မှာမရှိပါဘူး။နောက်ပြီးရုပ်ရည်ယူပကားလဲယောက်ျားပီတန်းလိုက်တာ။မင်းကလေးတိုင်းကြိတ်ခတ်ရတဲ့တွင်ပြင်းမျိုးအကိုကျော်စွာမြက်ဟာပိုင်ဆိုင်ထားတာမဟုတ်ပါလား။နှလုံးသားနဲ့ထတ်တူကြတဲ့ဒီလူသားကြီးနဲ့ဘဝတစ်ခုထူထောင်ရမယ်ဆိုတော့ဒါတကယ်လက်တွေ့ဖြစ်ရဲ့ဆိုတာယုံကြည်ဖို့ခင်းရပါတယ်။ဘာပဲဖြစ်ဖြစ်အကျဉ်းသာအရန်ပြောတာပဲအကိုကျော်စွာမြည်ရဲ့။အကိုကျော်စွာကမင်္ဂလာဆောင်အကျွေးမွေအတွက်ငွေ၁၀သိန်းအကျဉ်းသားလက်ထဲကိုထည့်ပေးပါရယ်။ဟင်းကောက်တစ်ခွက်နဲ့လူတရာစာလောက်ကိုငွေ၁၀သိန်းလောက်နဲ့လောက်တယ်မဟုတ်လားကျဉ်းသာ။အဲ့ဒါအကိုစုထားတဲ့ငွေအကုန်လုံးပဲ။လောက်ပါရယ်ကိုပူတော်ပူဦးမယ်။အကိုအတွက်အဝတ်စားရောရွာထုံးစံတိုင်းမီရိုဆောင်ခေါင်းအတွက်ရောဒီလေးကပဲသုံးမယ်ကို။လောက်ပါမလားအကျဉ်းသာရဲ့။လောက်ပါလေဆိုအကိုရဲ့အဲ့ဒီကုံချငွေကိုမဲတင်မနေနဲ့တော့အကျဉ်းသားလောက်တယ်ဆိုလောက်တယ်လို့ပဲမှတ်ပေါ့ဟုတ်ပြီဟုတ်ပြီဒီလိုနဲ့အကိုပေးတဲ့ငွေနဲ့ကျွေးမွေးဧည့်ခံဖို့အတွက်လုံလောက်ပြည့်စုံအောင်စီမံလိုက်ပြီးရွာရဲ့ထုံးစံတိုင်းသရိုးသားဘက်ကတင်တောင်းရတဲ့ဘီရိုဆောင်ကောင်းအောင်စရာတွေကိုအကျဉ်းသားစုထားတဲ့ငွေ၁၀သိန်းနဲ့ကသုံးရပါတယ်ဒါရီမကသေးပဲအကိုအတွက်ဝတ်စားနဲ့အကျဉ်းသားအတွက်အဝတ်စားတို့ကိုပါသူမငွေတွေကဝယ်ရပါတယ်လက်ထဲရှိတဲ့ငွေ၁၀သိန်းလုံးကုန်သွားတယ်ဆိုရင်မှန်ပါလိမ့်မယ်။စုစုပေါင်းတွက်ချက်ချင်းငွေ30တိတိရှိတယ်ဆိုတာအကိုကျော်စွာမြင့်မသိပါဘူး။ဒါကိုအကျဉ်းသားတယောက်သေးတာသိပါရယ်။အမေကလည်းပြောပြလို့မဖြစ်။တော်ကြနဲ့အမေသိရင်မတော်အားသေးတဲ့သမတ်ပေါ်အမေမကြည်လင်ပဲရှိနေပါမယ်။ဒီနေ့ကအကျဉ်းသားနဲ့အကိုကျော်စွာမြင့်ရဲ့မင်္ဂလာဆောင်မှုရွာတဲ့လူသွားလူလာတွေနဲ့စီကားနေပါရယ်။မင်္ဂလာမန်တပ်အသင်းတင်လေးနဲ့ထူပြောလာတဲ့လူတို့ကြီးတယုံယုံနဲ့မနက်9နာရီလောက်မှပဲမင်္ဂလာပွဲကျင်းပပြီးစီခဲ့ပါရယ်လက်ဖွဲ့ငွေဖလားနဲ့လက်ဖွဲ့စာအုပ်ကိုတော့အကိုအမေကပဲလက်ဝဲကြီးရုပ်ကတင်ပိုက်ထားပါရယ်ငွေတွေရှိတွက်လိုက်စည်ရင်းတွေမှန်လိုက်နဲ့တယောက်တည်းအလုံးရှုပ်လို့နေပါရယ်အကျဉ်းသားအကိုအကျဉ်းသားနဲ့ဆွေးနွေးစရာရှိလို့ဟုတ်ပြောလေကိုမင်္ဂလာဝတ်စုံတော်မလဲရသေးအကိုကဆွေးနွေးစရာရှိတယ်ဆိုတာကြောင့်အကိုခေါ်ရအကိုအခန်းလေးစီကိုအကျဉ်းသားလိုက်လာခဲ့ရပါရယ်ဘာပြောမှလဲကိုတခြားတော့မဟုတ်ဘူးအကျဉ်းသားအကိုနဲ့အကျဉ်းသားလက်ထပ်ပြီးပြီဆိုတော့နေထိုင်မှုကိစ္စတွေတွေးရတော့မယ်အကျဉ်းသားဟုတ်အရင်ကြီးတွေးစရာမလိုပါဘူးအကိုရဲ့အကျဉ်းသားကတူရီတော်သမီးအကျဉ်းသားပိုင်ဆိုင်တာမှန်သမျှအကိုပဲပိုင်ဆိုင်ရမှာပဲလေဒီတော့အကျဉ်းသားအိမ်မှာပဲအကိုလိုက်နေရမယ်နော်ဟင်းအင်းအဲ့လိုမနေနိုင်ဘူးအကျဉ်းသားဟင်းဘာဖြစ်လို့လဲအကိုရဲ့ဘာဖြစ်လို့လဲဆိုတော့အကျဉ်းသားကိုငွေချမ်းသာလို့လက်ထပ်လိုက်တယ်ဆိုတဲ့ပုံစံမျိုးအယောက်မခံနိုင်ဘူးအကျဉ်းသားကိုကအကျဉ်းသားကိုငွေကြီးမဲ့လို့လက်ထပ်ခဲ့တာမဟုတ်ဘူးရန်နိုးလိုလက်ထပ်ခဲ့တာကိုအိမ်လေးရောက်ဝါထရံကနဲ့စောက်ချတယ်ဆိုပေမဲ့အကျဉ်းသားကအကိုကိုတကယ်ချစ်တယ်ဆိုရင်နေနိုင်ရမယ်လေတနေ့ကိုအိုးကိုအိမ်နဲ့နေနိုင်တဲ့တနေ့ကျအကိုနဲ့ကျင်နာနှစ်ယောက်တည်းအိမ်လေးစောက်ပြီးနေကြမယ်လေမကောင်းလားအကျဉ်းသားကောင်းပါရဲ့ကိုဒါပေမဲ့အမေတယောက်တည်းအိမ်ကြီးထဲမှာအထီးကျန်ပြီးကြဲရက်ခဲ့မှဆွေးရည်နေကိုစိတ်မပူပါနဲ့အိမ်ချင်းပေးချင်းကပ်ပဲတတိယရင်ပြေးတွင်းလို့ရနေတာပဲဥစားဟုတ်ကဲ့ပါအကိုစိတ်ချမ်းသာတယ်လို့သာနေပါအကျဉ်းသားအတွက်ကအကိုအကျဉ်းသားပဲရှိနေရဲ့ဆိုရင်လည်းချိန်ရက်ပါပဲဒီလိုပဲဖြစ်ရမှာပေါ့အကျဉ်းသားဟုတ်အလေးရောက်ကြိုးစားကြနေတဲ့အခန်းချင်းလေးတွေတယောက်ကိုတယောက်ကြည့်ရင်ဘာရဲ့မဟုတ်ပြုံးမိလိုက်ကြတယ်အလေးရောက်ကိုယ်ဝေးပြပြရရှိဖို့
ချိန်ရင်ကမှအခန်းတကာလေးဖွင့်မယ်လို့အကိုကတကားဖွင့်မှုရွှေနေတဲ့သူမရဲ့လက်လေးတစ်ဖက်ကိုဖမ်းဆဲထားလိုက်ပါတယ်။ဘာလို့လဲကိုအကိုကအလေးရောင်မကြိုက်ဘူးအကျဉ်းနာပောက်တက်ကြရနော်အကိုကလေမတိတတိရည်တန်းခက်ကြဲကြဲနဲ့တူအကိုရဲ့လက်အစုံကအကျဉ်းနာရဲ့မင်္ဂလာဝတ်စုံလေးပေါ်ပြေးလွှားစော်ကစားလို့လာပါတယ်။အဒီနောက်နူးညံ့တဲ့အထီးတွင်နူးနူလေးတစ်ချက်ကအကျဉ်းနာရဲ့လက်လက်နေတဲ့ပခုံးသားလေးထက်ညင်သာစွာထိတွေ့လာပါတယ်။အဒီနောက်အကိုရဲ့အကျဉ်းနာအနမ်းတွေကလဲလန်ဆဲဆဲလေးမှသည်တကိုယ်လုံးစီကိုမိုးပွဲလေးတွေကြားရောက်သလိုခက်ဆိတ်ဆိတ်လေးကြားရောက်လာပြီးလေရန်စင်စင်လေးမှသည်တကုတ်လုံးစီကိုမိုးပွဲလေးတွေကြာရောက်သလိုခက်ဆိတ်ဆိတ်လေးကြာရောက်လာပြီးအကိုရွာသွန်းတဲ့အချစ်မိုးပွဲတွေကြောင့်ရင်မူမိန်မောသွားရပါတော့တယ်လက်ဖွဲ့ငွေကသိန်း20ရတယ်သားအရာသားဘယ်လိုလုပ်မလဲဘယ်လိုလုပ်ရမှာလဲအမေရဲ့အကျဉ်းနာကိုပဲပေးရမှာပေါ့သူ့ကိုမင်္ဂလာကိစ္စအတွက်စေသိမ့်မဲ့သားပေးနိုင်ခဲ့တာသူပဲရတာအကုန်ယူရမှာပေါ့အမေရလေငွေစေသိမ့်ကိုနဲတယ်လို့သတ်မှတ်တာလားသားအမေတို့လိုနှစ်ဖူးဟာချွေးချီမကြောင်လုတ်ပြီးမှရတဲ့ဒီငွေကမင်းအတွက်အနည်းဆုံး3လနှစ်စုဆောင်းထားတဲ့ငွေဆိုတာအမိသိတယ်။နောက်ပြီးသားကလည်းမိမရသွားပြီဆိုတော့အမေတို့မိသားစုကသားလုတ်ဆောင်မျှော်ကိုလို့မရတော့ဘူးသား။သားညီမတွေကိုပဲအမေအားကိုးရတော့မယ်။လိစာတူကဝင်ငွေရရှိဖို့အကြီးမားနှစ်ယောက်ကိုရက်ကန်းပညာနဲ့ဆက်ချုပ်ပညာသင်ပေးခြင်းနဲ့သားရက်ကန်းအတက်ကအပြတ်3သိန်းဆက်ချုပ်ကလည်းအပြတ်3သိန်းပဲ။ဒီငွေတွေပေးဖို့အမေမှငွေမရှိဘူး။ဒီတော့ဒီသိန်း20လုံးတည်းကစေသိန်းလောက်ကိုအမေခဏတုံးကျင်နေတာအငယ်မနှစ်ယောက်ကလည်းဝစ်ချင်စားကျင်နေရွယ်ဆိုတော့နဂတ်လေးတွေဝစ်ချင်နေတဲ့အဲ့ဒါပူစာနေလို့တယောက်ကိုတသိန်းခွဲတန်လောက်စီလေးဆင်မေးကျင်လို့အဲ့ဒါသားတဘောတော်ကိုမေးကြည့်တာအမေရလဲဗျာကျွန်တော်တို့လိုအပ်ချက်ကိုကြီးပဲကြည့်လို့မရဘူးလေအကျဉ်းနာတဘောတော်ကိုလည်းမေးကြည့်ကျင်နေဖြစ်နိုင်ဒီလက်ဖွဲ့ငွေထိရောမထိကျင်တာမေးငွေစေသိန်းနဲ့ဖြစ်အောင်လက်ထက်ယူရတော့အားနာလုံးနေပြီတကယ်တည်းမင်းကမိမရလို့တရက်မပြည့်သေးဘူးမိမကြောက်နေရတဲ့လေတန်ဖြစ်နေပြီရတယ်မင်းတဘောပဲသားမင်းစိတ်ချမ်းသာတယ်လို့သားလို့ရော့ငွေအမေကသူ့လက်ထဲငွေဖလားကြီးထိုးတယ်ပြီးအိမ်ထဲကနေထွက်သွားတော့တယ်ဒီတော့မှတက်မအရှိကြီးချလိုက်ပြီးသူ့အခန်းရှိရာကိုဝင်လာခဲ့လိုက်တော့တယ်ကောင်းကင်ရဲ့မှလားပြေဝင်ကြီးထိနေတာနေတယ်တစ်ချက်တစ်ချက်မှတော့အဝါရောင်ထိန်ကြီးနေတဲ့ကောင်းကင်မြေကြီးအောင်အမေရောင်တိမ်ဆိုင်တချို့ပြေးလွာကူရှက်ဖြတ်တန်းတက်ပါတယ်ဒီအခါကဘာမြေပြင်ပေါ်မှာအရင်မဲတချို့ကွက်ကြားပြန့်ကြလာပြီးတဖန်ပြန်လေကလင်းလက်လာပြန်နေအထက်ကောင်းကင်ရဲ့စီမိမိမမောငွေကြည့်နေမိရာကသူ့ဘီနာကအကျဉ်းနာလို့ခေါ်တဲ့ချစ်စနီးလေးကိုမိကျင်ချင်းဖြစ်နေရပါတယ်အကိုဘာရီအတွင်းလို့နေတာလဲဘာရင်မဟုတ်ပါဘူးဒီလိုပါပဲအတွင်းတွေကဟိုရောက်ဒီရောက်ပေါ့ဟင်ဘာမဟုတ်ရတာလဲမဟုတ်မှလွဲရောကိုမိမအခုတငယ်ချင်းမောက်တရေရနေတာမှလားမှန်မှန်ဖြီဩခက်ပါရောလားအကျဉ်းနာရဲ့မိမတယောက်လုံးဘီနာထားပြီးတခြားမိမကြောင့်တွေးစီရလားမယုံပါဘူးအကိုတို့ယောက်ျားတွေကစိတ်ကတော်တော်ရဲ့တောင်ဆူမြောက်ဖြီတာခင်ဗျားစုရစီအကျဉ်းနာရဲ့အကိုတွင်းနေတဲ့အကြောင်းပြောပြမယ်ဟုတ်ပြီလားအမှန်တရားကိုပြောပြတာမှမီးမယုံဘူးဆိုလေအကိုလည်းမတတ်နိုင်တော့အကျဉ်းနာဟုတ်ပြောပြပါအောင်အဲ့ဒီအမှန်တရားလေးကိုဒီလိုလေဒီနေ့မင်္ဂလာဆောင်ရရတဲ့လက်ဖွဲ့ငွေတွေကစိတ်သေးရောအမေကချီးနေတဲ့အကျဉ်းနာညီမလေးတွေရက်ကန်းနဲ့ဆက်ချုပ်တင်မိုးတဲ့အဲ့ဒီငွေတွေကအကျဉ်းနာပဲပိုင်နေလေငွေစေသိန်းနဲ့မင်္ဂလာကိစ္စပြီးတာ ਉਹ ပဲအကိုမအားနာနေပြီ။ဟေးမဟုတ်တာအမေချီးကျင်တဲ့ငွေကိုချီးပေးလိုက်ပါကို။ Sorry ချီးတာမဟုတ်ဘူး။စေသိန်းလုံးအမေကိုပေးလိုက်ပါ။ကျန်တဲ့ငွေစေသိန်းကိုတော့အကိုဆိုင်လေးတဲ့ပစ္စည်းဖြည့်ရအောင်လေ။ဟာအဲ့လိုကြအကျဉ်းနာမေကချိန်နဲ့ပါမလားအကျဉ်းနာရဲ့။ဟေးမမေရဖြစ်ဘာတခုမှလက်ဖွဲ့ကိစ္စနဲ့ပတ်သက်ပြီးမမေဘူး။သူ့စီဦးသားတနေ့တစ်ခေါက်အနည်းဆုံးရအောင်လာဖို့တတိပေးလိုက်သေးတာ။ဒီလိုဆိုအမေကိုစေသိန်းပေးလိုက်မင်းတော့အကျဉ်းနာ။ကျန်တဲ့ငွေကိုတော့မင်းမဲယူထားလိုက်ပါ။အကိုဆိုင်ကိစ္စတော့အကိုဘာသာကြီးကျယ်စီစဉ်မယ်မဟုတ်တာကိုရဲ့အကိုဆိုင်အတွက်ပဲအဲ့ဒီငွေတွေတုံးရမယ်ကိုဟေးမတုံးကဲမိုးချုံနေပြီအထဲဝင်ကြစို့အဲ့ဒီကိစ္စနောက်မှဆက်ပြောကြမယ်ဟုတ်ကဲ့အကိုကထိုင်နေရာမှာထိုက်ရလေတော့အစင်နာပါအကိုနောက်ကထက်ချက်မကွာလိုက်ပါလာရပါတယ်အကိုနဲ့အစင်နာနေထိုင်ခဲ့ကြတဲ့နေရာကအိမ်နောက်ဖေးပိန်းနေပင်ကြီးအောင်ရှိအသားတန်းစင်လေးပေါ်မှာပါတန်းစင်လေးအထက်မှာမာဂျူရီမီးသီးလေးထွန်းလာတာကြောင့်လုံလောက်တဲ့အလင်းရောင်ထင်ထင်လင်းလင်းရှားနေခဲ့တယ်။အခုတော့အဲ့ဒီနေရာလေးစီကစွန့်ခွာလာခဲ့ပါပြီ။အကိုရိုးရဲ့တဲ့အိမ်လေးကပုံနဲ့အိမ်မြေဆိုင်အိမ်ခန်းတွဲလေးပါ။အိမ်ဦးကမှဖျားစင်နဲ့အဲလာဆောင်လာအတွက်ဝါးကျန်းစင်တစ်လုံးထိုးထားပြီးအဲ့ဒီပေါ်မှာတော့ထရင်ပြားနဲ့စပွဲကုန်တစ်လုံးကိုခင်းကျင်ထားပါရယ်။အဲ့ဒီအခန်းရဲ့အနောက်မှာတော့အကိုရဲ့မိဘနှစ်ပါးနေတဲ့ခန်းအဲ့ဒီခန်းရဲ့ချင်းရင်းမှာတော့သမီးလေးယောက်စလုံးအခန်းထဲတစုတပြုံနဲ့တန်းစီကအိတ်ကြရတယ်။အပြားဆုံးခံက
အကိုရဲ့အခန်းမှာအဲ့ဒီအခန်းရဲ့ချင်းကြီးမှသာနောက်ပြီးတကားပေါက်တစ်ခုပြုတ်လောက်ထားပြီးရှေ့ကန်းထွက်ဖို့အခန်းတကားမရှိပါဘူးညမအပြုံလေးတွေလွတ်လွတ်လပ်လပ်နေထိုင်ဖို့အတွက်အကိုအခန်းရဲ့ခေါင်းရည်ခန်းကိုတကယ်ပေါက်မထားပဲဝါးထိုင်ရင်ပြင်းနဲ့လုံခြုံအောင်ကာရင်စိပိတ်ထားပါရယ်နောက်ပြီးနေရာမှာအကိုအခန်းလေးရဲ့ရောက်ဖို့အချိန်မြန်မြန်မတုံးရပါဘူးဝါးတပြန်လောက်ရှောက်ရုံနဲ့အကိုအခန်းလေးစီကိုရောက်ပါရယ်သဘောကျလားကျင်နာအကိုအခန်းလေးကိုဟုတ်ကဲ့အကျဉ်းအတွက်အယောင်ဆောင်ကအဓိကမဟုတ်ဘူးအကိုလွေးထွေးကျင်နာတဲ့မြေတားရရသာအကျဉ်းအတွက်အဓိကလိုအပ်ချက်ပါကိုမင်းလေးစကားတော်တော်တက်နေအကိုကအကျဉ်းနှစ်ဖူးလေးကိုလက်နဲ့အသာတောက်ပြီးကြည်ကြဲစကားဆိုလာပါရယ်တက်တာမဟုတ်ပါဘူးရင်းနေရှိရတိုင်းပြောတာပါကဲပါဟုတ်ပါပြီအိတ်ကြဆုပြပြောဆိုဆိုအကိုကအကျဉ်းအကိုလေးကိုပွေယူပြီးစန်းစင်အထက်လှဲအိတ်ဆဲပြီးအကျဉ်းအကိုလေးကိုသူ့ရင်ခွင်ကြီးတဲ့ထွေးဘက်ကရင်ငွေ့ပြီးအိတ်ဆက်စီပါရယ်ပြူကြမလို့တရေဟန်ပြင်းနေတဲ့ကြပြမဆန်လာတဲ့ခေါင်းနှွမ်းလာတဲ့ကျန်းစင်လေးပေါ်အဖော်ပြူမေးဆက်နေရပေမဲ့အားငယ်တိမ်ငယ်စိတ်တော့မဖြစ်မိပါဘူးလွေးထွေးလို့နဲ့အကိုရင်ခွေကြည့်တဲ့ခိုးဝင်ခဲ့ရတာကအကျဉ်းသားဘဝကိုခိုင်မာတဲ့တိုင်းကြီးကာရင်ပေးလိုက်တယ်လို့လွေးထွေးလုံခြုံမှုရှိသွားပါတယ်တိမ်ငယ်အားငယ်စိတ်တို့ဝင်နေဖို့မလိုတော့ပါဘူးဒီနေ့မနက်ကစလို့အကျဉ်းသားအတွက်နေစာတူကပြုမှုနေကြအရာတွေပါအားလုံးပြောင်းလဲကုန်တယ်ရုပ်စွာဆုံးမနေ့ကအပြုံစင်ဘွားကသူမအတွက်အခုတော့အကိုရဲ့ချစ်စနီးဖြစ်နေအသွင်ကူးပြောင်းလို့သွားခဲ့ပါပြီ။ငကူကအကျဉ်းသားနဲ့အမေရဲ့တာမီဘွားလေးကအဆအဆရရပူပင်စရာမလိုတဲ့ဘွားလေးတစ်ခုပိုင်ဆိုင်ထားရဆိုရင်မှန်ပါလိမ့်မယ်။သူမခန့်ငငယ်လေးကဘွားတစ်ပါးကိုကူးပြောင်းသွားတဲ့ဖေဖေကအကျဉ်းသားတို့တာမီနှစ်ယောက်အတွက်မြေဧက90ကျော်နဲ့အသားနှစ်ထပ်အိမ်ကြီးအပါဝင်ရွှေတင်းကားပြား25ချက်သားကိုပါစိတ်အေးလက်အေးနေထိုင်စားတောက်ဖို့အတွက်ချဲ့ရထားခဲ့ပါရယ်။မြေဧကတလင်ကြီးကိုဖိဖိစီစီမလောက်ကနိုင်တော့အနောက်တော့ကကုံမြေတွေဧက20လောက်ကိုရောင်းပြစ်ပြီးကျမ်းမြေဧကတွေကိုတော့နှစ်ပြည့်နဲ့မြေအငားချထားပါရယ်နိုင်နိုင်နေနေမြေတဧကလောက်ကသာမြေပဲတွေကိုစိုက်ပြိုးပြီးအိမ်ရအတွက်နှစ်ပေါက်စာချမ်းပြီးပိုရှန်နာကိုတော့မြို့ကပွဲယုံနေစီကိုသွဲမာရယ်တချို့တဝက်ကိုတော့ရွာထဲကမတောင်းတာတဲ့သူရင်းငားတွေကိုစားတော့ဖို့ပေးကန့်တတ်ပါရယ်ဒီလိုအဖက်ဖက်ကလူဝဲချက်မရှိနေထိုင်ခဲ့ရတဲ့အကျဉ်းသားရဲ့ဘဝလေးဟာအခုဆိုမလုံးတလုံးတဲစနယ်ပုံလေးရဲ့အရှင်သခင်မဖြစ်ဘဝပြောင်းလို့သွားပါပြီအကိုတို့ရဲ့တဲအိမ်လေးကလွန်ခဲ့တဲ့3နှစ်လောက်ကဆောက်လုပ်ထားတာမို့ခိုင်မာစေတောက်တင်စေပါဒါပေမဲ့ဝါထရင်ကနဲ့ဝကံမိုးအသုံးပြုပြီးအဖြစ်သဘောဆောက်လုပ်ထားတာကြောင့်တိတ်တော့အချုံးမပြေချင်လာပါဘူးရုပ်စွာဆုံးအိတ်ကလေးဝါဆင်ဟာပဲကျူရူကျတဲ့နေမို့ရိုင်းရိုင်းပြောရရင်တော့လင်မယားတွေအိတ်ဆက်ဖို့ဘေးကျော်တင်းနေရတဲ့အနေထားပါရှိပါစေတော့ဒီဘဝလေးကိုနှစ်သက်လို့ခိုးဝင်ခဲ့တဲ့သူမတို့အယောင်ဆောင်ကအဓိကကြတဲ့အရာတော့မဟုတ်ဘူးမလားခဏနေတာတခုကကတိကသက်နိုင်လို့မီမာနကြီးလို့နဲ့အကိုစိုင်းအတွက်ရင်းမှုပေးတဲ့ငွေ၁၀သိန်းကိုလက်မခံခြင်းကအကျဉ်းသားအတွက်သဘောမကျတဲ့အချက်တစ်ချက်ဖြစ်နေပါရဲ့ငွေ၁၀သိန်းကြီးလက်ထဲကင်ထားပြီးဘာလို့ရမှာလဲစိုင်းလေးရဲ့အရင်နေ့ထည့်ပြီးဆုံဆုံလင်းလင်းလေးရှောင်းမီရုံတော့အမျက်ဆုံးပို့ထွက်လာမှာပေါ့ဒီတိုင်းထားမေစာပုံငွေထွက်လာသေးတာပေါ့အခုတော့မာနကြီးတခွဲသားနဲ့သူမငွေကိုမသုံးမှုတဲ့လေအကျဉ်းသားဟာပင့်သက်တစ်ချက်ချလိုက်ပြီးမနက်စာချက်ပြုတ်ဖို့အခန်းထဲကထွက်လာခဲ့လိုက်တဲ့အကူကတော့မိုးမလင်းငင်ကဝက်ရှော့ဆိုင်လေးဖွင့်ပြီးနေပါရယ်ဆိုင်လေးရှိလမ်းမှာပေါ့အမိုက်တရက်တွေလှဲခြင်းပြီးဆိုင်ရှိတစ်လျှောက်လုံးကိုရေရီဆွဆွဆူအောင်ရေးပိုက်နဲ့ဖြန့်ပစ်ပါရယ်မြင်ကွင်းတစ်ခုလုံးကြီးလင်းတန်ရှင်းသွားပြီဆိုကမှဆိုင်ကပြင်ဖို့အလုံးစားပါရယ်ဒါကအကူရဲ့ပြုမှုနေကြဟိုးအရင်ကလေးကအကျဉ်းနာမြင်တွေ့ခဲ့ရတဲ့အကူရဲ့နှိမ့်စတူကအပြုမှုရေရပါဟဲ့အကျဉ်းနာဒီနေ့ကဘာရင်ချက်မှလဲချက်ပြုတ်ရင်ငါတို့မိသားစုကအလေးမဆောင်တော့အပေါ့စားတဲ့သူတွေစာရုံငပိရောရှော့တဲ့ဟုတ်အတော်အကျဉ်းသားတတိထားပြီးချက်ပါမယ်ရှင်ရောက်ကမဖြစ်သူကိုအဖြေပေးပြီးအိမ်ရွှေမီးဖို့အဖြေတဲလေးဝင်လာခဲ့လိုက်တယ်အကြီးမနှစ်ယောက်ကဆက်ချုပ်နဲ့ရက်ကန်းပညာကိုဒီနေ့ပဲစတင်တင်တာမို့မိုးလင်းနာနဲ့အိမ်ကထွက်သွားပြီးအငယ်မသီရီနဲ့အင်ဂျင်ကရေအိုးကိုစီရွက်ပြီးမြစ်စိတ်ရေခက်ဆင်းသွားကြပြီးငကူကသီရီကအချက်ပြုတ်သမားလေးဆိုပေမဲ့အခုသူမရောက်ရှိလာချိန်မှာတော့အချက်ပြုတ်တာဝန်ကိုသူမကိုပဲအလိုလျောက်တာဝန်ပေးလိုက်ပုံရပါတယ်။ဒါကလည်းအကျဉ်းသားအတွက်အပန်းကြီးရဲ့ကိစ္စတော့မဟုတ်ပါဘူး။အိမ်မကလေးကအချက်ပြုတ်နဲ့အိမ်မှုကိစ္စမှန်တယ်မြအကျဉ်းသားကအောက်သက်ကြီးခဲ့ပြီးသားပါ။ဟေးဆိုလေသူများချက်ပြုတ်ထားတာမစတဲ့ကိုယ်တိုင်ချက်ပြုတ်စားတော့ရမှကျေနပ်တဲ့သူမျိုးပါ။အချက်ပြုတ်ဆိုမှတကူရဲသမားအမေအတွက်စားတော့ဖို့ပါအကျဉ်းသားပူချက်ရပါမယ်။ဒါမှအမေဟာဘာသာရေးအလုပ်တွေကိုစိတ်အေးလက်အေးလုပ်ရမယ်မဟုတ်ပါလား။အတွေ့အလေးနဲ့ချက်ပြုတ်ဖို့ရိုင်းနေတဲ့ကြောင်ရင်လေးကိုဖွင့်ကြည့်မိကကျွမ်းမိသားစုတစ်ခုကကြောင်အိမ်ထဲကကြပြကရာနဲ့ပြေးလွှားခုံပေါက်ကပြေးထွက်သွားကြပါတယ်။အမလီဖျားကြီးကြွတီများလာကြည့်လား
ရင်မကလေးဖီကတအံ့တဟောရေရုံမိလိုက်ပါတယ်ဆက်လက်ပြီးကျောင်းရဲ့အတွင်းမိုက်မှရှိတဲ့ပစ္စည်းတွေကိုအသေးချာရှာဖွေကြည့်မိကအစာပလာဘူးတချို့ကိုတွေ့ရပါတယ်ပလတ်စတစ်ခွက်အဖြူလေးတွေကဂျင်းညိုလိုနဲ့မဲတူးချိန်နေပြီးအဲ့ဒီဘူးလေးတွေထဲမှာစားနဲ့ဟင်းချုံမုတ်ခဲမဲမဲလေးတွေပြင်အပေါ်ရင်အသားမဲချိန်နေတဲ့ငပိခဲတချို့ကိုပါတွေ့ရပါတယ်ပင်သက်ခက်ဘွားဘွားတိတ်ချလိုက်ပြီးကနဦးခဲသုံးလုံးဖူကနောက်ပေါ်ထမင်းဦးတစ်လုံးတဲပြစ်ထားလိုက်ပြီးခန္ဓာကကျောင်းဝေးထဲကပစ္စည်းပစ္စယတွေကိုအပြင်ထုတ်ကျောင်းအင်ကိုရေးနဲ့စက်ပြာမုံနဲ့တန်ရှင်းစိန်ကြဲအောင်စီးကြောပြစ်လိုက်ပါတယ်။မီးဟိုတန်းလေးတစ်ခုလုံးလုံးဝတန်ရှင်းတက်ရက်သွားပြီးဆိုမှဟင်းချက်ဖို့စီစဉ်ရပါတယ်။စက်ပြုတ်ဖို့အသားငါအသေးရွယ်မရှိပဲဘလူဟင်းကိုချက်ပြုတ်ရပါမလဲ။လွဲပါတယ်။လက်ထဲမှာရှိတဲ့ငွေတွေကထုတ်ယူပြီးချက်ပြုတ်ရုံပဲပေါ့။တွင်းရင်နဲ့ကိုဘသာတယောက်တည်းပြုံးလိုက်မိပြန်တယ်။ဒီအပြုံးရဲ့အထိပ္ပယ်ကိုအစင်းနာဘသာပဲဘလူအပြုံးဆိုတာမွေးခွဲတက်ပြုံးကျင်တာပဲသိနေခဲ့တာပါ။နေ့လယ်စာအတွက်အမေစီထမင်းနဲ့ဟင်းတကြိုက်ပို့ပြီးတာနဲ့အကုန်မိဝနှစ်ပါးကိုခူးခတ်ကျွေးမွေးလိုက်ပြီးကြံတဲ့ဟင်းတွေကိုတော့အကုန်စင်ပကံနဲ့ဖြည့်ဆွတ်ထည့်လိုက်တယ်။အကူညီမတွေရောအကူနဲ့သူမပါတဝိုင်းနဲ့စားဖို့ပြင်လိုက်ပါတယ်။ထမင်းမွေးပြင်ပြီးတာနဲ့သီရိနဲ့အင်ဂျင်ကလက်လေးစေးကထမင်းဝိုင်းမှာကြော့ကြော့လေးနေရာယူတယ်။ဒါအုပ်ကြည့်ပြီးအကူကညီမနှစ်ယောက်ကိုစုပါတယ်။ဒီလိုနဲ့ကထမင်းလက်စေးနှိုက်ဖို့ပဲတည်တယ်။အကျင်နာကိုကုလုပ်ဖို့လက်မမြင်စားဘူး။မင်းကလေးတွေပဲအိမ်မူကိစ္စအတူဝိုင်းဝန်းလောက်ကြမှာပေါ့အကိုရဲ့စားကန်ဒီတောက်ခန်ဒီညီမတွေမစုပါနဲ့အကျဉ်းသားတယောက်တည်းမိဖို့ကြောင့်လုံနိုင်နေမှာတယ်သူတို့လည်းတခြားအိမ်လုပ်ငန်းတွေကိုကုလုံးနေကြတာပဲထားလိုက်တော့ဒီနေ့တော့ရှေ့ပစီတော့နောက်နေ့တွင်နင်တို့နှစ်ယောက်ရဲ့အချင်းတွေကိုစောက်ကြည့်ရမယ်ဟုတ်ကဲ့ပါအကိုကြီးတီရီနဲ့အင်ဂျင်မှာအကိုဖြစ်သူရဲ့စကားကြောင့်မျက်နှာလေးဦးကခေါင်းလေးကိုစီညှိပြလိုက်ကြပါတယ်အကိုကြီးကိုကြောက်ရွံ့လို့တောင်းခေါင်းညှိလိုက်ကြပေမဲ့စိတ်ထဲမှာတော့တိတ်မကြည်နဲ့ကြတက်တူရွယ်လူဖြစ်တဲ့အကျဉ်းသားရှိမှအစုခံရတာကတကြောင်ညီမဖြစ်သူတဲ့မိမဖြစ်သူကိုအရေးပိတ်ဆက်ဆံနေတာကြောင့်တိတ်ပြီးအစာမကြေလာပါဘူးစိတ်တယ်မကြေနဲ့ချက်ကိုတုတ်ဝက်ပြီးအပြုံးမပြတ်ထမင်းစားလိုက်ကြပါရယ် sorry အကျဉ်းသားမနေ့ကမိဖို့ကြောင့်အသုံးစီကိုအခုမပြီးခဲ့ရဘူးခါတိုင်းတော့ရသမျက်ငွေတွေကတထောင်လောက်ယူပြီးကျန်တာအကုန်ပေးတယ်ခုဟာကျန်တာအတွက်ရောအမိနဲ့ညီမတွေမဖိုးပါပေးရမှာမို့ရသမျက်ဝင်ငွေကတစ်လုံးတစ်ခဲတည်းမဖြစ်တော့ဘူးလေကွဲသွားပြီအရာကြောင့်မိဖို့ကြောင့်တဲ့အကျဉ်းသားတို့မို့ငွေ 9,000 လောက်နဲ့လောက်ငါလားလောက်ပါရဲကိုဇန်နဲ့စီကအမာခံရှိနေတာပဲဒါနဲ့အကျဉ်းသားက 9,000 ပေးပြီးအမေအတွက်ဘလောက်ကြံလဲကို 3,000 မို့အကျဉ်းသားဟဲအမေက 9,000 လောက်ပေးလိုက်ပါအကျဉ်းသားကိုကြံတယ်လောက်ပဲပေးလောက်ပါမလားအကျဉ်းသားရေလောက်ပါရဲအသားတစ်ခွက်ပဲငွေထွက်ဝေရမှာဇန်နဲ့အတီးနံအိမ်ကခုခက်ချက်ယုံမေးဦးကောင်းပြီလေအကျဉ်းသားပြောတဲ့အတိုင်းလုပ်ယုံပေါ့ဟုတ်ကဲ့ကိုညနေဆိုင်တင်းတင်းချင်းမိဖို့ကြောင့်မှချက်ပြုတ်နေတဲ့အကျဉ်းသားစီအကိုရောက်လာပြီးပြောလာခြင်းဖြစ်ပါတယ်။ငွေ6,000ကမိဖို့ကြောင့်တွေ့လောက်တည်မလောက်တည်အပါထား။ရောက်ခမဖြစ်သူနဲ့သူမတို့ဆက်ဆံရေးပဏံတင်မှုကအဓိကကျပါတယ်။ရောအမေအမေသုံးဖို့ငွေ9,000။အကျဉ်းသားနဲ့မိဖို့ကြောင့်အသုံးစရာညှိနှိုင်းမိတာနဲ့ချက်ချင်းပဲအမေထံငွေ9,000အနှံလိုက်တော့အမေကမယူဘဲနဲ့သူ့မျက်နှာကိုခက်တံတဲ့မျက်နှာပိနဲ့ကြိတ်လာပြီးမယူဘူးကြော်စွားမြင့်မိမိမဝဲအကုန်အပ်လိုက်သူကဒီအရင်အရှင်သခင်မဆိုတော့ငွေယူသူရဲ့အကုန်ယူတင်နေလေ။ဟာဗျာအမေကလေဘလို့စကားကြီးပြောတာပါလေ။အမေကိုရတဲ့ငွေအကုန်မအပ်တာအကျဉ်းသားချက်ပြုတ်ဖို့အတွက်အသုံးစီပေးရလို့ကအမေရဲ့။တကယ်လို့အကျဉ်းသားကငွေပေးတာမကြိုက်။အမေပဲမိဖို့ကြောင့်ဦးစီကျွန်တော်အမေကိုပဲပတ်စံကုန်အပ်မယ်။တော်ပါကွယ်။မင်းမိမနဲ့အမေကိုရန်တိုက်မပေးနဲ့သား။မင်းခွန်းကမင်းမိမနဲ့ငွေကြီးကိစ္စတိုင်မဲနှီးနှောနေတာအမေအကုန်ကြားတယ်။မင်းကမအေးတဲ့မိမကိုပို့ပြီးအလေးထားတယ်။အခုပုံစံမိမိမကခေါင်းဆောင်အမေကနောက်လိုက်ပုံစံဖြစ်နေတယ်ပြောရလိုက်တာအမေအားကျွန်တော်နဲ့အကျဉ်းသားအဆင်ပြေနေအောင်အမေကဝမ်းသာပေးရမှာလေအကျဉ်းသားကျွန်တော်တို့ပေါ်ဒီလောက်တောင်ကောင်းနေတာအမေမို့အထင်လွဲရတယ်ဗျာသူကနာကျင်စွာရေရွတ်လေတော့အမေကတစ်ဖက်ကိုမျက်နှာလွဲသွားပါတယ်သူတက်ပြင်းရွှေကြီးချလိုက်ပြီးအမေနာထွက်လာခဲ့လိုက်တော့တယ်ရင်ထဲမှာတော့အမေလည်းရဲ့အတွက်အံ့ဩမဆုံးနိုင်အောင်ဖြစ်နေခဲ့ရတယ်အကိုမျက်နှာလေးမကောင်းဘာဖြစ်နေရလဲဘာမှမဟုတ်ပါဘူးအကျဉ်းသားအလုပ်ပင်မလို့စောစောအနားယူခြင်းလို့ပါသူမပဲလက်မကြည့်ပါပဲကြောပေးအနေထားနဲ့အကူအားဖြေပါတယ်ညနေကအမေနဲ့အကူစကားတွထိုးနေကြတာကိုသူမမြင်တွေ့ပါတယ်မဟုတ်မှလွဲရောငွေမျှပေးရဲ့ကိစ္စကြောင့်ပဲအကူနဲ့အကူမီမပြေလည်တာဖြစ်ရပါမယ်သူမပေါ်သဘောမကျတဲ့အကူမီရဲ့သဘောရာကသူမဘလို့ပဲကောင်းနေပါစေအကူမီကသူမပေါ်ဘဲတော့ဘဲကာလာမှမှအမြင်ကြည့်လင်မှမဟုတ်ပါအပြစ်တစုံတရာမရှိပဲရောက်ခမကြီးရဲ့သူမပေါ်အပြူမူကရေဘွားကရန်ညိုးရှိခဲ့လို့တောင်တစ်ဖက်သက်အကောင်းမမြင်တာပဲဖြစ်နိုင်ပါ रे အကိုရဲ့
အကျဉ်းနာဘွားကကန်ကောင်းတာလားကန်ဆိုးတာလားဤအကိုအချစ်အကိုရဲ့နှလုံးသားကိုတော့ပိုင်ပိုင်နိုင်နိုင်မသိမ့်ပိုင်နိုင်သေးဘူးအကျဉ်းနာအမေရဲ့ချစ်မြတ်တာတွေကိုဆုံးရှုံးနေရပြီအေးစေးတတစွာနဲ့အိပ်ပါကိုအကျဉ်းနာနဲ့အကိုအမေကြောင့်အကိုဘေးကျန်နေချက်မဖြစ်ပါစေနဲ့အကိုစိတ်ချမ်းသာဖို့အတွက်အကျဉ်းနာအစစအရာတီးခံပြီးနေထိုင်သွားမှာပါကိုမအိပ်ပါပဲမျက်လုံးအစုံမိမိထားတဲ့အကိုမျက်နှာကိုခက်ကြက်ကြာငေးကြည့်လိုက်ပြီးမှအကိုကိုဘဝကိုဆောင်ပါလိခြုံပေးလိုက်ပါတယ်ဒီအခါအကိုရဲ့မျက်တောင်ဆုံးဟာဖြက်ကနေလှုပ်ခတ်သွားပါတယ်အကျဉ်းနာသူမအိတ်တဲ့နေရာလေးစီပြန်လျှောက်လာပြီးအကိုဘက်မျက်နှာမူကလဲလျောင်းလိုက်တယ်အကိုကတော့ရှောင်းလို့တောင်မှသူမရှိရာဘက်ကိုလှည့်မလာပါဘူးမင်းညာကရေခုံချင်းတွေနဲ့စုပ်ပြေခဲ့တဲ့ညာလေးကဒီနေ့ညမှာတော့အေးဆက်၆ကက်ချင်းတွေနဲ့စိတ်ငြိမ်လို့နေပါတယ်မပြောအကိုရဲ့အကျဉ်းနာအရင်ချေရတဲ့အကိုမပြောရင်အကျဉ်းနာလည်းမပြောနိုင်ဘူးအကိုနောက်နေ့မနက်မှာတော့သူမအိမ်ရမနိုးခင်မှာပဲအကိုကဝင်းလျှော့ဆိုင်ဘက်ကိုထွက်သွားပါတယ်ဒီတော့မနက်စာမစားရသေးတဲ့အကိုအတွက်ထမင်းကြော်နဲ့ရင်နွေးချံကိုယူကသွားပို့ပေးလိုက်ပါတယ်သူမအမြင်တော့ဆိုင်ကပြင်နေတဲ့အကိုကထားခဲလို့သာအတန်တိတ်မီးဆက်ပြပြီးအလုပ်ကိုသာဆက်လုပ်နေပါတယ်သူမလည်းဆိုင်လေးတွေကဝါကွပ်ပြင်လေးပေါ်မှာထမင်းကြော်နဲ့ရင်နွေးချံအုပ်ကိုချပေးခဲ့ပြီးအိမ်ဘက်ကိုပြန်ဝင်ခဲ့လိုက်ပါတယ်ရင်ထဲမှာတော့အကိုသူမပေါ်ဒီထက်နှွေးထွေးတဲ့ကျင်နာယူရဂယူဆိုင်မှုကိုလိုချင်ပါတယ်သူမကိုမြင်တာနဲ့နှစ်လူဝဲရပြုံးပြတတ်တဲ့အကိုရဲ့အပြုံးတွေကိုမြင်ချင်ပါတယ်။နောက်ပြီးရေရွှေမောစွာနဲ့စကားတွေဖောင်ဖွဲ့ပြီးတရေတရူပြောဆိုဆက်ဆံတာကိုလည်းခံချင်ပါတယ်။ဒါပေမဲ့အတန်တော်မထွက်လာပဲနဲ့အပြုတ်မှုနဲ့သာဆက်ဆံပြနေတော့အကျဉ်းနာရင်ထဲမှာနှာကျင်ရပါတယ်။ဒီနေ့မိဖို့ကြောင့်အတွက်စက်သား90တာအကျဉ်းနာဝယ်ပစ်ပါတယ်။ထုံးစံတိုင်းအိတ်ကက်ထဲကပဲစိုက်ဝယ်ပစ်တယ်။မင်းညာကတိတိတသားပြည့်ရင်းနေတဲ့အကိုရဲ့မျက်နှာကြောင့်ဒီနေ့မှာတော့မီးဖို့ကြောင့်အတွက်အသုံးစီမီယူဖို့အကျဉ်းနာဆုံးဖြတ်ထားပါရယ်။ရောက်ကမှဖြစ်သူကိုပဲအကုန်အပ်ပါစေတော့မယ်။ဒါမှသူမပေါ်တော်မြခက်မကြည့်ဘူးလဲမတက်နိုင်တော့။အတွင်းနဲ့တူချက်ပြုတ်စရာတွေကိုတန်းစီကချက်ပြုတ်လိုက်တဲ့စက်သား90တောင်းငွေ၄000ပေးဝယ်ရပြီ။အဲ့ဒီဟင်းနဲ့ရမနဲ့ချိုးချံတိုင်းထွာစားရပါမယ်။ဒါတော့အယုံနှောလေးပအောင်မှလောင်းငါမှာပါ။ဒီတော့စက်သားကိုအာလူးနဲ့ရောပြုံးပြီးခရမ်းတီအိုးကဲချက်ရမယ်။အငံတို့စရာဖြင့်ငပိနဲ့ငရုတ်တီးကိုရောစုံရမယ်။အာလူးနဲ့ခရမ်းသီးကအိမ်ထွက်သီးနဲ့ဆိုတော့ငွေထွက်ပြီးဝယ်စရာမလိုပါဆက်ပြုတ်ရမှာမပင်မဲမိမဲညမနဲ့ဟင်လောင်းကအောင်စားတော့ဖို့ဝေခွဲရမှာတော့စိတ်ပန်းလူပန်းရှိလာပါတယ်အဝေးမတက်ဆရာငဲဆိုသလိုဟင်းဆက်ခဲ့တဲ့လေးနဲ့တွဲဟင်လောင်းကအောင်မစားခဲ့ရပါဘူးအကုတ်မိသားစုကတော့ဖူလုံအောင်ကျွေးခဲ့ပြီးသူမကချုပ်ပြီးစားတော့ခဲ့ရပါတယ်ဒါလည်းပြောပါလောက်တဲ့ကိစ္စမဟုတ်ပါအကုတ်နဲ့အကုတ်မိသားစုပြည်လည်နေအကျဉ်းနာစိတ်ချမ်းသာပါတယ်ရော့အကျဉ်းနာငွေ6000မလောက်ရင်ပြောတော့အကျဉ်းနာအကျဉ်းနာရောက်လာမှအိမ်မှာဟင်းကောင်းမပြည့်ဘူးဖြစ်နေတယ်။အရင်တော့ဆိုရင်ငပိရေတက်လက်အငံဖြော်တက်လက်နဲ့ပြီးနေရတာဖြစ်နိုင်ကုန်ကြတက်တာလားလေးချက်ပါလားအကျဉ်းနာအကိုရဲ့အကိုရဲ့စကားတွေကအကျဉ်းနာအသားငါချက်တာကြောင့်မိဖို့ကြောင့်အတွက်ကုန်ကြငွေများနေတယ်လို့ပုံစံမျိုးဒါပေမဲ့အကျဉ်းနာနာကျင်မှုကိုအကိုမမြင်အောင်သူ့ဝက်တိမ့်ဆဲလိုက်ပြီးရဲရဲလေးပြုံးလိုက်ရပြီအကိုရဲ့မိဘတွေကအသက်ကြီးပြီဆိုတော့ညီမျိုးမြင့်မြတ်လေးများစားချင်မလားလို့ဟင်းကောင်ချက်မိတာပါ။မနက်ကစပြီးချိုးချံချွေတာပြီးချက်ပြုတ်ပါမယ်ကို။ဒီလိုဆိုပြန်တော့လေအကိုရဲ့ပုံစံကစိတ်မကောင်းဖြစ်သွားဟန်နဲ့ပင့်သက်ဖော်ဝါကြိတ်ချလိုက်တာကိုအကျဉ်းနာမြင်လိုက်ရပါတယ်။အကိုကအကျဉ်းနာအသုံးဆွဲကြည့်တယ်လို့ဆွဆွဲတာမဟုတ်ပါဘူးအကျဉ်းနာ။အမေကလက်ထဲငွေအများကြီးကင်ချင်နေတော့ဟင်းကိုချွေတာချက်ပြီးသူ့ကိုငွေပိုကိုင်းကိုင်းမလားလို့အကိုစဉ်းစားမိလို့ပါ။ဟုတ်ကဲ့။ဒါဆိုအကိုရဲ့ဝင်ငွေအတော့အကုန်အပ်ပြီးအကျဉ်းနာအသားဟင်းချက်မှကြောက်တယ်လို့တောင်းတော့မယ်လေမကောင်းလားအကူ။ဘာလဲအကူရဲ့စကားကိုမကြိုက်လို့အရွက်တိုက်နေရလားအကျဉ်းနာ။ဖြစ်ရလေအကူရဲ့။အကူဒီအိမ်ကိုရောက်လာတဲ့ကအခုချိန်ထိတကားမှအခုဘောအရွက်မတိုက်ခဲ့ဘူးပါဘူး။စိတ်လည်းမစိုးခဲ့ဘူးပါဘူး။မင်းညာအကူနဲ့အတော်ငွေကြီးကိစ္စနဲ့ပတ်သက်ပြီးအဆင်မပြေဘူးထင်လို့အတော်ကိုအကူငွေတွေအကုန်အပ်ဖို့အပြုတ်သဘောနဲ့အကျဉ်းနာကပြောတာပါ။တောင်းပန်ပါလေကျဉ်းနာ။အကူစိတ်မကြည်လို့မင်းပေါ်စကားပြောမှားသွားမိပြီ။အကိုလေအခုတလောစိတ်တွေအရင်မုန်းချက်နေရဲ့အမှန်ဆိုလောလောလလတ်သရူသားတယောက်အတွက်အခုချိန်မှာပျော့စရာရင်ခုန်စရာတွေပြည့်သိမ့်နေရမှာမဟုတ်ဘူးလားအကိုကဘာလို့မပျော့ပဲဖြစ်နေရတာလဲအကိုကသူမမျက်နှာလေးကိုစိတ်စိတ်ကြည့်ပြီးပခုံးနှစ်ဖက်ကိုင်းလှုပ်ကမေးလာပါတယ်မုန်းချက်နာကျင်နေတဲ့အကိုရဲ့ပုံစံကြောင့်အကျဉ်းနာဟန်မဆောင်နိုင်ပေမျက်ရည်တွေရှုံဝိုင်းလာရပါတယ်တနာလိုက်တာကိုရဲ့အလုပ်ပင်ပန်းလုပ်နေကိုအတွက်ဘေးနားမှာအတူရှိနေတဲ့အကျဉ်းနာအကိုအတွက်စိတ်အားတက်စရာပျော်ရွှင်စရာကောင်းတဲ့အဖော်မှုတရားမဟုတ်ဘူးလားကို
အကူတာပြောရွှေ့မယ်ဆိုရင်အကျင်နာအသက်ကိုစရိယာလေအကျင်နာပြောနေမိမယ်ကိုအဲ့ဒီနောက်ထိအကျင်နာရဲ့စိတ်ကမယူရဲဆန်နေမိတာပါအကူပြောဖို့အတွက်အကျင်နာဘာလုပ်ပေးရမလဲရင်အကူပြောမယ်ဆိုရင်အကျင်နာဘာပဲလုပ်ပေးရလုပ်ပေးရလုပ်ပေးခြင်းနဲ့ကိုအဲ့ဒီနောက်ထိအကူကိုချစ်တာလားအကျင်နာချစ်တာထက်ပိုပါတယ်ကိုအကူတာပြောမယ်ဆိုရင်အကျင်နာရဲ့ပျော်ရွှင်မှုတွေကိုစရိပြီးအကူကိုပျော်စေမယ်ကိုသူမရဲ့စကားကြောင့်အကူကနာကျင်နေတဲ့ကြားမှာနှစ်ချိုက်စွာပြုံးလာပါတယ်ကျေးဇူးပါအကျင်နာအကူကိုချစ်ပေးလို့အကူပေါ်အရန်ကြီးပေးဆက်ပြီးချစ်ပြဖို့မလိုပါဘူးဒီအနေထားလေးဆိုရင်ပြည့်စုံနေပြီအကျင်နာကိုလက်ထပ်ပြီးစိတ်စည်းရင်းအောင်အကူကလုပ်နေတယ်လို့ပဲနောက်ပြီးအကျင်နာကိုတောင်းပန်စရာလည်းရှိနေသေးတယ်ဘာကြောင့်လဲအကူကိုလေလက်ထပ်ပြီးတာ300တောင်ရှိနေပြီမင်းကိုတကားမှချစ်တယ်လို့မပြောမိသေးလို့လေအမှန်ဆိုရင်ချစ်တယ်ဆိုတဲ့စကားကိုအရေးဆုံးပြောရမှာမဟုတ်ဘူးလားအိုးဖြစ်ရလေအကိုရေစိတ်ထဲရမပပဲဟန်လုံးတယုတ်ပြပြီးချစ်စကားပြောတာကိုအကျင်နာမလို့ချင်းအကိုချစ်ချင်းတရားဆိုတာလောက်ယူဖန်တီးလို့မရပါဘူးတကယ်ရင်ထဲကချစ်လို့ချစ်စကားပြောတာကိုပဲအကျင်နာလိုလားတယ်ကိုဒါဆိုရင်ရင်ထဲရလာတဲ့စကားကိုပဲပြောမယ်လေအကျင်နာအကိုမင်းကိုအရန်ချစ်နေမိပြီအကျင်နာအကိုရေထင်မဲ့မထားတဲ့အကိုရဲ့ချစ်စကားကြောင့်အကျင်နာမှာဝမ်းသာလို့ဆိုကနေရီရေပဲရဝဲလာရပါတယ်အခန်းကျင်လေးရဲ့ပရင်းတကဝနာနှစ်ယောက်သားရက်ပြီးစကားပြောနေကြရမှာအကူကသူမနဲ့မျက်နှာချင်းဆိုင်ဖြစ်အောင်ရက်လာပြီးသူမမီးလေးကိုဆွဲပင်ယူကမျက်နှာလက်လာလေးကိုခက်စိစိစိုက်ကြည့်လာပါတယ်အကူရဲ့ဆွဲမက်ဖွယ်ကောင်းလို့နဲ့ညှို့မြဝန်းနေကြောင့်လျှက်စစ်မီးအောင်ဖြုတ်ဖြုတ်အောင်မှာအကျင်နာရဲ့ရေခုန်တန်တွေဟာဝုန်းတိုင်းကျကအသက်ရှူရင်းမှားကုန်ပါတယ်တကယ်ချစ်တာမှဟုတ်ရဲ့လားအကူတကယ်ဟုတ်မဟုတ်ဆိုတာထက်စိတ်မပိုင်ဟန်ဆောင်ပြီးပြုံးမပြတတ်တဲ့အကိုရဲ့ခြင်းကိုအကျင်နာသိအကိုရဲ့အချစ်စစ်မစစ်ကိုအကျင်နာခွဲခြံစိတ်ပြန်တတ်မှာပါအကိုကအကျင်နာရဲ့ခါသိမ့်သိမ့်လေးကိုလက်နဲ့သိမ့်ဖက်လာပြီးသူ့ဝမ်းပိုင်နဲ့အကျင်နာရဲ့ဝမ်းပိုင်လေးကိုထိကဲပြစ်ပါတယ်ဒီအခါမှာတော့ရင်ခုန်တန်းချင်းပူးကပ်သွားရပါတယ်ရုံမာတဲ့အကိုဒါပေမဲ့အကိုအကျင်နာကိုချစ်တယ်ဆိုတာထက်အကိုပေါ်ချစ်မိတဲ့အကျင်နာရဲ့မြတ်တာနှစ်ဆပိုကင်းနေပါတယ်ကိုရုံမာတဲ့အကျင်နာရဲ့အကျင်နာအကိုကိုချစ်တဲ့ချစ်တွေနဲ့ထတ်တူကြားနိုင်တဲ့နေ့တနေ့တော့မလွဲမသွေရောက်လာပါလိမ့်မယ်အကျင်နာအကျင်နာစောင့်နေပါမယ်အကိုအခန်းကျင်လေးထဲမှာစကားသံတစ်ခုကချက်ချင်းဆိုတယ်လို့တိတ်ဆိတ်သွားတယ်မလင်းကျင်လေးကျင်လျှက်စစ်မိအောင်သာအကိုနဲ့သူမရဲ့ရင်ခုန်တန်းတွေဟာဘလောင်ဆူနေခဲ့ရတယ်မင်းညခြောက်သွေးခဲ့တဲ့အကျင်နာမိုးတွေဟာဒီနေ့ညမှာတော့တဲထန်စွာရွာသွန်းနေခဲ့တယ်အကိုပတ်ဖြန်းခဲ့တဲ့အချစ်မိုးရီတွေအောင်အကျင်နာခမပြောလို့ရွှင်လို့ရင်တွေအခုန်ကြီးခုန်နေရပါတယ်။မင်းညာမိဖို့ကြောင့်အသုံးကိစ္စအတွက်စိတ်ရင်မပြီးပြတ်ခဲ့ပေမဲ့အကိုရဲ့အချစ်တွေကတော့တရားဝင်ပွင့်လင်းစွာအကျင်နာပိုင်ဆိုင်ခွင့်ရခဲ့ပါတယ်။ယောက်ျားကောင်တယောက်ရဲ့တည်ကြည်ခန့်ညာတဲ့အသွင်ပြင်ကိုလည်းအကိုမှပိုင်ဆိုင်ထားသလိုလူညံ့သိမ့်မွေတဲ့မိခင်တယောက်ရဲ့ချစ်ချင်းမြတ်တာမျိုးကိုလည်းအကိုမှပိုင်ဆိုင်ထားပါသေးတယ်။အကိုကရွာထဲကအယက်သမားဖဲသမားနဲ့လည်းခင်မင်တက်ပြီးဖယားတာရကစောင်းတာရကရွာတကြီးပါမကျန်ရွာရဲ့ရွာစော်ကြီးပါမကျန်အကိုနဲ့တိကျွမ်းနေတတ်ပါရဲ့ဒါပေမဲ့အယက်သမားဖဲသမားလောင်ကစားသမားနဲ့ပေါင်းမိမဲ့သူကိုယ်တိုင်ကတော့အယက်သမားကစော်သမားမဖြစ်နေခဲ့ပါဘူးသူကိုယ်တိုင်ကအယက်သေးသားနဲ့ဆက်လက်ကိုအထူးရှောင်ခြင်းပြီးရန်ဖန်ရခါမှကုန်းတရာ200ဆဝါတတာကိုတွေ့ရပါရဲ့နောက်ပြီးလူပေါင်းမှလို့ပြည့်စည်ရတဲ့သဘောတရားကိုလည်းအကိုကလက်မခံပါဘူးဘဲအယက်သမားစေးသမားမှပါဇက်တဲ့အတင်းထည့်ပြီးတိုက်နေမှာမဟုတ်ဘူးအကျင်နာကိုကသာလင်းအခေယားလူပေါင်းမှရေဆိုတာတဖက်လူကိုအပြစ်ပုံချလိုက်တဲ့သဘောပါကိုလက်မခံစိတ်မပါပဲဘယ်အရာကားမှမြှူဆွဲလက်ခံလို့မရဘူးကိုကိုတိုင်ကစိတ်ပါနေလို့ပျက်စီးကျင်နေလို့ရင်မူးမှုမှတာယာကျင်နေလို့လူပေါင်းမှရေဆိုပြီးရမေရှာကြတာပါအကျင်နာအဓိကတရားခံကိုကိုတိုင်မှာပဲဒီလိုမျိုးအကူရဲ့ခံယူချက်ကပြက်သားခိုင်မာလာပါတယ်တကယ်လေအကူပြောတာမှန်နေတာပဲမဟုတ်လားကိုစိတ်ဆန္ဒမပါပဲဘယ်အရာမှလုံးလို့မရဘူးဆိုတာကိုလေဒီလိုအရက်သေးစားမတောက်စားတတ်တဲ့အကူကကော်ဖီခါခါကိုလို့စီအနေငယ်နဲ့ရောဖြော်တာကိုတော့အတော်လေးကြိုက်နှစ်သက်ပါတယ်။စိတ်မကြည်ရခါကော်ဖီခါခါတစ်ခွက်တောက်သုံးလိုက်ရုံနဲ့အကူရဲ့စိတ်ကိုကြင်လည်လန်းဆန်းသွားစေတယ်လို့အကူကပြောခဲ့ပူပါတယ်။အကျင်နာဟာလည်းအကူနီးတူကော်ဖီခါခါတောက်ရတာကိုအထူးနှစ်သက်ပါတယ်။နောက်ပြီးအကူနဲ့သူမရဲ့အကြိုက်ကနေရာတော်တော်များများတူညီနေတာကိုအကျင်နာတွေ့ရပါတယ်။အကျင်နာရောအကူပါစကားပြောဆိုရမှာရောသွာလာလှုပ်ရှားပုံမှာပါလူညံ့သိမ်မွေပုံချင်းတူညီကြတယ်။နောက်ပြီးအစားတောင်မှလည်းအကြိုက်ချင်းတူညီပြန်မှသေးတယ်။အကိုမိသားစုကအပေါ်စားရီဖြစ်ပြီးအကိုကတော့အကျင်နာလိုအလေးစားသမားဖြစ်နေပါရဲ့။
အစင်နာချက်တဲ့ဟင်းတွေကိုမမတ်မမောစားတော့တက်ပြီးမမတ်ရရရေးတွက်ရင်တော့သမင်းနှစ်ပကံခွဲလောက်တီကိုအကိုစားဝင်တာကိုအစင်နာသတိပြုမိပါတယ်ဒီလိုနဲ့အကိုနဲ့အစစရေရအကြိုက်တူနေတာကိုကအစင်နာအတွက်ဂျီနူးဂျီနဲ့ဆရာအကြောင်းကိစ္စတစ်ခုပါအကိုရဲ့ပွင့်လင်းတဲ့ချက်စကားဖွင့်ဆိုတဲ့နေ့ကစလို့အကိုနဲ့သူမှပို့လို့စိတ်ချင်းနီးကပ်တယ်လို့ခံစားရပါတယ်တနေ့ကုန်လို့နေကင်းမိုက်သမင်းစားချိန်လေးသာအကိုနဲ့ခဏတွေ့ရတော့အစင်နာအတွက်အနေနီးပါလျက်နဲ့အကိုပေါ်လွမ်းဆုံတရိယာမီရဲ့စိတ်ကတကယ့်ကိုပြင်းပြင်းပြပြနေရပါဖြစ်နိုင်တော့အကိုဘေးနာတဏီကုံနေပြီးတောက်တူမေရအလုံလေးတွေကိုကုလုပ်ပေးစင်ပါတယ်ဒါမှအကိုနဲ့တဏီကုံအနီးကပ်ရမှာပါအိမ်မှာဆိုရင်မျက်နှာတိမျက်နှာထားနဲ့အကိုအမေနဲ့မျက်နှာချင်းဆိုင်မျက်မြင်တွေ့နေရမှာပါဒါကြောင့်မို့အစ်နာချက်ပြုတ်ပြီးစီတာနဲ့အကိုရဲ့ဝက်ရှော့ဆိုင်လေးစီကိုအပြင်းလေးရောက်သွားတက်တယ်ဆိုင်ငယ်ပစ္စည်းအတူထွာလေးတွေကုရောင်းမေးရင်အကိုအလုံနားကိုင်းမှာရင်ထဲရှိတဲ့စန္ဒတွေကိုလိုက်ရောလို့လိုက်ရောညာဖွင့်ထုတ်ပြောမိပါရဲ့အကိုအစင်နာပြောစရာရှိလို့အကိုအားတယ်မလားအားရင်ပြောချင်လို့ပါကိုအားပါတယ်ပြောပါအစင်နာရဲ့ကိုယောက်ျားကိုဘေးတစိမ့်လည်းမဟုတ်ဘူးအကိုကရည်လျက်ဒီလိုပြောလာတော့အစင်နာဟာရှင်းနေခုံသွားပြီးဟမ်းမဆောင်နိုင်စွာနဲ့ပြုံးဖြည်းဖြည်းလေးဖြတ်သွားရတယ်အကိုကသူ့မနဲ့တူအပိုပစ္စည်းဆိုင်လေးထဲဝင်လာခဲ့ပြီးကျန်းဆက်လေးမှာသူ့မနဲ့အတူဘေးချင်းကပ်ကထိုင်ပါတယ်ဟုတ်ဟိုလေအကျဉ်းနာဒီဆိုင်လေးကိုငွေစဲသိအရင်နှစ်ဖြစ်ပြီးကိုယ်တိုင်ရောင်းချခြင်းနဲ့ကိုအကျဉ်းနာစကားစိတ်မဆိုးပါနဲ့ဒီတိုင်းထားမဲ့စားရင်းနှီးပြီးအမျက်ငွေရှာခြင်းလို့ပါကိုဒါဆိုအကျဉ်းနာမိဖို့ကြောင့်ဝင်တော့ဦးပေါ့မိဖို့ကြောင့်လည်းဝင်မယ်လေမနဲ့စောစောထပြီးဆက်ပြုတ်ပေးမယ်နောက်ပြီးအိမ်တန်ရှိတွေပါကိုလုပ်ပေးထားခဲ့ဦးမှာပြီးပြီဆိုမှစိုင်ထွက်မှလေးအကိုရတဲ့အမျက်ကိုလည်းအကျဉ်းနာမသုံးပါဘူးတချို့တဝက်ကိုစိုင်ထဲထည့်ဖို့ဆိုပြီးကျန်နာကုန်အတော့ဦးပေးမှာပါအိမ်မှာအစင်နာအိမ်မှာနေရတာစိတ်မပြေဘူးဆိုတာအကိုရင်းမိပါရယ်အမေကသူ့အကောင်းမြင်ခြင်းနဲ့သူ့ပေါ်မှာကွက်ပြီးအကောင်းမြင်တတ်တာလေဒါကသူ့ရဲ့အကျင့်တစ်ခုပဲဆိုပါတော့ကွာရပါတယ်အကိုရေလူတိုင်းကစင်းလို့ကြောဘယ်ကောင်းနေနိုင်မှမလဲအားနေချက်အတချက်ဆိုတာလူတိုင်းမှာရှိကြတာပဲလေဒါကိုပြန်ပြီးအပြစ်တင်ဖို့ထက်ကောင်းတဲ့မျက်စိနဲ့ကြည့်ပြီးမြစ်တာထားတတ်ဖို့ပဲလိုတာပါဟုတ်တယ်ကျင်နာလူတယောက်မှာဥစ္စာပညာစီးစိမ်ပြည့်စုံနေတာထက်မြစ်တာတရားအပြည့်နဲ့နှလုံးသားတစ်စုံရှိဖို့နဲ့နှစ်ဖက်မျှကြည့်တတ်တဲ့မျက်လုံးတစ်စုံရှိနေဖို့အရေးကြီးဆုံးပဲအကျဉ်းနာကိုအကိုသဘောကျမိတာအကျဉ်းနာရဲ့မျက်ဝန်းအဆုံးကအမြဲကြည့်နေမိပြုံးနေတယ်အရင်အကြည့်တွေကလည်းနှွေးထွေးအေးချမ်းစေတယ်လေအရင်အကြည့်လေးတွေနဲ့နူးညံ့သိမ်မှုတဲ့အမူအရာလေးတွေကိုအကိုသဘောကျခဲ့တာပဲအေးလမ်းမေးမှနော်အကိုအခန်းထဲမှာမဟုတ်ဘူးအကိုမကဲနဲ့သူမလက်လေးတစ်ဖက်ကိုဆွဲယူပြီးဆုပ်ချေလာတဲ့အကိုရဲ့အပြုမှုကြောင့်ရင်းနှွေးခုံကကြည်နူးပြုံးလေးနဲ့ဆုံမိကအကိုကသူမစကားတွေကိုနားထောင်ကနှစ်နှစ်ချိုက်ချိုက်ရှင်းလိုက်ပါတယ်။ဘဲနဲ့ကဲရမှာလဲလက်ကလေးပဲကင်တော့အစ်စင်နာရဲ့အခန်းလေးကြမှာမင်းကိုမှုမှုပြမယ်သိလား။ဟုတ်အခုသဘောပါရှင့်။အကိုကသူမမျက်နှာလေးကိုခက်စိစိစိုက်ကြည့်ပြီးနဖူးပေါ်လွှင့်နေတဲ့စံသားနှုတွေကိုသူ့လက်နဲ့တတ်တင်ပေးပါတယ်။အစ်စင်နာဟာအကိုရဲ့ပြုမှုတွေကိုငြိမ်သက်စွာခံယူနေရင်မှခုနစကားမပြတ်သေးဘူးနော်အကို။အစ်စင်နာကိုစိုင်ဖွင့်ခွေပြုမှလာရင်ပြုပါရယ်။အကျဉ်းနာကိုအိမ်ထဲနေကုန်ကြီးပိတ်လောင်မထားချင်ပါဘူးအခုလိုအကျဉ်းနာနဲ့နင်းနီးကက်ကက်အတူတူရှိနေမယ်ဆိုတော့အခုလဲအဖော်ရတယ်နောက်ပြီးပျော်လဲပျော်တယ်လीအမှန်တော့လीအကျဉ်းနာဆိုင်ဖွင့်ရတာကလဲအခုမျက်နှာကိုတနေကုန်ငေးမောကြည့်ချင်လို့ပါရှင့်အကြံတူနေရဲ့နော်ဟုတ်ပါအကုန်နဲ့သူမဟာစိတ်လက်ပေါ်ပါစွာနဲ့အတူရှိမိပါတယ်ဒီလိုရှိမောရခြင်းကအကုန်နဲ့အိမ်အောင်ကြပြီးချိန်မှာအခုကပထမဆုံးသောရှိမောခြင်းမှာအခုထာဝရပြုံးရွှေရင်မောနေတာကိုပဲအကျဉ်းနာမြင်ချင်ပါတဲ့အကိုအကျဉ်းနာဆိုင်ကလေးတိုးချဲ့ဖွင့်တော့ရောက်ကမဖြစ်သူတော်မြတ်ခက်ကသူမကိုမီးဖို့ချောင်းမဝင်ခိုင်းတော့လောက်ကြလောက်ကြကိုစီပွားရေးကိုရှာကြအိမ်နောင်ငယ်ကြွနိုးနိုးဆိုတယ်လို့ပေါ့ငါတို့သားမီးကညီးတို့လေးမယောင်အရန်တင့်ချက်ပြုတ်ကျွေးပါမယ်အေးဒီလိုမျိုးအကူနဲ့သူမရှိမှဒဲတို့ပြောလာပါတယ်မိခင်ရဲ့စကားကိုကြားတော့အကူကသူမကိုအားနာဟန်နဲ့ခက်ဆွေဆွေကြည့်လာတာကြောင့်အကျဉ်းနာဟာဂယုမထားတဲ့ပုံစံနဲ့ခက်ရရလေးအကိုကိုပြုံးပြပါရယ်။ရောင်းရတဲ့အမျက်ငွေကိုလဲအမေကိုပဲအကျဉ်းနာအမှားပါ။သူ့လုံနေတာအိမ်ရမိသားစုတွက်ပါအမေ။အမလီကျေးဇူးတင်လိုက်တာသူတော်ကောင်းပါလေရဲ့။ဒါမျိုးလိမ်မာတဲ့ချွေးမှဒါပထမဆုံးပဲတွေ့ဘူးတယ်။ထဲတလူလူငေါ်တလူလူနဲ့သူမထံမျက်စောင်းထိုးကြည့်ပြီးဒေါ်မြခက်ကပြောလာတော့အကျဉ်းနာဟာနှာကျင်နဲ့မတိဟန်ပြူပြီးပြုံးရပြန်ပါရယ်။ဆက်ဆောင်ရတဲ့အလုပ်ကအရန်ပင်မနေဆိုတာအကျဉ်းနာယုံသွားပါပြီ။သိမကောင်းမဖြစ်ပါနဲ့အစ်နာရဲ့အမေကစကားပြောတာဒီလိုကြီးပဲလေသူ့အကြောင်းအကိုပဲတည်တယ်လောက်ဆရာရှိတဲ့အလုပ်တွေကအစ်နာဆက်လုပ်ပါသိမကောင်းမဖြစ်ပါဘူးအကိုကလည်း
အမေအကြောင်းအစ်နာလေးသိနေပါပြီ။တိုင်းလေးဖွင့်ဖို့အကိုခွင့်ပြုရအောင်ပဲအစ်နာကျေနပ်နေပါပြီ။ခွင့်ပြုရမှာပေါ့အမြတ်ရဖို့အလုပ်လုပ်တာပဲ။ဟုတ်ကျေးဇူးပါကို။ဒီလိုနဲ့ဆိုင်ကယ်အပိုပစ္စည်းဆိုင်လေးကိုတောက်တင်းခိုင်မောင်းပြုပြင်ပြီးမှဆိုင်လေးဖွင့်ပြခဲ့ပါရယ်။ဆိုင်ကန်းကနှခန်းတွဲပါ။ညာဘက်အခန်းကိုအယောင်းဆိုင်လေးဖြင့်ထားရှိပြီးချင်းရင်ခန်းကိုတော့အကိုနဲ့သူမနေဖို့အခန်းလေးဖြင့်စီမံပစ်ပါရယ်။ငကူကရောက်ခမဖြစ်သူနဲ့နေကုန်အတူနေပြီးစိတ်ကျဉ်ချက်ခဲ့ရတဲ့သူမအခုတော့ဆိုင်ကန်းလေးရဲ့ဘေးတွေခန်းမှာအကိုနဲ့တူလွတ်လပ်ပျော်ရွှင်စွာနေထိုင်ပြပါရယ်။အခုမှပဲသူနကူတဲဥပြံမှာနေရဆိုတဲ့သချင်းလေးကိုပြေးပြီးတရိယာသွားပြီးပြုံးမိပါရယ်။ဒီအခန်းလေးကတော့တဲဥပြံတော့မဟုတ်ပါဘူး။ဝါထင်ကဆိုပေမဲ့အခန်းလေးကတောက်တဲခိုင်မာပါရယ်။အခန်းတွင်မှလည်းအသားဧကရင်လေးထားရှိပြီးအဲ့ဒီရဲ့ချင်းရင်မှာတော့အကျဉ်းအတွက်အသားမှန်တစ်ချက်နဲ့ကြောက်ပြင်တစ်ချက်ထားရှိပါရယ်။နေကင်းမှလည်းအကိုရဲ့ပြုံးနေကိုအနီးကပ်ဆုံးမြင်တွေ့ခွင့်ရနေပြီးညဘက်တွင်မှတော့အကိုရဲ့နှွေးထွေးတဲ့ရင်ခွင်ကျဲကြီးတဲ့မေးဆက်ခိုးဝင်ခွင့်ရခဲ့ပါရယ်။အခုမှပဲအကိုနဲ့သူမအတွက်စင်စစ်ချစ်ပိတ်မှန်လေးတဲ့ခံစားခွင့်ရတဲ့တကယ့်အကျဉ်းနဲ့မြောင်းတပ်ဖွဲ့ပျော်ရွှင်ရင်ခုန်ခြင်းအပြည့်နဲ့ရပါ။ကိုနေရအတွက်ထမင်းဆိုင်သွားပို့ချင်အင်ကြီး။တို့နှစ်ယောက်ကိုလုံလောက်အောင်ဟင်းထည့်ပေး။ငါတို့ကအိုးလူခွက်လူမျှတာစားတောင်းရမှာ။ဒေါ်မြခတ်တယောက်သားဖြစ်သူနဲ့ချွေးမအတွက်ထမင်းဆိုင်ထည့်နေတဲ့သမီးဖြစ်သူအင်ကြီးကိုအလုံးမကြစွာကြည့်ပြီးအတန်မှဆက်ဆက်နဲ့စိတ်ခိုင်းလိုက်ပါရယ်။သားဖြစ်သူကတနေ့တတောင်တီတီငွေအပ်ပါရယ်။လောက်လဲလောင်းကပါရယ်။ဒါပေမဲ့တင်တဲ့လောက်အပူငွေမကင်ရတာကြောင့်သားဖြစ်သူနဲ့ချွေးမပေါ့တိတ်တော်မကျေနပ်လာပါဘူး။အဓိကမကျေနပ်ချက်ကအကျဉ်းနောက်အပေါ့သားဖြစ်သူကတဲတဲလုံချစ်ကျင်နာနေလို့အလုံးမကြတာပါ။အမှန်ဆိုသူမသဘောတူတဲ့စောကလျာလေးနဲ့လက်ထပ်ခဲ့ရင်ဘလောက်များစိတ်ကျေနပ်ဖို့ကောင်းလိုက်မလဲ။ဟုတ်ပါအမေရယ်။မကြီးနဲ့မက်လက်လေးအမြဲဝင်ငွေရှိကျင်နေပြီ။ဒါမှသမီးတို့လဲအကိုကြီးရဲ့လှုပ်ဆောင်မျှော်ကူးစားရတဲ့ဘဝကလွတ်မှာမကျေနပ်နေတဲ့စိတ်ကိုတတိကပါထမှန်ပြီးမီးလောင်ရလေးပင်လှုပ်လာပါရဲ့ဟဲ့ဟိုမိမနေလို့ပေါ်မာရီကျော်ကြီးပြောနေလို့လားအကျော်မခံနဲ့နော်ပြောစရာရှိပြန်ပြောသူ့ချန်နဲ့နေရဆိုပြီးငါတို့ကကျိုးနော်အောက်ကြခံနေဖို့မလိုဘူးတမီးပေးမှာတမက်ရတဲ့ကိစ္စပြောတော့မပြောပါဘူးဒါပေမဲ့အကိုကြီးကသူ့မိမရှိဆိုတမီးတို့ပို့ပြီးတဟောက်တဟဲလှုပ်ပြရဲအေးလေနေလို့အကိုကလည်းမမြင်မှုမူးမြစ်ထင်ပြီးမိမရလို့တပတ်မပြည့်သေးဘူးမရေကြောက်စရင်နဲ့ဝင်းနေပြီသူ့လဲငါကြည့်မရတော့မဖြစ်ပါဘူးဒင်းတို့အရေးကလှုပ်အောင်နေမှဖြစ်တော့မယ်စိတ်ထဲအလိုမကြတိုင်းဒေါသထွန်းငါပဲအကုသို့ရမယ်ဟိုအကြီးနှစ်ယောက်လဲရကန်းပညာနဲ့ဆက်ချက်ကိုအမြန်တက်အောင်ကြိုးစားခိုင်းရမယ်ဒင်းတို့နှစ်ယောက်လဲအားနေအလှကြီးပြင်မနေနဲ့ဟိုမိမလိုလင်းယူရင်ယောက်ျားအချက်ခံရအောင်အခုတည်းကအောက်တက်ကြင်အောင်ကြိုးစားလာကြအမေကလည်းတမီးကယောက်ျားမယူပါဘူးအပြုံကြီးနှုတ်မှာပလီတိချက်ချက်မပြောနဲ့အဲ့လိုပြောတဲ့လူတွေကအရင်ဆုံးလင်းယူကြတာအေးမိခင်ဖြစ်သူရဲ့တုတ်တိုးဥပောင်းစကားကြောင့်အပြူကြီးလုံးမဲ့အင်ဂျင်ကမျက်နှာလေးမဲကျသွားပြီးသီရီကတော့အင်ဂျင်ရဲ့အပြူမူကိုကြည့်ကတခိခိအော်ရှီနေတော့ပါတယ်ဒီအခါမှာအင်ဂျင်ကအမဖြစ်သူသီရီတန်းဒိုင်းငင်းတဲ့နေအောင်မျက်စောင်းထိုးပြက်လိုက်ပါတော့တယ်အတော်များခက်ဟဲ့တော်စောကလေးယာဘယ်ရဘလူရောက်လာတာလဲတမင်လာလေတာလေအတော်တို့မိသားစုရောကုကျော်စာမြစ်ကူရောတရိယလို့လေသူ့ကိုတရိယမနေနဲ့စောကလေးယာရေသူကသူ့မိမမှသူ့မိမတတဲလို့ချစ်နေတာအမိနဲ့ညီမတွေရောအရင်လိုဂယုမဆိုင်တော့ဘူးအတော်ရူပါပဲညီကိုချွေးမတော်ကျင်တာပါအေးတင်းကချင်းချင်းတူတူမူးပြီးရောတောက်ရပြီးရောမိမဖြစ်ရောဆိုပြီးယူလိုက်တာအိုးအတော်ကလည်းမဟုတ်တဲ့ုတ်ဒီပြောပြင်ပြီစောကလျာကဒေါ်များခက်ပေးတဲ့အိရှိဝါကုပစ်စင်ပေါ်ထိုင်ကြရင်သဘောကျကတဟိဟိနဲ့ရေသွန်းသွေးနေပါတော့တယ်အင်ဂျင်ကစောကလျာနဲ့မိခင်ဖြစ်သူကိုထားခဲ့ပြီးဝဲလျှော်ဆိုင်ဘက်ထမင်းကြိုက်ဆွဲကထွက်သွားတယ်သီရီကတော့စောကလျာနဲ့မိခင်ဖြစ်သူစကားပြောတာတွေကိုငီးမောရင်ပျော်စီစီလုံနေပါရဲ့ရော့အတော်ဒါအတော်တွေငကက်လေးလက်ဆောင်ပေးတာဟဲရွှေအစစ်နဲ့ကွတ်ထားတဲ့ချင်းငကက်ကြီးမဟုတ်လားဟုတ်တယ်တော်တန်ကြီးကနှစ်သိန်းခွင့်ရှိတယ်ကလေးရအထဲဆိုင်လေးကအရန်ရောင်းအပ်တက်ပြီးစီးပွားဖြစ်လို့အတော်နာဟောင်းလောင်းဖြစ်နေရလဲသတိရမိလို့လက်ဆောင်သဘောပေးတာပါတော်ဟဲအနာဘူကောင်းလိုက်တာကလေးရရဲ့မယူချင်ပါဘူးကွယ်မယူချင်ဘူးလို့အစက်ကဟဲကြီးညီးလိုက်ပေမဲ့တကယ်တမ်းမှာကြတော့ဝစ်ချင်လို့လက်တွေတောင်ရှားနေပါပြီမျက်လုံးအကြည့်တွေကလည်းတဖြက်ဖြက်တက်လက်လက်နဲ့ချဲနကကြီးစီကမခွာတော့မယူချင်လဲယူရမယ်ဝစ်စေချင်လို့ဝဲလာပေးတာဦးပေးကလေးရကိုရိုင်းဝစ်ပေးမယ်ကလေးရကဒေါ်မြခက်လက်ထဲကနကက်ဘူးလေးကိုယူလိုက်ပြီးကိုရိုင်းမဲဒေါ်မြခက်ကိုဝစ်စင်ပေးလိုက်ပါတယ်ဒါကိုကြည့်ပြီးသီရိဟာလည်းကလေးရထံကတစုံတရာရဖို့အရေးပူဇော်ချင်မိလာတယ်ဒါကြောင့်အမကလေးရညီမလေးတို့တွေ့ရောဘာလက်ဆောင်ပါလဲပါတာပေါ့ဆိုင်ရရောင်းတဲ့အထည်တွေအများကြီးပါတယ်ကားရေးကြံရစ်တယ်ပြီးမှပဲအမယူပေးမယ်နော်ညီမလေးရောက်စလုံးတော့ပါခဲ့တယ်ဟုတ်ကဲ့ပါမမကလေးရအိရှိရထားတဲ့ကားကြီးစီကိုမြုံငေးချင်ရင်မ
မိုးရတဲ့မျက်နှာလေးနဲ့တေရီပြောလိုက်ပါတယ်။အကိုအိမ်ပြတ်သွားမှလား ਈ ။သူမရဲ့အတန်ဖျော့ဖျော့လေးကြောင့်အဝတ်စားလဲနေတဲ့အကိုကသူမရှိရာဘက်ကိုလှည့်ကြည့်လာပြီးမပြုံးမရဲ့အနေထားနဲ့မကောင်းတက်လို့ခဏသွားတွေ့တာပါအစ်နာရဲ့။ကိုအိမ်အလဲလာပြီးလာမတွေ့ဘူးဆိုရင်မကောင်းလေ။ဟုတ်ကဲ့တိတ်မကြစီနဲ့တော့အကိုညနေစာစားချိန်ကျနေပြီ။အိမ်မှာမကြစီရဘူး။အလွန်ဆုံးမိနစ်20လောက်ပဲ။အဝတ်စားလဲပြီးတာနဲ့အကန့်လေးတွေကနေခက်တတုတ်ထွက်သွားပါတယ်။ဆွနာကကလေးရကားဟာချန်နဲကိုမောင်းဝင်သွားတာအကိုရောသူမပါမြင်လိုက်ပါတယ်။ဒါရီမကသည်ပဲညနေစာထမင်းဆိုင်လာဖို့တဲ့အင်ဂျင်ကလည်းစောကလေးရရောက်နေကြောင်းသူမနဲ့အကုထံကိုတရင်ပေးသွားခဲ့တယ်။အကိုကတင်းငိန်နေသလောက်အိန္ဒရီပြက်နေရသူကသူမရဲ့ပါ။စောကလေးရဆိုတဲ့နာမည်ကြားလိုက်တာနဲ့မြောင်မီးရဲ့ကမ်းပြီးတယ်လို့နေမတိထိုင်မသားနဲ့ရင်ထဲမှာလည်းတမြိုင်မြိုင်နဲ့မီးလောင်တိုက်အသွင်းခံရတယ်လို့ပူလောင်နေခဲ့တာပါ။ငါကိုပြဆက်ဆုံနေရအောင်အချုံးမပြတ်တဲ့ကိုကအခုလိုကြည့်ရှုကောင်းဝယ်စားလိုက်တော့ချောမောတန့်ပြန်သွားတာအတိုင်းထက်လုံးမှာဒါဝကြည့်ပြီးအကျဉ်းနာစိတ်တဲ့အခုပေါ်တဝင်းတုန်နေမိတာပါဒါ ਉਹ အခုလည်းရိပ်မိတဲ့ထင်ပါတယ်သူမမျက်နှာလေးကိုအရေးတကြီးကြီးကြည့်နေစောကလျာနဲ့ခဏပဲတွေးမဲ့ကြောင်းထဲလေးရွဆုံနေပါတော့တယ်ဘာပဲဖြစ်ဖြစ်သူမပေါ်အခုရဲ့လေးထားတဲ့ပြုမှုတွေကြောင့်ဂျင်းနဲ့ပီတီဖြစ်ရပေမဲ့ဥတိုတဝင်းချောင်းနာကတဝင်းချောင်းနာတပိုင်းမှာခန်းစားချက်ကတသက်စီပဲဟာအကိုအိမ်ပဲဝင်သွားတဲ့ချိန်ကစလို့အကိုပြန်လာတဲ့ချိန်တည်းလဲတဆန်းဆန်းနဲ့အကျဉ်းနာမြုံနေမိပါတယ်။အကိုရောက်ပြီးဆိုမှစိတ်အေးလက်အေးနေထိုင်ရပါမယ်။အခုတော့မနေ့ကျရင်ဆိုင်ပိတ်ပြီးတော့ကလေးအောင်ဖျားဘူးလိုက်ပို့ပေးလိုက်ကြော်စွာမြင့်အမြဲတမ်းတကုတ်ကုတ်နဲ့အလုပ်ပဲလုပ်နေတာတရက်တလေအနားယူတယ်လို့သဘောထားလိုက်။တီရီနဲ့အင်ဂျင်အားနေတာပဲအမေရဲ့။တို့မိန်းကလေးချင်းလွတ်လွတ်လပ်လပ်ဖျားဘူးသွားကြပါစေ။တို့ကိုအိမ်လောက်ခိုင်းရအောင်ပါဟဲ့။လူကြီးဖြစ်ပြီးငါမိဖို့ချောင်ဝင်နေရအောင်ပါလား။ငါအသက်ကကြီးပြီ။ဖះလို့တရားအလူလေးတွေလည်းလှုပ်ဖို့အချိန်ပေးရအောင်မယ်လေ။ကလျားရှိမှမို့အမေရဲ့ခိုင်းစင်မှုကိုထပ်မံညှင်းဆန်းမှုအာတုအာနာဖြစ်နေရတယ်။အမှန်ဆိုအိမ်ောင်တဲ့သူ့အနေနဲ့တချိန်ကမိဘတွေသဘောတူခဲ့တဲ့စောကလျားကိုဖះဘူးလိုက်ပို့ခိုင်းမှုလုံးဝမတင်လျော်ပါဘူး။မဖြစ်တင်ပါဘူး။ခိုင်းလည်းမခိုင်းတင်ပါဘူး။အခုတော့လက်ထဲဗရီကုန်းကြီးတစ်ချောင်းချောင်းနဲ့ဖះကုန်းတို့ရွတ်ပွားနေတဲ့အမေပုံစံကဖះစာတကူနဲ့အေးချမ်းနေရမေစာဒေါသမောဟတို့နဲ့ညနာကတင်းမှခက်တန်နေပါတယ်။သူဟာတပြင်းကျိတ်ချလိုက်ပြီးလိုက်ပို့ပေးပါမယ်။မနေ့စောစောဖះဘူးထွက်ကြတာပေါ့စောကလျာ။အစင်းနဲ့ပြင်နာပါ။အေးပါဟဲ့။ငါပြင်နာစင်တော့တော့ပါရယ်။စောကလျာနဲ့စကားခဏထိုင်ပြောပြီးနားနဲ့ဝက်ရှော့ဆိုင်ငယ်လေးစီကိုပြန်လာခဲ့လိုက်တော့ရယ်။ကုလာဆိုအစင်းသာသူ့ကိုမျှော်နေရောပေါ့။သူကိုယ်တိုင်ကလည်းအစင်းသာမျှော်နေမှမလို့ချင်ပါဘူး။ဒါကြောင့်ကလျာနဲ့မိခင်ဖြစ်သူကိုနှုတ်ဆက်ပြီးဆိုင်ငယ်လေးဘက်ကိုပြန်လာခဲ့လိုက်ပါရယ်။ဟေးအေးလိုက်မပို့ရပါဘူး။အကုန်မပို့ပေးနဲ့နော်။အစင်းသာပို့ပေးလိုက်မယ်။နော်အကုန်နော်လို့အဖြစ်ဘူးအစ်ကျင်နာအစ်ကျင်နာအဲ့လိုလုပ်ရင်အမေနဲ့အကူစကားများလိမ့်မယ်အမေနဲ့စကားမများစေဘူးအစ်ကျင်နာရဲ့အကူစိတ်ကိုဒီတခုတော့နားလည်ပေးပါနော်ချစ်စောကလျာနဲ့ပတ်သက်ပြီးဥတုနေရဲ့ဇနီးဖြစ်သူကိုရင်ဝင်ကြီးရဲ့ထွေးပွေပြီးနှစ်သိမ့်လိုက်ပြီးပါတယ်ဒါကိုအစ်ကျင်နာကလက်မခံပါပဲသူ့ရင်ဝင်ထဲကစိုးအတင်းရုံထွက်ပြလိုက်ပြီးသူ့မျက်နှာစီစူးဆိုင်ကကြည့်လာပြီးအကူရဲ့အစ်ကျင်နာအားလုံးပေါ်မှာတီးခံတတ်တာအကူလည်းအသိပါဒီနေရာမှာတော့အကူမီကအရန်လုံနေကမ္မပိုင်မိမငုတ်တုတ်ကြီးရှိလျက်နဲ့တချိန်ရသဘောတူခဲ့တဲ့မိမပြုံနဲ့နှစ်ယောက်တည်းပေးလို့ချင်နေရအကိုအမိသဘောထားဘလူကြီးလေးစောကလေးရောအခုချိန်ကြီးချွေးမတော်ချင်နေုံမဲလားအစင်နာကရောအကိုအမိဘောဘာရီစိုးသွမ်းနေလို့အစင်နာဘောအကောင်းမမြင်ရတာလေပြပြောဆဆူနဲ့စိတ်မထိန်နိုင်ဖြစ်ပြီးအခန်းရဲ့မြေပြင်ပေါ်မှာစောက်ကြောက်ထိုင်ကငိုကြွေးပြစ်လိုက်ပါတော့တယ်ဒီတော့အကိုကမျက်စိပြက်မျက်နှာပြက်ကသူမဘေးနာကကထိုင်ချပြစ်လိုက်ပါတယ်တောင်းမှန်ပါတယ်အစင်နာတီးခံလက်စားနဲ့အကုတ်မိသားစုပေါ့ထပ်ပြီးတီးခံမိပါကွာဒီလိုတီးခံမိမှအကုတ်မိသားစုနဲ့မင်းနဲ့ရေရှည်ပြည့်လည်မှုရမှာအမေကဘလို့ပဲစောကလင်အောင်ချွေးမတော်ခြင်းနေပါစေဒါကသူ့စိတ်ဆန္ဒလေအကုတ်ဆန္ဒမှမဟုတ်တာနောက်ပြီးအကုတ်နဲ့မင်းကလက်ထပ်ပြီးကြတဲ့ဇနီးမောင်နဲ့နေလေမင်းကိုမျက်နှာလို့သဘောချလို့လက်ထပ်ထားမှတော့အကုတ်ရဲ့စိတ်နှလုံးသားမင်းကလွယ်ပြီးတခြားမိမတွေစိတ်နဲ့တော့မပြတ်မအောင်အကျဉ်းနာရှိတယ်လို့လည်းမမြင်မိဘူးဒီတော့မငုံနဲ့တော့နော်တနေ့ကျအမေမင်းကိုအကောင်းမြင်လာမှာပါငူရှိုက်နေတဲ့အစင်နာရဲ့ကိုလေးကိုတပံပြန်လဲကသူ့ရင်ခွင်နဲ့ဆွဲသွင်းပြစ်ပြီးချုံမြူလိုက်ပါတယ်အစောကလူရုံးကန်ချင်းတော့အစင်နာကမပြူတော့ပဲသူ့ကြောပြင်းကြီးကိုတိုင်ဖက်ပြီးရှိုက်ငူနေပါတော့တယ်အဲ့လိုအကောင်းမြင်မဲ့ချင်းကဖယ်တော့လေကူနောက်ဆယ်နေနေမလားအနည်း20နေမလားဒါမှမဟုတ်နောက်ဘဝရီကြမလားကူရဲရီတုံးရဲ့အကုတ်မျက်နှာချောချောကြီးစီမော့ပင်ကြည့်လာပြီးသူမမေးလိုက်ပါတယ်မဟုတ်ကဟုတ်ကအစင်နာရဲ့ဘယ်ကနောက်ဘဝရမှာလဲဟုတ်လေအကိုတို့ရင်သွေးလေးတွေယူကြမယ်လေအစ်ကျင်နာရင်သွေးလေးတွေရလာတဲ့တနေ့ညီရီမျက်နှာနဲ့အမေမင်းကိုချက်လာမှာပါအစ်ကျင်နာဟုတ်ကဲ့အလိုပဲချက်လာပါစေလို့ညွှန်လိုက်ရမှာပေါ့အကိုရဲ့
အခုဆိုအကိုတို့လက်ထပ်ခဲ့တာငားလာတယ်ရောက်နေပြီနော်ကျင်နာအကိုတို့ခလေးရားတင်နေပြီနောက်ရက်တွေမှာတော့အချိန်ပေးပြီ OGC မှာပြရအောင်ကျင်နာဟုတ်ကဲ့ပါကိုမျက်နှာလလာလေးထက်စူရွှဲနေတဲ့မျက်ရည်တွေကိုသူ့လက်ကြီးနဲ့အကိုကဖယ်ထုတ်ပေးဖြစ်ပြီးအကျင်နာရဲ့ပျော့နှွံ့နှွံ့ခန္ဓာကိုယ်လေးကိုမြေပြင်ကနေဆွေးခနဲ့ပွေ့ချီမယူလိုက်ပါတယ်ပြီးနောက်ပွေ့ချီညံနဲ့အကျင်နာမျက်ဝန်းနေစေအကိုအကြီးတွေကစူးချစွာရောက်ရှိလာကအကျင်နာမျက်နှာလေးကရှက်စိတ်နဲ့ပန်းစီအောင်တန်းသွားကတစ်ဖက်ကိုမျက်နှာလေးလွှဲဖယ်ပြန်လိုက်မိတဲ့အထိပါချစ်တယ်ကျင်နာတို့ရရထွက်ပေါ်လာတဲ့အကိုစကားကိုပြန်လည်ဖြေကြားခြင်းမပြုပါဘဲနှောက်စိတ်နေလိုက်ပြီးလူညံ့ညဲသားစွာကြောက်ရွံ့လာတဲ့အကိုရဲ့အနံ့တွေကိုရင်ခုန်စွာခံယူမိလိုက်ပါတယ်တဖန်နေရာမလတ်ကြောက်ရွံ့လာတဲ့အနံ့မိုးတွေကိုကြည်နူးစွာနဲ့ခံယူနေမိပြီးအကျဉ်းချင်းတက်ဆင်းခဲ့မှုတွေအချစ်မြင်လေးတွေရင်ခုန်စွာကူးခတ်နေမိပြန်တော့တယ်အကိုအကျဉ်းနာရောလိုက်ခဲ့မယ်လေရမလားယအဝတ်စားလဲနေတဲ့အကိုကိုမဝင့်မရဲလေးတောင်းဆိုလိုက်တော့အကိုကပင့်သက်တစ်ချက်ချပြီးအကျဉ်းနာနှစ်ဖူးထက်မှဆန်သားတွေကိုသူ့လက်နဲ့တပ်ပေးလိုက်ပြီးမှလိုက်ပါနဲ့အကျဉ်းနာအကိုကမင်းပေါ့ဘယ်တော့မှသက်စာဖောင်းမယ့်ယောက်ျားစာမဟုတ်ပါဘူးဒါအောင်နားလည်ထားလိုက်ပါသွားပြီနော်ဒီနေ့ဆိုင်ပိတ်ထားပြီးအမေအိမ်ဘက်မှအေးဆေးအနားယူဒီနေ့တနေ့ကိုဆိုင်ပိတ်ထားရအောင်အကိုပြန်လာရင်မင်းစားကျင်တဲ့ဟင်းတွေကိုတဝကြီးအကိုချက်ကျွေးမယ်ဟုတ်ပြီလားဟုတ်ကဲ့ပါအကြစီနဲ့နော်အကိုအင်းမမိမရဲ့အကိုကအကျဉ်းနာချင်းနဲ့အောင်ခါလေးစီခတ်တင်နဲ့တင်းဖက်ပြီးမှနှကန်းပါပါလေးထက်အနန်းနုနုလေးတပွင့်ချွေထားပြီးမှအခန်းထဲကထွက်သွားပါတယ်ပင်သက်တစ်ချက်ချပြီးလေးလံနဲ့ခြေလမ်းတွေနဲ့အမေအိမ်ဘက်ကိုထွက်လာခဲ့လိုက်တဲ့အိမ်ကြီးတွေကသူမအခန်းလေးတွေရောက်မှစိတ်လွန်ငိုလို့ချုံမွေးချငုံမိပါတယ်အကြောင်းပြချက်မမေရကထိုးပြစရာမရှိပေမဲ့စောကလျာနဲ့တူတော်တော်လာလာလုံနေမဲ့အကိုအစားဥတူပြီးငိုကြွေးရပါတယ်ဒါတော့အစ်ကျင်နာကောင်းကောင်းကြီးသိရပေါ့စောကလျာကသူမကိုယ်တိုင်ကားကိုကျွမ်းကျင်ပိုင်နိုင်စွာမောင်းပြီးဖယားရိရှိယားကိုဥတီမောင်းနေမှာတယ်ကားရှိခဲမှာသူနဲ့စောကလျာကနှစ်ယောက်တည်းကားနောက်ခံမှာတော့ညီမလေးနှစ်ယောက်ကတယောက်ပေါ်တယောက်ထထိုင်တော့မတက်အနေထားရိနဲ့စကားတွေတိုးမပအောင်ပြောဆိုကြရင်လိုက်ပါလာကြပါတယ်အဝိဇ္ဇာတွေကလည်းစောကလျာလက်ဆောင်ပေးထားတဲ့အဝိဇ္ဇာတွေနဲ့တဝင်းဝင်းတပြောင်ပြောင်နဲ့တောက်ပြောင်လို့နေရပေါ့နေအစ်ကျင်နာကိုအရင်ချစ်တာပဲလားကြော်စားမြစ်ချစ်လို့ယူထားတာပဲလीစောကလျာအရင်ချစ်တာပေါ့နေရောစိုက်ထက်မြက်နဲ့အဆင်ပြေတယ်မဟုတ်လားငါသူနဲ့ပြတ်သွားပြီကြော်စားဩဒါဆိုလေနောက်တစ်ယောက်ထပ်ထားလीစောကလျာမထားပါဘူးယောက်ျားရေကတယောက်မှမကောင်းနေရလွဲပြီးတော့လေစောကလျာဟာကြော်စွာမြစ်ကိုခက်စစ်စစ်စိုက်ကြည့်ပြီးဆိုလိုက်တော့ကြော်စွာမြစ်ကမျက်လုံးကြည့်ပြူပြီးစောကလျာထံကြည့်ပြလိုက်ပါတယ်တကယ်ပြောတာကြော်စွာမြစ်နင်းသာငါ့ကိုစိတ်ပါတယ်ဆိုရင်နင်းအူအူဖြစ်နေနဲ့ငါအေးမဆိုင်ဘူးနင်းကလက်ထပ်နိုင်တယ်ကြော်စွာမြစ် sorry အားနာပါတယ်စောကလျာငါနင်းအပေါ်တငငချင်းတယောက်ထက်ဘယ်တော့မှမပူခဲ့ဘူးဒါဟာတစ္ဆာစကားပဲစောကလျာဒါဆိုဘာလို့လက်ထပ်ဖို့ကောင်းကြီးခဲ့သေးတာလဲနေငါ့ကိုစိတ်ပါလို့ခေါင်းညိတ်တာပေါ့စိတ်ရှိလို့ပေါ့စိတ်ပါလို့မဟုတ်ဘူးအမေရဲ့သဘောထားကိုလက်ခံခြင်းကိုခေါင်းညိတ်ခဲ့တာဒါပေမဲ့ဖြစ်စင်တော့နေတတိတ်ပုံထားတဲ့စိုင်းထက်မြက်ဆိုတဲ့ရီးစဘွားကနေပေါ်လာတယ်လေဒီအချိန်မှာငါကိုယ်တိုင်ကလည်းအကျဉ်းနာကိုမျက်နှာနေခဲ့မိတယ်တပားသူရဲ့ချစ်သူကိုတိတ်ဆောင်ရင်အကျဉ်းနာကိုလက်ထပ်ခဲ့တယ်သူကငါ့အတွက်အရန်ကောင်းလို့နဲ့မိမတယောက်ငါ့ပေါ်ကောင်းလို့နဲ့မိမတယောက်ဖောက်ပြရက်ဆက်ပြရအောင်ငါကအုံနောက်မရှိတဲ့ယောက်ျားစားမဟုတ်ဘူးငါ့ပေါ်အရန်ကောင်းတဲ့အဲ့ဒီမိမနဲ့ပဲတသက်လုံးအတူတူနေထိုင်သွားမှာစောကလျာဟုတ်ပါပြီရှင်စောကလျာဆိုရင်မိမလေးယောက်ျားမရှာပါဘူးရှင်ဒီစကားကိုပြောပြီးစောကလျာဟာကားကူတာခရူးတဆိုင်မောင်းနေနေပါတယ်သူကတော့ပြောချင်တာပြောလိုက်ရလို့ကျိန်နဲ့သွားမိတာတော့အမှန်ပါလောကမှာမိမလားဆိုတာပေါ့တယ်မိမကောင်ရှာတယ်ဆိုတာကိုတော့စောကလျာကိုဥပမာထားပြီးသိလိုက်ရတယ်မြို့ပြနဲ့ရှင်မောင်တန်းပြီးခင်မိလာတဲ့စောကလျာဟာခင်မိယုံနေမကခိရှိပါပြေးနေပါတယ်ခင်မိခင်ဆန်အောင်နေတာအပြစ်တကူမဟုတ်ပေမဲ့ပောင်ပေါ်ရင်ပေါ်ဖိုက်ပေါ်နေနေထိုင်ရင်တော့ယောက်ျားသားတွေကိုကာမီသူကံမြောက်စေဖို့ဖိအားပေးတယ်လို့ဖြစ်နေတော့မယ်။ဒီလိုဆိုရင်အနောက်နိုင်ငံကရောဒီလိုဝတ်စားတာပဲလို့အကြောင်းပြလိုက်ရင်တော့မိမိတို့နိုင်ငံဟာအနောက်နိုင်ငံမဟုတ်ပါဘူး။ရေကြီးမှုထွန်းကားရာအရှိအာရှနိုင်ငံမှာအနောက်နိုင်ငံကိုတူပါပြီးအတူပြက်တွေဝတ်စားလို့ရပါတယ်။ဒါပေမဲ့မဖော်ပြသင့်တဲ့တင်ရင်နဲ့အတွင်းသားတွေကိုအလကားဖော်ပြရုံနဲ့လူချီချူးခံရမှာမဟုတ်ပါဘူး။ရှေ့မှာသာချီချူးစကားဆိုပြီးကြွယ်ရမှာတော့ကဲ့ရဲ့ရှုတ်ချချမှာအမှန်ပါရင်မတ်မလုတ်တလုံးနဲ့ပေါင်တိုစကတ်တိုလေးဝတ်ထားတဲ့စောကလျာထံကိုသူတစ်ချက်ကြည့်ပြီးမျက်နှာလွှဲပြလိုက်ပါတယ်။ကလျာကိုအနီးနားရွာရီနဲ့ဖျားရီစီကိုမနှက်ကင်းတစ်ပိုင်းလုံးအချိန်ကုန်တဲ့ထိလိုက်ပို့ရတယ်။ဖျားကူပို့ပေးနေရမယ်မဲ့သူ့စိတ်အစဉ်ကတော့အကျဉ်းသားထံကိုတဝဲလဲလဲနေရပါ။ကြာလိုက်တာပြောတော့ခဏဆိုမနှက်9နာရီရသွားတာ။နေ့လေ12နာရီမှအိမ်ရောက်တယ်။
အကဲနိုင်ရေးစီကိုလှမ်းကြည့်ပြီးမဆူစဘူးတပြည့်တောက်တောက်နဲ့အစ်နာပြောလာတော့အကူကပြုံးစီစီမျက်နှာပေးနဲ့သူမအနာရှက်လာပြီးနှံ့အောင်ပူရလာလေမိမရဲ့အကူတယောက်တည်းမဟုတ်ပါဘူးညီမလေးတွေလည်းပါပါတယ်အချစ်ရဲ့ပါတော့လေဘာရေးလဲအကူညီမတွေကပါစောကလေးအောင်နှစ်သက်နေကြတာလေသူတို့နှစ်သက်တာလေအကူနှစ်သက်တာမှမဟုတ်တာမင်းတို့အကူနှစ်သက်ကျင်းနေပြီမဟုတ်လားဟင်းအင်းအကူနှစ်သက်တာကိုရောအကူမိသားစုရဲ့အချစ်တွေကအစ်နာတယောက်တည်းအပိုင်ရစင်နာပါကိုအင်းလေဒါဆိုရဖို့အကူတို့ကြိုးစားရမှာပေါ့ဘာကြိုးစားရမှာလဲပဏိညာပြောခဲ့တယ်လေခလေးယူကြစို့လို့အဲတော်ပြီအကူရဲ့အကြံဆိုးကြီးရောကဲပါနင်းလေစားစားမှာမလားအစ်နာခူးလိုက်တော့မယ်စားမယ်လေချစ်ရဲ့ဟုတ်သူမဟာအကူနဲ့တူအိမ်အောင်ထမီးဘူကန်ရှိရာကိုဝင်လာခဲ့လိုက်တော့တယ်မနက်ခင်းတွေကအမေအိမ်ဘက်ကိုရောက်နေတာခုချိန်ကြီးမပြန်ရသေးဆိုင်ရလဲပိတ်ထားတာကြောင့်ဒီနေ့တရက်ကိုတော့ကလေးရရဲ့ကောင်းမှုနဲ့အနားယူရပါအောင်မေးအမေဖြစ်သူစားတော့ဖို့နဲ့အချောက်ချမ်းလေးတွေကိုကြော်လော်ပေးထားပြီးပိုတဲ့အကြော်လော်တွေကိုတော့အကူစားဖို့ကြိုက်တဲ့ထည့်ယူလာလိုက်တယ်။မိခင်ကြီးစားရေးတောက်တာအတွက်ရောက်ကမဖြစ်သူတန်းအထူးတက်လဲမပြောလိုတာကြောင့်သူမအားတဲ့ချိန်ဆိုင်ကိုအကူနဲ့ထားခဲ့လိုက်ပြီးအမေစားတော့ဖို့သူမချက်ပြုတ်ပေးခဲ့ပါရယ်။အကူကတော့သူမနဲ့ပတ်သက်လာရင်အရင်လိုမာနမျိုးမရှိတော့အင်ကြီးတဲ့ခေါ်ရင်တိတ်မလိုက်တတ်တဲ့ကိုကအခုဆိုအစ်နာရဲ့အခန်းလေးထဲဝင်လို့ဝင်ထွက်လို့ထွက်နဲ့မင်းမူနေတက်ပါပြီ။ရန်ဖန်ရကအစင်နာအခန်းကြီးရဲ့အစင်နာနဲ့တူလိုက်အိတ်တက်ပါသေးတယ်ဒီလိုမာနာရီရှော့ချရတာကလည်းအစင်နာကိုချစ်လွန်းလို့ရတယ်လေဒီနေ့မှာတော့လင်မယားနဲ့ရစားလိုက်ကြတောက်လိုက်ကြနဲ့ညကစားလင်မယားဟန်နီမူထွက်နေရတယ်လို့ပါဖယားတရားအမေကသူ့အခန်းနဲ့အေးအေးလူလူနေပင်လို့သာပေါ့မဟုတ်ရင်တော့မျက်စိနောက်တဲ့ဆိုပြီးရိုင်းမထုတ်တာကန်ကောင်းအကူကလည်းအကူပဲမိဘကမရှောင်ဖယားကမရှောင်အစင်နာကိုဆိုခလေးလေးတယောက်လိုထွေးဖက်နှမ်းရှုံနေတော့ဒီရက်တည်းအကူကအစင်နာကိုအရန်ချစ်နေတတ်တာပါဒီရက်ချစ်တွေ့ချောက်ပဲမနက်ကငိုခဲ့ရတဲ့အချိန်တွေကိုတော့ပြန်တရရဖို့အချိန်မရှိခဲ့ပါဘူးအကူနဲ့သူမရဲ့ဆက်ဆံရေးကနေ့ရက်တွေကြာလာလေနှွေးထွေးခံမြင်လာလေပါဒါပေမဲ့ရောက်ခမနဲ့ရောင်းမတွေရဲ့သူမပေါ်ဆက်ဆံရေးကတော့ကြာလေအေးဆက်လာလေပါပဲအကူအဖေတယောက်သာလေအစင်နာပေါ်စိတ်ရင်းမှန်နဲ့အပြုံးမပြတ်ဆက်ဆံတတ်ပါတယ်နောက်ပြီးအလေလာတဲ့စောကလေးရဟာလေမြို့မပြန်ပဲအကူအမေအိမ်မှာတောက်တင်နေပြီဝဲလိုက်ကြချမ်းလိုက်ကြစားကြတောက်ကြနဲ့တယုံယုံတဆူဆူနဲ့ပွဲကြီးကျင်းပနေတဲ့အလားရေပါချွေးမတယောက်ဖြစ်နေတဲ့သူမဘဝကအကုမိသားစုရဲ့အပေကံအနှိမ်ကံတသက်ဘဝရေပါတွေးလိုက်တိုင်းနာကျင်ရတယ်နာကျင်မိတိုင်းမျက်ရည်ကျမိတာကအကုရှိမှရောကွယ်ရမှာပါအချိန်ကမရွေးစိတ်ကငိုကြွေးခဲ့ရပါတယ်ဒါကြောင့်မို့အကုစကားတိုင်းအကုနဲ့တိုင်မင်ပြီးဦးစီးပြဖို့အတွက်ဝက်ရှော့ဆိုင်လေးပိတ်ပြီးမြို့ကိုတက်လာခဲ့ကြပါတယ်မိလေးတွေနဲ့ရောက်ကမရဲ့အချစ်ကိုချီနှောင်ပြဖို့ကြိုးစားမိရဲ့သူမကရုံးကမနေဆိုတဲ့လိုမျိုးအိုကြည်ပြကမှကိုဝင်ဆောင်ဝင်မရတဲ့သူမချင်းလေးကိုတီးခွင်ရှားခဲ့ပါရယ်မိန်းကလေးရဲ့တင်ကအရန်အားနေနေတယ်ဒါကြောင့်ကိုဝင်ဆောင်လို့မရဘူးရှင့်ဒီစကားဟာအစ်နားရဲ့ငယ်လေးကိုမိုးကြိုးလန့်နဲ့ပြစ်ချခံလိုက်ရတယ်လို့ပြောလေထားသမျှတို့တဲတဲ့ရည်သူဖြစ်ခဲ့ရတယ်အဲ့ရပြန်မှခြေလက်တွေမတဲချင်းလောက်ပျော့ခွေနေခဲ့ရတယ်အလာတော်ကလင်မယားနှစ်ယောက်လိုင်းကားစီပြီးပြန်လာခဲ့ကြပြီမဲ့အင်ရပြန်မှာတော့မီနီအိုးဝေငါကပြန်လာခဲ့ရတဲ့ထိတ်အကျဉ်းနာစိတ်တို့အခြေပြက်ခဲ့ရတာပါအကျဉ်းနာအနာကကအိမ်တော်တဲ့ဘဝအဆာမှာပဲလမ်းပြောက်သွားခဲ့ပါပြီသူမအရင်ချစ်တဲ့အကူကသူမဘေးတသက်လုံးရှိနေစေုံတော့အဆွဲအပွားသားသမီးတွေမရှိပါပဲသူမတယောက်တည်းရှိနေုံနဲ့အကူဘဝကလုံလောက်ပြီးပြည့်စုံသွားပြီတဲ့လားပုတုဇဉ်လူသားတယောက်ပြီးပြီးအိမ်တော်ပြုတ်လိုက်တာနဲ့သားသမီးဆိုတာမဖြစ်မနေလူကျင်ကြမှာပါနောက်ပြီးအိုကြီးထံကအဖေကိုကြားလိုက်တာနဲ့စကားမပြောနိုင်စွန့်အားထားတဲ့အကူရဲ့ပုံစံကိုအစင်နာရဲ့မျက်ဝန်းထဲမှာအကူတည်းဆဲတင်နေတော့မှအဲ့ဒီပုံစံကပဲအစင်နာအသေးကိုကြွေပြုံးမတက်နှားချင်စေရပါတယ်အကူရဲ့အစင်နာရဲ့ဘဝအဖြစ်ဆိုးလိုက်တာနော်မိမစင်စဲဖြစ်နေရတဲ့တောင်းမဖွားနိုင်တဲ့ဘဝအစင်နာရဲ့ဘဝကတော့ရေဆုံမျောပါပြီအကူရဲ့အစင်နာကခလေးမမွေးနိုင်လို့ဆိုတော့အကူအရင်စိတ်ပြတ်သွားမှာပဲနော်တောင်းမှန်ပါတယ်အကူရဲ့ကလေးမမွေးနိုင်တဲ့မိမဆိုပြီးအကျဉ်းနာကိုပြစ်မထားခဲ့ပါနဲ့နော်အကျဉ်းနာဘဝကအကူမရှိရင်ယူသွတ်သွားနိုင်တဲ့ကိုမထားခဲ့ပါနဲ့နော်ကိုအကူရဲ့ရင်ွေကြီးတဲ့ဇိုးအတဲတော်ဝင်ကအယူတရလိုစောက်တရမဲ့အကျဉ်းနာကိုကျွင်းနေခဲ့မိတယ်အကျဉ်းနာပုံစံကိုကြည့်ပြီးအကူဟာလေမျက်ရည်ပြိုင်ပြိုင်ကျရှာရတယ်အကူဘာကြောင့်ငိုတာလဲသိပါတယ်အကူငိုတာအကူကလေးဖေမဖြစ်နိုင်တော့လို့ယူကြုံမရဖြစ်ပြီးအကူငိုကျွင်းနေတာမဟုတ်လားအစ်နာရဲ့ပြောရက်လိုက်တာအကူကဖခင်တယောက်ဖြစ်ခွင့်မရလို့စိတ်မကောင်းဖြစ်တာလေအမှန်ပဲဒါပေမဲ့ဒီကိစ္စရွေးချယ်လို့မရဘူးလေအကူတို့လောက်တာမှမဟုတ်တာသူ့ဘာသာဖန်နီးလာတဲ့ကိစ္စကိုအကူတို့လက်ခံရမယ်အိမ်နောက်ပြုတ်လိုက်ခရေရဒ
ဒီသားမွေးဖို့ကိစ္စတစ်ခုတည်းအတွက်ရည်ဆိုပြီးပြုခဲ့ရမှာမဟုတ်တာမေတ္တာစိတ်ကိုအရင်ပြုပြီးအိမ်တော်ပြုခဲ့ကြတာလေအစ်တင်နိုင်ရဲ့လောကမှာသားသမီးတွေတပုံတစ်ခေါင်းညီနဲ့ပြုစုမဲ့သူမရှိလို့လမ်းမေးရောက်နေတဲ့မိဘတွေနဲ့ဘိုးဘွားရဲ့သားရောက်နေကြတဲ့မိဘတွေတပုံတစ်ပင်ကြီးပါဒီတော့အကူတို့မိသားစုလေးမှာသားသမီးမရှိလဲဖြစ်တယ်ကျင်နာအဓိကတယောက်ကိုတယောက်နားလည်မှုနဲ့လက်တွဲသွားကြဖို့သာအဓိကပါဟုတ်ကဲ့အစ်တင်နာပေါ်နားလည်ပေးလို့ကျေးဇူးတင်ပါတယ်အကူလင်မယားတွေကြောင့်ကျေးဇူးစကားပြောစရာမလိုပါဘူးအစ်တင်နာဟုတ်ကဲ့ပါကိုပြော့ဖက်နေတဲ့အစ်တင်နာရဲ့ကိုလေးကိုထွေးဖက်ပြီးနှစ်သိမ့်ပေးနေရပေမဲ့သူကိုယ်တိုင်ကပြုလဲကျင်နေကြတာပါသူကပြုလဲရင်အစ်တင်နာရဲ့အခြေအနေကပိုဆိုးသွားနိုင်ပါတယ်ပြစ်စင်နာဖြစ်ခွင့်မရတဲ့ဘဝမှာဖြစ်နေတဲ့နေထိုင်လေးမှာပဲရောင်ရဲတင်းနေစိတ်မွေးပြီးအကောင်းဆုံးဖြစ်အောင်နေထိုင်ရပါမယ်ဒါမှလည်းလူဖြစ်ရကြုံနဲ့တဲ့လူတယောက်ဖြစ်မှာပါလောကမှာအရာခက်သိပ်ပြီးပြည့်စုံနေတဲ့လူရဲ့လူတော့မရှိပါဘူးကားတစ်စီးရှိတဲ့သူကနှစ်စီးသုံးစီးရဖို့ကြိုးစားကြမယ်ဒီလိုပဲတိုက်တလုံးရှိတဲ့သူကတိုက်သုံးလေးလုံးရှိတဲ့သူကိုထုပါရှင်မြန်ပြီးတိုက်သုံးလေးလုံးရဖို့ကြိုးစားရင်လောဘနောက်လိုက်ရင်နဲ့စိတ်အေးချမ်းမှုတွေပပျောက်လူဘဝရဲ့နောက်ဆုံးနေဝင်ချိန်ကိုရောင်မှန်းမသိရောက်လာကြရတယ်လူတွေမှာအဓိကလိုအပ်ချက်ကရောက်ရဲ့တင်းနေစိတ်ပဲဖြစ်ပါတယ်ဒီစိတ်ကစူးစမ်းမှုတွေကိုရပ်တန့်လိုက်ဖို့ရည်ရွယ်တာမဟုတ်ပါဘူးလူမှုစီးပွားရေးတွေကိုကြိုးလဲစူးစမ်းရမယ်ထိုက်တဲ့နယ်လောက်ကန်နေရပေးတဲ့အကျိုးတရားကိုလည်းကြည်ကြည်နဲ့နဲ့ရောက်ရဲ့စိတ်မွေးရမယ်ဒါမှလည်းလူဖြစ်ရကြိုးတဲ့လူတယောက်ဖြစ်ပါမယ်အကိုရဲ့အနီးကပ်ဖေးမမှုကိုအကျဉ်းနာရနေပေမဲ့အကျဉ်းနာမပြောနိုင်တော့ပါဘူးအကျဉ်းနာရဲ့စိတ်တွေကအလုံးလုံးနေပြူလဲကချုံညုတ်ကြနေရပါပြီအကိုကဟမ်မပြက်ဝက်ရှော့ဆိုင်လေးဖွင့်မင်းမပြက်ဖွင့်နေနိုင်ခဲ့ပေမဲ့အကျဉ်းနာကတော့အဲ့ရတဲ့တခွေခွေနဲ့လဲနေခဲ့တာဆိုင်တော့ကူမထွက်နိုင်တော့ပါဘူးအခန်းတကပိတ်ပြီးခွေတာနေပါတော့တယ်အခန်းလေးထဲခွေနေပေမဲ့ဆိုင်ငယ်လေးတွေကစကားပြောဆိုတဲ့တွေကိုအတိုင်းသာကြားနေရပါတယ်ဟေ့ကျော်စောမြင့်မိမိမဆိုင်လဲကူမရောလားအခန်းထဲတခွေခွေနဲ့ဘာလဲဘာကြီးနာဆွဲနေရလားစိတ်ပူပန်ခြင်းအလျင်ကင်းနဲ့အပြစ်ရှာလို့တဲ့အတန်မာထန်ထန်နဲ့ရောက်ကမှဖြစ်သူရဲ့အတန်ကြဲကြီးကိုအကျဉ်းနာကြားလိုက်ရပါတယ်အကိုရဲ့ဖြေတန်ကိုကြားလို့လာကြောင့်ဆိုင်ငယ်လေးတွေကနေအတန်ကိုအထုကယူဆိုင်ကနားဆွဲနေမိပါတယ်။သူနေမကောင်းအမေဗာကြီးနာဆွဲတာမဟုတ်ပါဘူး။ရူရူသွေးရနေတာပါ။ဟုတ်လို့လား။မိမိမရဲ့ပုံစံသွေးရူသားရုံမဟုတ်ဘူးကြော်စမ်းမြင့်။ကြော်စမ်းတခုခုကိုဖုံးခွေထားကြတာလား။အကိုရဲ့ဖြေးချသံဟာတိုးလျက်လျက်နဲ့အကျဉ်းနာကြားမှကိုစိုးရိမ်နေတဲ့ပုံမှာဒေါက်ခက်မီရဲ့စကားတန်တွေကတော့သူမကြောင်တမေတကာမြင့်ပြီးပြောချနေတာကိုအကျဉ်းနာသိပါတယ်။ဒါပေမဲ့အမှန်တရားကိုကြားကြားဖုံးခွေလို့ရနိုင်မှာမလား။တနေ့မဟုတ်တနေ့တည်သွားမှာပဲအကျဉ်းနာကိုတိုင်းကလည်းလှည့်စားဖုံးခွေထားတဲ့ပုံစံကိုလုံးဝမနစ်သက်ပါဘူးအရှိကိုအရှိတိုင်းပဲရိုးရှင်းစွာနဲ့ကျဉ်းနာနေလိုပါတယ်အမှန်တရားကိုသိလို့အကျဉ်းနာကိုဘယ်သူကမှမလိုလားလို့ဆိုရင်လည်းအကျဉ်းနာကယူဆိုင်မှာမဟုတ်ပါဘူးအကျဉ်းနာကိုတကယ်အစ်စ်မှန်လိုလားတဲ့သူကအကျဉ်းနာရဲ့အနာမှာရှိနေပြီးမှာပဲအတူရောင်နေအနာမှာဝဲပြန်နေရတဲ့စစ်မှန်တဲ့သူတစ်ယောက်ကအကျဉ်းနာအနာရှိနေုံနဲ့ဘဝကပြီးပြည့်စုံနေပါပြီဒီလူသားကြီးကတော့အကူကျော်စွာမြစ်ပဲပေါ့အကျဉ်းနာဟာအာယူဝီခွေးအိမ်နေရာမှာဆိုင်ကန်းလေးစီကိုထွက်လာခဲ့လိုက်ပြီးသူရနေတာမဟုတ်ပါဘူးတော့မနေ့ကအိုဂျီစီကိုသွားပြတာအကျဉ်းနာကလေးမရနိုင်ဘူးတဲ့အဲဒါကြောင့်အကျဉ်းနာစိတ်ညစ်ပြီးခွေလဲနေတာပါဟင်ဘလို့ဘလို့မိမတယောက်ဖြစ်ပြီးကလေးမမွေးနိုင်ဘူးဆိုတာမိမကောင်တယောက်ရဲ့လက္ခဏာမဟုတ်ဘူးလေလင်းယူထားရင်တားမွေးရတယ်ဆိုတာငါတို့ညီတို့မိမသားတွေရဲ့အလုပ်ဟုတ်ကဲ့ဒါကိုသိပါရဲတော့ဒါပေမဲ့ကန်တရားကဖန်တီးလာတဲ့အရာတော့အကျဉ်းနာလည်းဘာမှမတတ်နိုင်ပါဘူးတော့အကျဉ်းနာအခန်းထဲအေးစေးသွားပြီးလဲနေပါလားမိခင်နဲ့အကျဉ်းနာဆက်ဆံရင်ပုံမတင်းမာတဲ့အခြေအနေကိုမြင်နေတာကြောင့်အကျဉ်းနာကိုမျက်နှာရည်မျက်နှာကဲပြပြီးစကားမများဖို့သူမလက်ကိုဆွဲကအခန်းထဲသွင်းဖို့ပြင်တော့အကျဉ်းနာကရုံးထွက်လိုက်ပြီးဘာမှမတတ်နိုင်လို့ရမှာလားမိမမှန်ရင်ကလေးမွေးနိုင်ရမယ်မြုံနေဆိုတာမိမယုံမှမြုံတာအေးအခုမိရဲ့မညာမတာစကားတွေကြောင့်တုတ်ပြန်မှုစွန့်အားသွားကနာကျင်ဝမ်းနေလွန်းတာကြောင့်အကျဉ်းနာဟာအကိုနဲ့ရောက်ခမဖြစ်သူရှိမှပဲထုံးပွေချငူကြွေးပြက်လိုက်ပါတော့တယ်။ကျင်နာငူပါနဲ့ကျင်နာရဲ့လာပါအခန်းထဲဝင်ရအောင်နော်။အမေအကျင်နာကိုတမီးမိန်ကလေးချင်းကိုချင်းစာပြီးညညတတပြောပါလားဗျာ။မိမကောင်မိမရုပ်ဆိုတာခလေးမမွေးနိုင်တဲ့ကိစ္စတခုတည်းနဲ့တိုက်တာလား။ကိုကျင့်တရားအပြုတ်မှုတွေနဲ့တိုက်တာရတာမဟုတ်ဘူးလား။ဟဲ့မင်းရဲ့ကြောက်။နေကနေမိမကိုထင်ရင်ညမရောအမေကိုပါပြန်ကြိုက်ချင်နေရ။နေမိမမှမိမထင်နေရလား။ဒီနေ့မိမဆိုပေမဲ့ခုကွာရှင်းနိုင်တစိမ့်ဖြစ်သွားပြီးကြော့စွာမြည့်ရဲ့ခလေးမရနိုင်တဲ့မိမကိုဘာမက်ပြီးဖက်တွင်နေရလဲဒီမိမကိုကွာပြီးနောက်ထပ်မိမတယောက်ထည့်ယူလဲနေရဲ့ဇနီးမယားအရာအမြင့်ခံမှာဘာမှမစမ်းပြတဲ့အရာတွေမမြင်မှုမူးမြစ်ထင်မင်းနဲ့ကြော့စွာမြည့်ဟာဗျာအမေအရန်လုံနေပြီဗျာဟဲ့န
你让我得几年了？得哩，我为自己做干咩工业？阿妹也留住了的自家肥皂，阿姐拿了个塑料口味，阿看你为我得讲在差别来的，阿看你样嘛，阿看你样我来的呢，阿身边面突然在偷别别，我喊我别来吧嘞，都我了阿姐那个吧，一个人太困难个，就就把我把罗哩。里面鸟爷我晒蛋里个，阿看这里的嘛，白天趁你个吧嘞，找妈妈的姐那耶。阿哥名义张妈妈的企业，阿哥名义说话的实诚一点。我想念爷，毛孔里我你的在哪个地方？现在地图里张妈的名牌嘞。阿明天都自家跟阿哥上批评个嘞个，阿在哪个嘞？哎呀，阿没谈着，都话嘞为小三的被他压了的，漂亮你个娃嘞。里面你要十六，他明明上黑明上年你个啦，明年个呢？第一明年提出，等那弟弟是你娃呗。爷爷那在年呢？阿在哪帮你多买手拉走？都个大妈这样上面，在那他们为穿牛个嘴皮巴嘞，大妹妹，这走这心里面，在那么啥个吧？那被不收那个，阿妹也留也对吧？昨个也阿姑奶奶，阿姑说都罗米达苏巴答应你个漂亮皮皮，我看那边那个印尼的龙骨烧龙泥巴嘞，提的人是个带上了都个，你妈皮都认真吗？今天印尼烧玫瑰，阿妈个里啊烧皮吗？阿拉个烧皮那路都漂亮呗，那边哩，你妈哩呢阿妈提了。马格里亚也听上马老老张马古，第二年上班了呢。马里路又来多张马古伊，伊不，阿古阿伊那张多维修了，明年你努力转，把二三阿那马阿古马没事了哩。大妹阿古你呢呀？没打算报阿些那晚的课程的，一打的什么没别开哦。别呀别的打别呀别，哥哥哥听得喏你马里，别都这样别别，哥没别事呢。大妹阿古伊上马比奈呢，好个吧？阿古伊也是搞你马里没打扮没？你马里要听吗？我手眼睛阿大，我手皮皮，当天手马来玩嘞，在那尼玛瑞个阿嘟嘟那努努，手手马开得多哩吧？伊那表大嘞多啵，听尼玛重要个。他也带着你家嘞，他让都追没了，过前年流浪猫你家嘞多哩吧？他们没你阿啥呗，都被人围着头，没阿没收到包。别别来眼睛，这路皮马就要杀人米巴嘞，阿路没包，是谁老当吃不么讲你哈哩？说个呀，阿哥呢没给阿。都别人围着他，我们就会变别来吧嘞。表哥，英子，我的米瑞也六三嘞，我肉米大叔半夜三路压兵路。有阿嘞，英子啊，没表的面是阿瑞哥，他可没见变表来吧嘞。表爸是你妈嘞，但那你侬你妈尿拉撒，不老雅嘞。这下我得等我说了，你妈你要说了，等等我过去。搞嘛嘞？大家母嘞没要妈奶拿包嘞。这家带有不少人留备，英子啊变大娃嘞。都嘛打没找你对呗，现在不个正一开下嘞，我米吧，我没一呗，我二嫂我打的米瑞那个也没收嘞，他就到米吧里一打谁个，阿龙家是阿讲喇叭嘞，打的米也不话个臭干苏木尼阿特，连妈没要谁不，一打给有那些收呗，连别人阿讲收皮巴嘞，罗勒说对口少来再阿嘛个，打的米瑞也单位皮巴嘞，米吧里一撇的阿个，打的米个一撇的小茶钱台，你别连别人背不留巴嘞。米巴人也留下表母瑞个，阿爷买给你也唔好得咯。他的米蛋也表母瑞下嘞，阿爷妈愿意吃啥拢唔好包。第六位四阿爷留下过来，特别第二个，两边牛表母表老奶妈嘞。第个表老人，我米巴，我四阿他妈，我米巴的阿哥看他米第二叔嘞，等阿人阿你嘞，我阿大瑞有漂漂在屋外溜巴嘞。看那谁的月，对面的看那周杰跟你家的叔啦，第二系列都瑞阿咯，他哩表得妈嘞。阿里阿衰，我们飘得远了。第一大第二位那位，奶奶爷爷，阿里一大长辈，留阿妈子多加养奶妈嘞。阿姑阿妹阿嘞，一大衰着，都果然是没以前的了。都奈阿在那哈嘞，多加养你个伢人好罢了。第个第一看了第二了，阿妹也一大大撇罢嘞。都那个在后边嘛，你呀你呀，全部嘛三呀三呀，说的是个，伢个啥嘛被撇奶奶罢过。大概来对不阿妈了，阿姑这对比娃也是泥巴脸嘞。阿姐，那么表奶奶阿哥，阿哥呢？两不差个样，情侣个，人母呢？那边收留样，边收钱买来个。第二看嘛咯，阿哥干了呢，两差个有，阿姐那年三没。阿哥话咯，阿哥没得我突然收个样呢，两差。那边阿哥路真呢，大大咪咪的了，买收个样没花呗。阿哥没打算呢，买收个样没打算，楼拉推拉表拉巴拉呢，表叔现在刚弄呢，没打算不玩那事哦。阿姐那绵羊没，真牛也买来个。阿哥咯，阿姐那收嘞。阿伯跟高妈哩调查，阿哥啊，这下来没打算呢，在哪查嘛？也是等个拿等个便宜阿伯哥，阿哥以前在哪买嘞？
အကျဉ်းနာတနာရာအကူတယောက်သေးပါကူအကျဉ်းနာအရင်ချိရတဲ့အကူကြည်ရွှင်လက်ဆက်တဲ့အပြုံးနေနဲ့ရီမောရှင်တန်နေရပဲအကျဉ်းနာမြင့်ချင်တာပါအကူရဲ့အခုတော့အကျဉ်းနာဆိုတဲ့ဒီတရခံမကြောက်အကူမှမပြုံးနိုင်မပြုံးနိုင်ပဲငူနေခဲ့ရတယ်အကူမျက်နာမှာအပြုံးနေရှင်တန်လက်ဆက်နေဖို့အကျဉ်းနာဘာလို့ပေးရမလဲအကျဉ်းနာဆိုတဲ့ဟိုရီယာအပေကံမလေးတယောက်အကူနာပြောက်ွယ်သွားရုံနဲ့အကူတို့အရာရာဟာပြောဖို့ကောင်းသွားမေဆိုတာအကျဉ်းနာကြုံမြင်နေရပါတယ်ကူအကျဉ်းနာအကူနာမှမရှိတဲ့အခါကိုလည်းအကူချစ်တဲ့မိသားစုနဲ့ရော်တပြုံပြုံးမော်မစုံနေထိုင်နိုင်ပြီးအလာနဲ့သမီးလေးစောကလျာနဲ့လေနှစ်ပါးခေဆက်ကြပြီးဒါသမီးလေးတွေအများကြီးမွေးပျော်စရာကောင်းတဲ့အနာဂတ်ကိုဖန်တီးနိုင်မှာပါလူအများကြီးပျော်ရွှင်နိုင်မှုအကျဉ်းနာပြောက်ွယ်ပေးမယ်ကူလူမှန်ရေးတိတ်တနေမွေးတနေရဲမှုတေမဲနေကိုထမင်းစားပြီးစောင့်နေရမယ်တူတူဒုက္ခတောကရီကိုရုံရင်ဆန်ခတ်ဖြစ်ပြီးတေမဲနေမဆောင်စားပါရစေနဲ့ကိုအေးချမ်းတိတ်ဆိတ်လာတဲ့တရားဘာဝနာတွေအောက်မှာရှင်တန်ပြုံမှုရင်းနဲ့ခန္ဓာပြက်ပြုံတိတ်ဆုံးမရစေတော့ကိုစစ်ခင်ပေါင်းတဲ့ဆက်ဆံရခြင်းကကွေကွေးနောက်ဆုံးဖြစ်ရတယ်တဲ့စစ်တဲ့မုန်းတဲ့သူတွေနဲ့ပေါင်းတဲ့ရလဲတနေ့တော့တေကွေးဒါမှမဟုတ်ရှင်ကွေးဆိုတာတနေ့မဟုတ်တနေ့မလွဲမသွေစိုက်စိုက်မြင့်မြတ်ကြီးကြုံတွေ့ရမှာပဲလေကိုဒါကြောင့်မို့အခုဟာစားပြီအကျဉ်းနာနဲ့အကိုအပီးပိုင်ခွဲခွာချဆုလာကိုချစ်ပါရဲ့အရန်ချစ်တယ်ကိုချစ်လုံးလို့ပဲခွဲခွာခြင်းဆိုတဲ့အကောင်းဆုံးသောလမ်းကိုအကျဉ်းနာရွေးချယ်ခဲ့တာပါဒီဘဝဒီမြလောက်နဲ့အကိုနဲ့အကျဉ်းနာရဲ့ရေဆက်ကိုရက်တန်လိုက်ချဆုအကိုရဲ့ချောမော်လို့နဲ့အကိုမျက်နှာချော်ချော်ကြီးကိုအတန်ကြာတဲ့ထင်ငေးဆိုင်ကြည့်နေပြီးမှအကိုအနာကထွက်လာခဲ့လိုက်တော့တယ်နားကျဲစိတ်ကတကူလုံးလွှမ်းခြုံနေတာကြောင့်ညသကောင်ရဲ့ကာလကိုလည်းအမှုမထားနာကျင်ဝမ်းနေခြင်းကိုသာဖော်ပြရဲအကုတ်ကိုကြောက်ခိုင်းကအကုတ်နဲ့အဝေးဆုံးနေရာတစ်ခုစီကိုခြေဦးတည်ခင်လိုက်ပါတော့တယ်။တကောင်ရဲ့ညလေမှာအိမ်မက်ဆူတစ်ခုကြောင့်ယောက်ျားကြီးတမ်းမဲ့စိတ်ရောက်ရက်ခက်ကအရာကနိုးလာခိုက်သူ့ဘေးနားမှာအကျဉ်းနာရှိမနေတာကိုတွေ့လိုက်ရတယ်။သူမအိယာထက်ကဆာရွက်ခေါက်လေးတစ်ရွက်သာနေရာယူပိုင်ဆိုးထားပါတယ်။အဲ့ဒီဆာရွက်ခေါက်ကိုကြပြကြရယူပြီးဖြွင့်ကြည့်မိခိုင်မှာတော့အကုတ်အကျဉ်းနာအကုတ်ဘေးနားရှိနေအကုတ်ရောအကျဉ်းနာရောရေရှိမှာတက်ဆိုးရှိမှာမဟုတ်ဘူးကိုအတူနေခဲ့စဉ်တလျှောက်လုံးအကျဉ်းနာပေါ်လိုလီသေးမရှိအောင်ချစ်ပြီးကျင်နာပေးခဲ့တဲ့အကူရဲ့မြတ်တာတွေဒီတသက်အကျဉ်းနာမေးလို့ရမှာမဟုတ်တော့ဘူးကိုအရန်လေကျေးဇူးတင်နေအရန်လေချစ်ရပါတယ်ကိုဒါပေမဲ့လေလူပေါင်းလောကကြီးကိုအကျဉ်းနာညီငွေစိတ်ကုံသွားပါပြီကိုအကျဉ်းနာလေစိတ်ရဲ့လွတ်မြောက်ရာတန်တရာကောင်းရာကောင်းကြောင်းအတွက်လောကီကမကုံတွေကိုစွန့်ပစ်ပြီးသာသနာပေါင်းကိုအပီးပိုင်ဝင်သွားတော့မယ်ကိုအကိုလည်းအကျဉ်းနာကိုစနီးမယားဖြစ်ကနေစွန့်ပစ်ပေးပါနော်အကိုလွတ်လပ်စွာနဲ့လူပေါင်းမှာပျော်ပါပါအကိုတက်ကငငယ်လေးရှိသေးတာမို့နောက်ထပ်အိမ်တော်တစ်ခုလည်းထူတော်မို့အကျဉ်းနာတိုက်တွန်းမရစေကိုအကျဉ်းနာအတွက်စိတ်တော်ကမရောက်ပါနဲ့အကျဉ်းနာရဲ့ဘဝကရှေ့လျှောက်ငြိမ်းချမ်းအေးချမ်းတဲ့ချိန်တွေပဲရှိတော့မှာမို့နောက်ဆက်မတင်းမဲနဲ့ဘဝအသစ်တစ်ခုကိုတိဆောက်ပါနော်ကိုအမေကလည်းပြုစုစောင့်ရှောက်ဖို့ဇွေမျိုးအမတရားကိုအထားခဲ့ပြီးပါပြီဒီဘဝဒီများနဲ့ပဲရေးဆက်တွေကိုဖြတ်တောက်ပြကြစို့ကိုအကိုအရင်ချစ်တဲ့တစ်ချိန်တုန်းကအကိုရဲ့အကျဉ်းနာဟာမဖြစ်နိုင်တာမလုပ်ရဘူးအဲ့လိုမလုပ်ရဘူးလေအကျဉ်းနာရဲ့အဲ့ဒီနောက်တည်းအကိုကိုဆုံးပြတ်သွားဖို့လိုအပ်လို့လားအကိုနဲ့အကျဉ်းနာစိတ်ချမ်းသာမှုရောက်ဖို့နေရောက်သားတိုင်မင်းညှိနိုင်ပြီနေထိုင်သွားလို့ရှားတယ်လေကွာအကျဉ်းနာရာဆာရွက်ကိုလုံးချိပြက်ကပရင်းမတစ်စက်အဝေးကိုလမ်းပေါက်ပြလိုက်ပြီးဝါထည့်ရကနေရန်လေးကိုထုတ်ကျင်းပေါက်တဲ့ထိလက်သီးနဲ့အဆက်မပြတ်ထိုးလိုက်ပါတော့တယ်လက်ကသွေးစိမ့်သူကလည်းသူ့စိတ်ကိုတုတ်လုပ်ချင်းကင်းမဲ့နေစေပြီးရင်းမနာကျင်ဝမ်းနေခြင်းတို့ကသာသူ့စိတ်အစဉ်ကိုနှိမ့်ဆက်နေပါတော့တယ်။နာကျင်ဝမ်းနေခြင်းဖြင့်မျက်ရည်တို့ကသူ့မျက်နှာပေါ်မှာနေရာအပြစ်ယူထားကြပါရဲ့။အကျဉ်းနာမင်းအရင်ရက်ဆက်တာပဲအကျဉ်းနာရဲ့အကိုကိုမေတ္တာစင်နဲ့ချစ်ပေးတဲ့သူကဒီလောကကြီးထဲမှာမင်းတယောက်ပဲရှိတာလေအကျဉ်းနာရဲ့မင်းမရှိတဲ့ဘဝထဲမှာအကိုဘလို့လူတွေနဲ့ရှင်သန်နေထိုင်ရမှာလေအကျဉ်းနာတကောင်ရဲ့ညရဲ့အခန်းကျင်းလေးမှာအယူတယောက်လိုစိတ်လွတ်ကုန်လို့အော်ဟစ်ပြက်လိုက်ပါတော့တယ်။ငါးနှစ်ဆိုတဲ့အချိန်ကာလတွင်အရာရာဟာအပြောင်းလဲကြီးပြောင်းလဲသွားခဲ့ပါပြီ။ထာဝရလိုမှတ်ယူထားခဲ့တဲ့အကိုချစ်သူကသူမပေါ်ထာဝရမဟုတ်ပဲတကနာသာချစ်တွေသာဖြစ်နေခဲ့ပါရဲ့။သူမအကိုနာကထွက်သွားပြီးတနည်းအလိုမှပဲအကိုရဲ့မိသားစုကသူမတို့ချမ်းမြေတွေကအပီးပိုင်ထွက်ခွာသွားပြီးဇောကလျာရဲ့ထောက်ပံ့မှုနဲ့မြူကြီးပြကြီးမှာအိမ်အငှားနေကြပါရဲ့။နောက်၃နှစ်လောက်အကြာမှာပဲအကူကမိသားစုရှိရာလိုက်ပါသွားပြီးသူမတို့ရွာလေးကိုကြောက်ခိုင်းကစောကလျာနဲ့လက်ထပ်သွားတယ်ဆိုတဲ့တဲ့တူတူတန်တန်ကြားခဲ့ရပြီးတတမီမီလေးနှစ်ယောက်ရှားနေတယ်လို့အပြင်းသာကြားသိရပြန်နေအားလုံးနဲ့အဆက်ဖြတ်ထားခဲ့ပေမဲ့အမေကိုပြုစုပေးတဲ့အမဝန်းခွဲနဲ့တော့
မြင့်ဆက်သွဲဖြစ်နေတယ်။သာသနာ့ဘာဝအပြီးပါဝင်ဖြစ်ဖို့ကြိုးစားခဲ့ပေမယ့်တခုသောအကြောင်းကိစ္စကြောင့်အကျဉ်းသားရဲ့ရှီမန်းချက်တူဟာမအောင်မြင်ခဲ့ပါဘူး။ဒီကိစ္စကတော့အကျဉ်းသားစိတ်တွေနောက်ကျင်လာတာကြောင့်အတွေးစာကိုဖျက်ပြစ်ပြီးအကိုရဲ့ဝက်ရှော့ဆိုင်လေးကြီးကိုအတီးပို့လို့လိုက်ပါတယ်။အဲ့ဒီဆိုင်လေးရှိလမ်းမထက်မှာဖုန်တလူလူအမိုက်ထူထူနဲ့ပြုပြင်သူမဲကမတက်မရဖြစ်နေပါရဲ့အကိုဆိုင်လေးကလည်းစောက်ခံစားလို့မခိုင်းမှာတော့ရိုင်းနေနေနဲ့ပကြခင်ပြူလဲကြဖို့ဟန်ရင်းပြနေပါပြီနောက်ပြီးအခိုင်မှာဆောက်လုပ်ထားတဲ့အကိုရဲ့မိသားစုအိမ်လေးဟာလည်းပိုင်ရှင်မဲကစံကြဲကြီးတဲ့အဖော်မဲနေရှာပါရဲ့ဘယ်ရမှတည်မြဲမှုမရှိပါလားအကိုရဲ့ချက်ချင်းမုန်းခြင်းတွေကလည်းမတည်မြဲတယ်လို့ချမ်းသာခြင်းဆင်းရဲခြင်းဆိုတဲ့ဂုဏ်ဒရက်တွေကလည်းမတည်မြဲကြဘူးနော်ရုပ်စွာအကိုရဲ့နှလုံးသားကိုအပိုင်ရခဲ့တယ်လို့မယူခဲ့တဲ့အဖြစ်အားလဲတကယ်တော့အကျဉ်းသားရဲ့တစ်ဖက်သက်ဆန်လို့နဲ့စိတ်ကူးရင်အတွေးတသက်သာရှိနေခဲ့တယ်နော်ကိုပြောပါစေအစရေကအကိုရဲ့ဘဝရဲ့အကျဉ်းသားသာမဝင်ခဲ့ရင်ပြီးခဲ့တဲ့အတိတ်ကာလတွေမှာနားကျင်စရာတွေရှိလာတော့မှမဟုတ်ဘူးဘာပဲဖြစ်ဖြစ်အကိုပြောနေတယ်ဆိုရင်အကျဉ်းသားလည်းပြောပါရဲကိုအမေစေးတောက်ရအောင်အမေစေးတောက်ပြီးပြီသမီးသမီးသာကျမ်းမာရေးကယူဆိုင်အကျဉ်းသားဘာမှမဖြစ်ပါဘူးကျမ်းမာပါတယ်မေးအေးအေးဒါဆိုလေအမေတရားထိုင်လိုက်အောင်မေဟုတ်ကဲ့ပါမေအေးစေးတရားထိုင်ပါအေးအေးသမီးအမေဖျားခက်ရှိအောင်အပေါ်ရက်ကိုတက်သွားပြီးမို့အကျဉ်းသားလဲအရောက်တက်ဆော့ကစားနေတဲ့သားလေးထံကိုတစ်ချက်ကြည့်ပြီးမျက်နှာချင်းဆိုင်မှာရှိတဲ့အကိုရိုးအိမ်လေးစီကိုရှောင်းလာခဲ့လိုက်တယ်အမေမကြမ်းမအောင်ဆိုလို့သာအကျဉ်းသားအပြေးကလေးရှောင်းလာခဲ့ရတာပါတကယ်ဆိုအကိုနဲ့အကိုမိသားစုတွေအရေးထင်ချက်နေတဲ့ဒီနေရာကိုလုံးဝချိန်မချခြင်းသေးပါဘူးဖြစ်နိုင်အပီးပိုင်ဒီနေရာလေးကိုစွန့်ခွာပြစ်လိုက်ချင်တာပါဒါပေမဲ့အမေရဲ့ကျန်းမာရေးကြောင့်မဖြစ်မနေခြေချပြစ်ခဲ့တာမျိုးပါအတွေးတွေနဲ့စုံကြီးဆန်ကြီးမျိုးပိုင်ရှောက်လာလိုက်တာအကိုတို့အိမ်ရှိကိုရှောက်လာတယ်အချိန်ကနေဝင်ရီတရောမို့လူလုံးတိတ်မကွဲလာအိမ်ရှိအုံးမင်းထက်ကပြက်စစ်ပြီးအလင်းရောင်ဟာလည်းမလင်းကျင်လင်းကျဲခက်ပြော့ပြော့လမ်းလျှောက်ချင်းစိမ်မရှိတာကြောင့်အိမ်လေးရှိဒန်းစင်မှာခြေတွဲလဲချကထိုင်နေမိတယ်ထိုင်နေရင်းနဲ့အကြောင်းမဲ့ကောင်းငင်ထက်ကိုမျှော်ကြည့်ပြီးတော့ကောင်းငင်တစ်ခုလုံးမဲမောင်ကမိုးရိပ်ဆင်နေပါတယ်။ဒါအပြင်မိုးပေါက်တချို့ကလည်းအကျဉ်းနာကူပေါ်ကနေစုံပေါက်ခုန်ဆင်းလာပါတယ်။မဖြစ်ဘူးအိမ်ပြန်မှဖြစ်တော်မယ်။ချက်ချင်းဆိုသလိုမိုးပေါက်တွေဆင်းလာတာကြောင့်အကျဉ်းနာထိုင်နေရမှစက္ကနေထရက်ကအိမ်ဘက်စီကိုပြေးဖို့ချိန်လန်းရွှင်မိကအကျဉ်းနာအကူကြော်စွာမြင့်နောက်ပါစီရခေါ်တဲ့ကြောင့်ရင်ထိတ်ဖို့စွာလှည့်ကြည့်မိကအကူကြော်စွာမြင့်ဖြစ်နေရကိုသူမှတွေးလိုက်ရပါတယ်။အကူကသူမထံကိုလျှောက်လာပြီးမျက်နှာချင်းဆိုင်နေထားနဲ့ကိုကျင်းထီနူမတက်ရက်တန်လာတယ်။ဟုတ်တယ်ကျင်နာ။အကူကမင်းယောက်ျားကြော်စွာမြစ်ပါ။သူမပကုံးလေးနှစ်ဖက်ကိုလက်အစုံနဲ့ဖြည့်ညစ်ပြီးအကူကပြောလာတယ်။မဟုတ်တာ။ဘယ်ကသာကျင်နာယောက်ျားအမလဲ။ Congratulations နော်ကို။နောက်ပြီးဘလို့လုပ်ပြီးဒီကိုလျှောက်လာတာလဲ။အကူမိသားစုမြို့ကိုအပြေးပြောင်းသွားကြပြီလေ။မစောကလေးရနဲ့အကူလည်းလက်ထပ်သွားပြီဆိုတာအကျင်နာသိပြီးပါပဲ။နောက်ပြီးတာတာမိမိလေးတွေရောဟာဒီစရာဟာတာတွေတဲပြောတတ်တာပဲကျင်နာအကိုချက်ကအဲ့လောက်ထိအပေါ်စားမဆန်ဘူးအမေတို့မိသားစုမျိုးကိုပြောင်းသွားတာအမှန်ပဲဒါပေမဲ့ပြောင်းတဲ့ထဲမှာအကိုမပါခဲ့ဘူးတည်တဲ့အချိန်အနည်းအတူနေခဲ့တဲ့နေရာလေးမှာအကျင်နာကိုစောင့်မြို့ရင်းတည်သွားမယ်လို့အကိုဆုံးဖြတ်ချက်ချထားပြီးသားကျင်နာအကိုအချက်တွေကသာခိုင်မြဲပြတ်သားနေခဲ့ပေမဲ့အကျင်နာကတော့အကိုကိုအဆက်အသွယ်ဖြတ်တောက်ထားခဲ့တယ်နော်မင်းအရင်ရက်ဆက်တာပဲအကျင်နာရဲ့ပြောပြောဆိုဆိုအကိုကသူမကိုထွေးဖက်ကရှိုက်ငူပါတော့တယ်ဒါဆိုအကိုကမဆော့ကလေးအောင်လက်မထက်ခဲ့ဘူးပေါ့နော်ဒါဆိုတာတာမိမိတွေရှားနေပြီဆိုတာကရောမဟုတ်ဘူးအဲ့ဒါတွေတခုမှမဟုတ်ဘူးအကျဉ်းသားပုံနေတဲ့မင်းကိုအမြန်ပေါ်ထွက်လာဖို့အကိုတမိတကာသတင်းလွှင့်ခဲ့တာပါနောက်ပြီးမင်းပြောက်သွားတဲ့၅နှစ်အတွင်းမှာအကိုမင်းကိုလိုက်ရှာခဲ့သေးတယ်နေရအတိအကျမသိတော့ရှာတာအလကားဖြစ်ခဲ့ရတယ်နောက်ပြီးညမ၄ယောက်လုံးလဲအကုန်လုံးအိမ်တော်ကြကုန်ပြီအကျဉ်းနာ။အော်သူတို့အားလုံးကအဆင်ပြေကြရလားကို။ပြေကြပါရဲ့။သူတို့မိသားစုအချင်းချင်းတော့ဒါပေမဲ့အမေနဲ့တော့တမတ်အားလုံးနဲ့အဆင်မပြေကြဘူး။ဘာဖြစ်လို့လဲကို။ဒီလိုလေ။ယောက်ဖရေအားလုံးကမရှိမရှာလှုပ်လှုပ်ဆဆတမားလေးတွေညီမတွေကအိမ်တော်ပြုမယ်ဆိုတော့အမေရမင်္ဂလာဆောင်မှုတိန့်တရာစီတင်တော်ကိုင်းနေ။မတက်တာတဲ့ဆုံးအမေတောင်းတဲ့တိန့်တရာကိုအတူနဲ့ချီးပေးပြီးညီမတွေကိုအကုန်အပါခေါ်သွားကြတယ်လေ။အမေကိုလည်းငွေမက်တယ်ဆိုပြီးမခေါ်မပြောကြဘူးသူတို့မိမာတွေကိုလည်းအမေနဲ့မပတ်သက်ခိုင်းကြဘူးအခုတမတ်တွေတင်တောင်းတဲ့ငွေ300ကိုလက်ထဲပတ်ပြီးအမေငိုနေရတယ်အကျဉ်းသားကိုလည်းတရီရတယ်တဲ့တမင်တက်တက်မုန်းခဲ့မိတာတွေကိုလည်းတောင်းပန်မာတယ်တဲ့လေဖြစ်ရလေတနာပါတယ်တော့အခုရောအတော်ပမာနေတာလဲကို
မြို့မှာအိမ်ငါနေရလေအဖေနဲ့နှစ်ယောက်တည်းမနေ့ပြန်မှအစ်နောက်လာတွေ့ကြမယ်နောက်ပြီးဒီအိမ်လေးမှာပဲအကိုတို့နဲ့အတူတူပျော့ပျော့ကြီးနေခွင့်ပြုပေးမယ်တဲ့လေဖြစ်ရလေအကိုရဲ့အစ်နာဆိုတာဘယ်တော့ကအစိတ်ရှိလို့လဲမမနာရှိခဲ့လို့လဲငိုရဲကအထုံးအမေရင်တယောက်လို့အစ်နာသတ်မှတ်ခဲ့တာပါကိုသိရပေါ့အစ်နာအရန်ဖြူစင်ပြီးစင်နာတက်တဲ့မင်းကလေးဆိုတာအကိုသိသိရပေါ့ကွာဒါနဲ့အင်ကြီးထဲမှာစော့နေတဲ့ကောင်လေးကဘယ်ကကလေးလေးလဲအစ်နာအော်အဲ့ဒါလား तू ကအစ်နာရဲ့သားလေးလေဘာဘာပြောနေအစ်နာအစောကအတန်ပြပြလေးနဲ့စကားဆူနေတဲ့အကိုကချက်ချင်းပဲလေးတန်တင်းမှသွားတော့တယ်နောက်ပြီးတော့အစ်နာပခုံးနှစ်ဖက်ကိုလည်းခက်ကြဲကြဲစောက်ကင်ထားပါတယ်ဟုတ်တယ်လေကိုအဲ့ဒီကလေးကအစ်နာရဲ့သားလေးပါသူ့ဖေဖေကတော့ဟော်ရီကကိုကျော်စွာမြေဆိုတဲ့လူချောလူလိမ္မာကြီးပါတယ်ရှင်မဖြစ်နိုင်တာအစ်နာကတိုင်အားနေလို့ကလေးမရနိုင်ဘူးလေဘယ်ကကလေးရရမှာလဲအစ်နာပြောတော့တေချာလေးနားထောင်မိပါအောင်ကိုပြောအကိုရဲ့အတန်ဟာမာထန်နေတော့မှာဒီလိုပါအစ်နာဒီကထွက်သွားပြီနေဆက်မျိုးကအတိမိတ်ဆွေမတိလာရှင်ကြောင့်မှာတိလာရှင်ဝစ်ခဲ့ပါရဲကိုသာသနာပေါင်းမှာပျော်ပါအောင်နေထိုင်ရင်တရားပါဝနာတွေအားထုတ်ရင်အေးချမ်းစွာနေထိုင်ခဲ့တယ်ဒါပေမဲ့ဖြစ်ချင်တော့သာသနာပေါင်းဝင်ပြီး3လမြောက်မှာပဲအစ်နာမှာရင်သွေးလေးလွှဲထားရတယ်ဆိုတာသိခဲ့ရတယ်ဒါကြောင့်သာသနာပေါင်းကနေထွက်ပြီးနေဆက်ကအတိမိတ်ဆွေအိမ်မှာကလေးမိဖွားပြီးတိတ်တဆိတ်နေထိုင်ခဲ့ပါရဲကိုဟာဘယ်ကနေဘလို့ဖြစ်လို့ကိုဝင်ရရတာလဲအစ်နာရဲ့အစ်နာကိုမယုံနာလားကိုမဟုတ်ပါဘူးအစ်နာရဲ့အိုကြီးကခလီမရနိုင်ဘူးလို့ပြောထားလို့လေအစ်နာဟုတ်ပါတယ်အဲ့ဒီစကားမှန်ပါတယ်ဒါပေမဲ့အစ်နာရဲ့အကူရဲ့ထက်တန်တဲ့စိတ်အားနဲ့ဖြူစင်မြင့်မြတ်တဲ့ကုတူတွေကိုချီးမြှောက်တော့အဖင်ဖခင်ကချီးမြှောက်တဲ့နေနဲ့ရင်သွေးလေးလက်ဆောင်ပေးခဲ့တာပါကိုဝမ်းသာလိုက်တာအစ်နာရဲ့ယုံပါတယ်အစ်နာသတ်မှတ်တဲ့ဖခင်ကချီးမြှောက်တယ်ဆိုတဲ့စကားလေးကိုဟုတ်ကဲ့ကဲမိုးရီရွာချနေပြီကိုအိမ်ဘက်ကိုသွားကြဆိုနော်ဟေးမသွားကျင်သေးဘူးဒီအိမ်လေးထဲမှာအစ်နာနဲ့နှစ်ယောက်တည်းနေကျင်သေးတဲ့အစ်နာအကိုမစိုးမပုတ်ဆိုထားတဲ့မိုးရိပ်ဆက်တွေနဲ့အစ်နာခန္ဓာကိုယ်လေးကိုအကိုဟာပွေ့ချီမယူလိုက်ပြီးအိမ်လေးထဲကိုအကိုဝင်လာခဲ့တယ်အကိုဘာလို့မလုပ်လဲချစ်ကြမယ်လေအစ်နာအကိုမင်းကိုအယမ်းလွမ်းနေအယမ်းချစ်တယ်တတိလေအယမ်းအယမ်းနေရနေတာချစ်ခေရလွမ်းခေရနာကျင်ခေရတာတွေအတူချပြီးအကိုတို့ပျော့ပျော့ကြီးနေသွားကြစို့အစ်နာရေဟုတ်ကဲ့ပါအကိုအကိုရဲ့အနံတွေဟာအစ်နာရဲ့ပခုံးသားလေးထက်ညင်သာစွာထိတူလာပြီးအဲဒီကတဆင့်အကိုရဲ့အနံတွေဟာအစ်နာရဲ့ခန္ဓာကိုယ်လေးအထက်နေရာအနဲ့ပြန့်ကျဲနေရပါတယ်။အခန်းစဉ်လေးအတွင်မှာတော့အမောင်တိကျသွားတာနဲ့အစ်နာခန္ဓာကိုယ်လေးတစ်ခုလုံးကအကိုအစ်စ်တွေရဲ့ဝါမျိုးစားတောက်ခြင်းကိုခံခဲ့ရပါတော့တယ်။အခန်းပြင်မှာတော့ကိုရွှေမိုးကမသိမစိရွာသွန်းနေတယ်လို့အကိုရဲ့အစ်စ်မိုးတွေဟာလည်းကိုရွှေမိုးလိုပဲရွာမစိတသိသိနဲ့ရွာချနေသေးပါပရိသတ်တွေအခုနားဆင်နေကြရတဲ့ဇလန်းလေးကတော့စာရေးသူမေချိုခန်းခိုင်အောင်ရေးသားထားတဲ့ချစ်ပီးရင်ချစ်ဆိုတဲ့ဇလန်းလေးရဲ့အစာဆုံးပဲဖြစ်ပါတယ်။နောက်ထပ်လည်းကျမတို့ channel ကနေဇလန်းကောင်းလေးတွေကိုရွေးချယ်တင်ဆက်ပြီးမှဖြစ်လို့ channel လေးကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်နော်။နားတော်တာဆင်မိကြတဲ့ပရိသတ်တို့တယောက်ဆင်စီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။